မင်္ဂလာညချမ်းလေးပါခင်ဗျာဒီကနေ့ညတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူရှင်မင်းကံပလူရှင်းသားထားတဲ့နတ်ရဲရွာဆိုတဲ့ဇာတ်လမ်းကောင်းတစ်ပုဒ်ကိုပြောပြတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာနားဆင်ခံစားပေးကြပါဦးခင်ဗျာစပွဲထက်မှာတောက်ကမြင်းနေတဲ့ဖုံးလေးကိုသူမလှမ်းပြီးတော့ရှူလိုက်ပါတယ်။ဟယ်လိုလူကျဲအုပ်လုံးနေနေစကားပြောနေပါတယ်။တဖက်မှာမိသည်များကိုပြောနေသည်ကိုမသိရပါ။လုံးနေနေတယောက်မှတော့ဟုတ်ပါပြီ။တို့အတူသွားကြတာပေါ့တီတီရဲ့။စကားသာတက်ပြီးတဲ့နောက်မှာလုံးနေနေကဖုန်းကိုစပွဲထက်မှာပြန်တင်လိုက်ပြီးတော့သူမရဲ့အခန်းအတွင်းမှာရှိတဲ့အဝတ်အစားပီတိုထဲမှာအဝတ်အစားအချို့ကိုကြီးဆောင်အဲ့အတွင်းကိုပြောင်းကထည့်လိုက်ပါတော့တယ်။အခုဆိုရင်သူနဲ့တီတီတို့ဟာနေဆက်ဒေသပတ်တစ်ခုကိုပြောင်းရွှေ့ကြရမည်ဖြစ်ပါတယ်။အစာပိုင်းမှာတော့သူမတယောက်တည်းသာပြောင်းရွှေ့ဖို့ဖြစ်ခဲ့ပါတယ်။သို့ပါတော့လဲသူမရဲ့လက်ထောက်တီတီကပါပြောင်းရွှေ့ခွင့်တင်လိုက်ခြင်းဖြစ်ပါတော့တယ်။အခုတော့သူတို့ဆရာတပည့်တယောက်နေဆက်ဒေသကိုမနှက်ပြန်အစောပိုင်းကဖြင့်လိုက်ပါကြရပါတော့မယ်။လုံးနေနေမှာအဝတ်အစားတွေလိုအပ်တဲ့အသုံးအဆောင်တွေကိုခဲလို့ပြီးတာနဲ့အဝတ်အစားအိတ်ကိုကတင်ပေါ်ကိုတင်ထားခဲ့လိုက်တယ်။လူဒီကဖြင့်အခန်းဘေးမှာရှိတဲ့ရန်နာစီကိုထွက်လာခဲ့လိုက်ပါတော့တယ်ဟူမိုင်းသားရေတို့တွေခွဲခွာတော့မယ်ရန်နာမမျက်စိတစ်စုံမြင်နေရတဲ့မိုင်းသားမျိုးရဲ့အဆင့်မြင့်တိုက်ကြီးတွေဇေဒီပထိုးတွေလူတွေကားတွေစုံစမ်းကူးတန်းနေကြတဲ့လမ်းမကြီးတွေကိုလုံးနေနေတယောက်မှအမြင်အာရုံဖြင့်ခန်းစားနေရင်တဲ့ပြောလိုက်ခြင်းဖြစ်ပါတော့တယ်ဖုံးကမိလာပြန်ပါပြီသူမကအဲ့ဒီဖုံးတန်ရိုးရိုးကြီးကိုသာသဘောချလို့ထိုးအတန်ကိုသာထားထားခြင်းဖြစ်ပါတယ်အခုဖုံးခေါ်တဲ့သူကတော့အချားသူမဖြစ်နိုင်ပါစခန်းမှာအဝေးပြေးကားခွင်းစီကိုလိုက်ပုံမဲ့ရဲသားစီမှာဖြစ်တာကြောင့်ပဲဟယ်လိုကျွန်မအောက်ကိုဆင်းလာခဲ့မယ်ကြားတယ်အပေါ်မတက်ခဲ့နဲ့တော့သူမလာခေါ်တဲ့ရဲဘော်ကိုတိုက်အောင်မှာသာစောင့်တိုင်းစီပြီးတော့သူမဒီကတော့အဝဲအိတ်ကိုကင်ဆွဲပြီးအောက်ထပ်ကိုဆင်းလာခဲ့ပါတော့တယ်။သူမအောက်ထပ်စီကိုရောက်တဲ့အခါမှာကားကအသင့်ဆန်လို့ထားသည်ကိုတွေ့လိုက်ရပါတယ်။ကားစီကိုရောက်လာတဲ့အခါမှာတော့သူမကိုရဲဘော်ကအဝဲအိတ်ကိုကိုဆွဲပေးပြီးကားနောက်ခံကိုထည့်ထားပေးပါတော့တယ်။ဘိုးလေးကားခွင်းကိုတန်းပြီးတော့သွားမှာလား။ဘဲကိုဝင်စရာရှိတယ်လေဘိုးလေး။ကားခွင်းကိုပဲတန်းပြီးတော့မောင်းလိုက်ပါ။ပုံမှန်တီတီကိုစောင့်နေလိမ့်မယ်။ဟုတ်ကဲ့ခင်ဗျာ။ဒီနောက်မှာတော့မြည်တိစကားမှာထပ်ပြီးတော့မပြောဖြစ်ကြတော့ပင်နဲ့ကားဘော်ကိုဝင်ပြီးတော့ထိုင်လိုက်ကြတယ်။သူမဆီလာတဲ့ကားကလေးတီကားခွင်းစီကိုသွားနေတဲ့လမ်းမှာထပ်မှာတစ်ချိန်ချိန်နဲ့မောင်းနေလို့နေပါတော့တယ်။ရွှေမင်းသားရွှေအောင်ဖောက်ထားတဲ့စလုံးဖောင်းကြကြီးတွေဖြင့်ပြုတ်လောက်ထားတဲ့သားနာလှပါတဲ့ဆိုင်းပုတ်ကြီးကိုသူမမြင်လိုက်ကြတဲ့အချိန်မှာတော့သူမတို့ကားကလေးဟာရက်တန်းလို့သွားပါတော့တယ်။အဲ့ဒီရွှေမင်းသားဂိမ်းမှာထွက်တဲ့ကားကိုသူမတို့လိုက်ပါစီးနေရမည်ဖြစ်ပါတယ်။လုံးနေနေကကားအပေါ်မှာဆင်းလာခဲ့ပြီးတော့ကားကဲ့ကြီးတဲ့တွေထိုင်းနေကြတဲ့စတီကုံခုံတန်းစီကိုကြည့်လိုက်တော့လေတီတီရဲ့အရေးအကြောင်းကိုများမမြင်ခဲ့ရပါဘူး။ဟိုလေကြီးဆောင်အိတ်ကဂိတ်ထဲကိုချပစ်ထားမလား။ကြားတယ်။ကျမကိုသာပေးထားခဲ့ပါ။ဟိုမျိုးမြတ်။လုံးနေနေကရဲဘော်ထံမှာခီးဆောင်အိတ်ကိုလက်ပြောင်းယူလိုက်အပြီးမှာသူမဝှက်ထားတဲ့ဂျာကင်အတွင်းမှာပတ်စံအိတ်ကိုဆွဲထုတ်လိုက်ပြန်ပါတယ်ခိုလေဒါခလေးတွေကိုမုတ်ဖိုးပေးထားခဲ့ခြင်းလို့နဲတဲ့များတဲ့လို့တော့မတတ်မှတ်ပါနဲ့ကျမရဲ့စေတနာပါအားပြားဘိုးလေးကလည်းအားနာစရာကြီးကျွန်တော်မယူပြရစီနဲ့ယူပါရှင်ခလေးတွေအတွက်သုံးလို့ရပါတယ်ရဲဘော်မှာငင်းဆန်နေတော့လေရဲဘော်ရဲ့အင်ကြီးအိတ်ကအတွင်ကိုပတ်စံအချို့ကိုထည့်ပေးလိုက်ပါတယ်စီနီယာဟောတီတီအခုမှလာတာလားကြောပေါ်အိတ်အနီလေးကိုလွှဲထားပြီးတော့ဂျင်းပေါင်းမီတူဖုံလေးနဲ့အပေါ်မှာခြေသားခေါက်လက်ရှည်လေးကိုဝတ်ဆင်ထားတဲ့တီတီဟာသူမစီကိုရှောက်လို့လာခဲ့ပါတယ်တီတီကကားအပေါ်ရှောက်နေတာပေါ့စီနီယာရဲ့ကားကခဏနေဆိုရင်ထွက်တော့မှလေစီနီယာရှောက်မလာသေးလို့တီတီကားအောက်ကိုဆင်းလာခဲ့တာလေဟောတော့
ကားက9နာရီခွဲမှာထွက်မှာမဟုတ်ဘူးလားအာစီနီယာကလည်း7နာရီခွဲလေအခုပဲကြည့်လိုက်အောင်7နာရီကျော်လို့မိနစ်30တောင်ရှိနေပြီလေစီနီယာရဲ့အော်တော်သေးတာပေါ့ဆော့ပြီးတော့ထွက်လာလို့တို့အမှတ်မသွားတယ်တီတီရေလာကားဘော်ကိုသွားကြစို့ကိုမျိုးမြတ်ကျမတို့သွားတော့မယ်နော်ဟုတ်ကဲ့ခင်ဗျလမ်းခင်းမှာအဆင်ပြေကြပါစေခင်ဗျရဲဘော်ကိုနှုတ်ဆက်ပြီးတော့တီတီခေါ်ဆောင်တဲ့ကားစီကိုလုံးနေနေမှာလိုက်ပါထားခဲ့တယ်ကားဘော်ကိုသူမတို့လျှောက်ပြီးခဏကြာတဲ့အခါမှာတော့ကားကစတင်ပြီးထွက်ခွာလို့သွားပါတော့တယ်အိတ်ဘက်ကားကြီးဖြစ်လို့အေးအေးထက်တွေဖွင့်လို့ထားတဲ့အခါမှာတီတီတယောက်မှာရင်နှောက်လိုက်ထံမှာဆောင်များကိုတောင်းလို့ရှူထားပါတယ်တီတီဒီကားမှန်အနီးမှာထိုင်ပြီးတော့သူမကတော့တီတီရဲ့ခုံပေးမှာထိုင်ပြီးတော့လိုက်လာခဲ့တယ်အဲကွန်းရဲ့အင်းများမှုကြောင့်ပဲတီတီနီးတူသူမဒီလည်းဆောင်တစ်ထဲခြုံထားရှာပါတယ်ပဝန်းကျင်မြင်ကွင်းများကိုကြည့်ဖို့ကိုလည်းကားမှန်အတွင်ပိုင်းကိုလိုက်ကာဆတွေဖြင့်ခွိတ်ခါထားတာကြောင့်အိတ်ဆက်ဖို့သာသူမတွေးလိုက်ရှာပါတော့တယ်အခြားခီးတဲ့များဒီလည်းခရီးစဉ်တစ်ချောင်းမှာငိုက်မြင်းရင်နဲ့လိုက်ပါလို့လာခဲ့ကြတယ်အဲ့ဒီခရီးတစ်ချောင်းမှာနာယူခွင့်မြတာကားအနာပေးပြီးတော့ညဘက်ရောက်သည့်အတီဆက်လက်ပြီးမောင်းနေလို့လာခဲ့ပါတော့တယ်။မနှံ့မိုးတောက်လို့အချိန်မှာကားကတုန်ကနေရက်တန်းလို့သွားခဲ့ပါတယ်။ခကြီးတယ်များခင်ဗျာ။ကားလမ်းအခြေအနေအခက်အခဲရှိသွားပါတယ်။ဘာလို့လဲဆိုရင်ရှေ့မှာမှုန်တိုင်းကြောင့်တစ်ပင်တွေပြိုလဲနေတာတွေရှိလို့ကားကိုဒီနေရာအထိပဲပို့ဆောင်ပေးနိုင်ပါတော့မယ်။ဟင်?ဟဲ?ဘယ်လိုလုပ်ကြမလဲ။ဒုက္ခပါပဲ။ကျုပ်တို့ဘလို့သွားမှာလဲရောက်ဖို့ခါလဲလိုသေးတယ်လေခကြီးတဲ့များရဲ့စိတ်ပြတ်တံတွေစုံညာလို့သွားတော့တယ်တီတီနဲ့လုံးနေနေသည်အခြေအနေကိုကြည့်ရှုလို့နေခဲ့ကြပါတယ်ဒီမားရှင်ခကြီးစင်ကဒီမားရက်မယ်ဆိုတော့ကျမတို့ကရှေ့ကိုဘလို့သွားမှာလဲလုံးနေနေကရင်နှောက်လိုက်ကိုမေးလိုက်ခြင်းဖြစ်ပါတယ်ရင်နှောက်လိုက်ကတော့သူမကိုရှေ့နဲ့နဲ့ဆက်ပြီးတော့ရှောက်ရင်တော့ဂျွာတရွာကိုရှောက်နိုင်မယ်အမအမားတို့အဲ့ရွာကိုရောက်ရင်အကူအညီတောင်းလို့ရပါတယ်။ဒါမှမဟုတ်ရင်တော့ကျွန်တော်တို့နဲ့လမ်းတွေရှင်းပြီးမှအတူသွားလို့ရပါတယ်။ဒါပေမဲ့တနေတော့ကုန်မယ်ထင်တယ်။ဟမ်?စီနီယာ၊တနေကုန်ကြီးတော့မနေနိုင်ဘူးနော်။သေချာမှလည်းမဟုတ်ဘူး။ကြီးအောင်လေ၊တစ်ပင်တွေကလမ်းပေါ်မှာတော်တော်ကုန်မှပြိုလဲနေတာ။တီတီပြောမှပဲ၊သူမအသေးအချာကြည့်မိပါတယ်။ဟုတ်ပါတယ်။သူမတို့ခရီးစဉ်မှာထိုကဲ့သို့ဖြစ်လာခဲ့ရပါပြီ။မတတ်နိုင်ဘူးကျမတို့တော့ရှေ့ကရွာစီကိုပဲအလျှောက်သွားတော့မယ်အမတို့ဂယုဆိုင်ပြီးတော့သွားကြတော့ဒေါနဲ့နီတော့ဒေါကောင်တွေတွေ့နိုင်တယ်ဟုတ်ပါပြီရှင်ဒေါနဲ့နီနဲ့တီတီမှာခကြီးဆောင်အိတ်တွေကိုချူပြီးတော့ကားပေါ်မှာဆင်းလို့လာခဲ့ကြတယ်ကျန်တဲ့အခီးတဲ့များသည့်ကကားပေါ်မှာသာနေခဲ့ချပါတော့တယ်စီနီယာပုံတိုင်းကဘယ်အချိန်ဝင်သွားလဲမသိဘူးနော်တီတီဖြင့်ကားသမားတွေပြောမှာပုံတိုင်းတိုက်တာသိရတာအပင်အကျိုးအပြတ်တွေကိုရှောင်ရင်းနဲ့တွားနေချတင်မှုခကြီးကထင်တဲ့လောက်တော့မတွင်ခဲ့ပါနောက်ပါမှတီတီတီလည်းမမောနိုင်စွာပြောဆိုလို့နေပါတော့တယ်တာရီကမှလေအထုပ်ကတစ်ဖက်တစ်ကိုင်းတွေကိုရှောင်ရတာတစ်ဖက်နဲ့လေကလည်းပိုးနိုင်သေးတယ်နော်ဘာလို့များပြောင်းရွှေ့ခွဲတင်တာလဲတီတီရဲ့ငါတော့ဒုက္ခပဲဟာစီနီယာကလည်းတီတီမှသူမစကားကြောင့်ငိုမဲ့မဲ့မျက်နှာထားဖြင့်ခြေလမ်းကိုဆက်ပြီးတော့ပလန်းတော့ပဲရက်တက်လို့နေပါတော့တယ်ဟေးဟေးငိုဖို့တော့မစင်းစားနဲ့တော့ဒီလိုတောကြီးတောင်ကြီးထဲမှာကြားလာလိုက်မယ်သိလားကြားဟုတ်ပါကြားကြားလာလိုက်မယ်ကြားစီနီယာကိုမကြားကြီးဟင်တီတီရဲ့ကြောက်တဲ့ကြားအော်တန်ကြောင့်လုံးနေနေရှေ့ကိုကြည့်လိုက်တယ်ဟုတ်မှန်ပါလေကြားကြီးမှနဲတဲ့ကိုထဲကြီးမဟုတ်ပါကြားကြီးမှသူမတို့နဲ့ဆယ်ခိုက်အကွာမှာရှိနေတယ်။သူ့ရဲ့အမီးတော်တော်ကြီးကိုဘဲညာလှုပ်ရှားခြင်းနဲ့သူမတို့ကိုစိုက်ပြီးတော့ကြည့်နေပါတော့တယ်။လုံးနေနေမှာအရေးအကြောင်းဆိုလျင်သူမတနက်ကသူမထံမှာရှိမနေပါ။နဲအပြောင်းအရွှေ့ပြီးမလို့သူမရဲ့တနက်ကိုစခန်းတစ်ကိုရှောက်မှာပဲထုတ်ယူလို့ရပါတော့မယ်။အခုနေရာမှာတာမန်လူစိုးတယောက်သာဆိုလျင်အသာလေးလှဲပြီးတော့တိတ်နေတော့လဲအခုကတော့တာရဲ့တိရစ္ဆာန်တစ်ကောင်ဖြစ်နေတာကြောင့်ပဲ။ဒီပြေးကြမယ်။ဘေးက6ထဲကိုခုံချ။သူမတို့ရဲ့လမ်းမှာပြီးမှာစီးစင်းနေတဲ့ချောင်းငယ်တစ်ခုရှိပါတယ်။လုံးနေနီမှာတီတီကိုလည်းပြောသူမကိုတိုင်လည်းခီးဆောင်အိတ်ကိုဆွဲယူပြီးတော့ချောင်းထဲကိုခုံပြီးတော့ဆင်းတော့တယ်။တီတီကလည်းသူမနဲ့အတူချောင်းထဲကိုခုံပြီးတော့ဆင်းပါတယ်။ခီးဆောင်အိတ်တွေကိုပြီးထွက်ရင်းနဲ့ကမ်းပေါ်ကိုကြီးလိုက်တော့
ጃጂ마 빠자지고 하비 따챠냐 딴위비 토니야마 트와콰 따바로데 시니야 간보고 변비로 따떠마라 디마 에라이다마 론요 시니야예 간보 변비로 따다보 니바온 디 창가 시신 창라로 도르 묘바니들로베 헤 ጃ오지 아나마 론니니도 냐마 콘센도아데 창가로 ရေစီးတန်လာတဲ့ချောင်းတစ်ခုဖြစ်အောင်သာမကပဲရေတကွန်ချောင်းတစ်ခုလည်းရှိနေပါတယ်။အဲ့ဒီရေတကွန်ချောင်းအတွင်ကိုလောနေနီတို့နှစ်ယောက်သာမျောပါကြဆင်းလို့သွားကြပါတော့တယ်။လောနေနီရဲ့နာကျင်မှုမှာခေါင်းအတွင်ကိုစောင့်ကာဝင်လာလို့အသေးစိတ်တို့ပြန်ဝင်လာလာခြင်းအချိန်မှာပဲအတန်ကုန်ဟစ်ပြီးတော့အော်တိုင်းပြပါတယ်။သူမသည်ညာဘက်ခြေထောက်စီမှာတိတ်သေးလာတဲ့နာကျင်မှုနဲ့အတူမသေးကွဲလာတဲ့အတန်တွေကိုကြားလိုက်ရပါသေးတယ်။အဲ့ဒီအတန်တွေကြားနေရင်းမှာပဲသူမဟာပြန်လဲပြီးတော့မေမျောလို့သွားခဲ့ပါတော့တယ်စီနီယာစီနီယာတီတီမှာတတိပြန်ပြီးတော့လဲလာခြင်းမှာသူမရောက်နေတဲ့နေရာကိုတတိထားမိသွားလိမ့်တယ်သူမတယောက်တည်းတက်ကင်မိုးတွေဖြင့်တီးဆောက်ထားတဲ့တဲကလေးရဲ့ဝါချန်ခင်အပေါ်မှာရောက်ရှိလို့နေပါတယ်သူမရဲ့စီနီယာဖြစ်တဲ့လုံးနေနေကိုလည်းမတွေ့ခဲ့ရပါနောက်ပြီးတော့သူမကိုမှဝစ်ဆင်ထားခဲ့တဲ့အဝတ်အစားနေရာမှာခြေသားတူတူအကြောင်းအကြားအဝယ်အစားတွေကနေရာယူလျက်သာရှိနေခြင်းကြောင့်တီတိမှာခေါင်းတွေထူပူလို့သွားပါတော့တယ်ဟဲ့ဆဲမမဆဟင်ဘယ်သူဘယ်သူလဲမျက်နှာကြံကြံကြီးဖြင့်မိမကြီးတူဟာခဲအတွင်းကိုဝင်းချောက်လို့လာခဲ့တယ်အဲ့ဒီမိမကြီးဝယ်စားထားတဲ့အဝယ်အစားတွေဟာသူမကောင်မဝယ်ဆင်ထားတဲ့အဝယ်အစားတွေနဲ့တူညီနေတာကိုတီတိမှာတွေ့လိုက်ရပါတယ်မိမကြီးမှာတီတီကိုစိုက်ကြည့်လို့နားမလဲတဲ့ဘာသာစကားတွေကိုပြောနေခြင်းကြောင့်တီတီရဲ့အတွေ့အကြုံတော့ဘာပါတွေလဲလူချိုင်းတွေလားအမလေးငါတော့အတက်ပြီးတော့အစားခံရတော့မှာပဲတဲအတွင်းမှာရှိတဲ့ဒူးလေးတစ်မြောင်များကိုကြည့်ရင်းနဲ့တီတီကပြောလိုက်ပြပါတော့တယ်မဖြစ်ဘူးငါဒီကနေထွက်ပြေးမှာပဲစီနီယာစီနီယာဟဲ့ဟဲ့ရောစနတော်စတီတီမှာတဲအပြင်ကိုထွက်ပြေးသွားတယ်။တီတီတယောက်ထွက်ပြေးသွားတော့မိမကြီးကလည်းအော်ဟစ်ပြီးတော့ပြေးပြီးတော့လိုက်လာခဲ့ပါတယ်။ဟင်?တဲအပြင်ကိုရောက်တဲ့အခါမှာအမေရေခေတော်မူကြပါဦး။သူမရောက်ရှိနေတဲ့တဲအပြင်မှာလည်းတဲအမြောင်အများရှိနေပါသေးတယ်။အဲ့ဒီများမကပဲနဲ့သူမနဲ့ဝက်စုံတူတဲ့ယောက်ျားသားတွေမိန်းမသားတွေဒီဒူးလေးကိုစီဖြင့်မလန်းမကန်းမှာအချို့ကတော့ထိုင်ပြီးတော့အချို့ကတော့မတ်တရရပြီသူမကိုကြည့်နေခဲ့ကြတယ်။ဒါကြောင့်မလို့တီတီကြောက်လန့်စွာအော်ဟင်းရင်းနဲ့မြေပေါ်ကိုထိုင်ချပါတော့တယ်။ဟဲ့နတော်ဆာဒူဝါဒူဝါ။ဟင်?ဘာတွေလဲ?အသက်ကတော့ချမ်းသာပေးကြပါရှင်။တီတီမှာငိုကြွေးလို့နေပါတယ်။တီတီကငိုနေတာကြောင့်နဘေးမှာရှိတဲ့မိမကြီးမှာသူ့ရဲ့မဲမောင်နေတဲ့သွားနဲ့ကြီးတွေကိုချိန်နေခဲ့ပြီးတော့ခေါင်းကိုလည်းတပြင်းပြင်းကုပ်နေပါတော့တယ်။တီတီမှာသူ့ကိုဓားဖြင့်ခုန်နေပြီလို့တွေးမိပြီးအော်ဟဲ့လိုက်မိပါတော့တယ်ဟေးဘယ်လိုဖြစ်နေတာလဲဟင်ကြောက်လုံးလို့အသားတွေတဆတ်ဆတ်တုံးနေတဲ့တီတီကတဖက်မှာစကားတန်ကြောင့်စိတ်တွေပြန်လဲငြိမ်သွားပြီးတော့အနောက်ကိုလှည့်ပြီးတော့ကြိလိုက်ပါတယ်ဟင်နင်ကလူချိုင်းလားအာရာပြောတတ်ပါလူဝနာတော့ခေါ်ခေါ်အမတကယ်မှာသူနဲ့အသက်အရွယ်မတိမ်မယိမ်ခလေးမလေးကသူမပခုံးကိုအနောက်မှာပုတ်လိုက်ခြင်းကိုတီတီမှာကြောက်လန့်သွားခြင်းဖြစ်ပါတယ်။အဲ့ဒီခလေးမလေးမှာသူမစကားကိုဖြေမဲ့ပြင်ပြီးမှပဲသူ့အနာမှာရှက်ပြီးတော့ကြည့်နေတဲ့သွားမဲမဲရှုပ်ချမ်းချမ်းမိမကြီးကိုပြောလို့နေပြန်ပါတယ်။အဲ့ဒီခလေးမဘာပြောလိုက်ဒီကိုတီတီမှာမသိပါဘူး။မိမကြီးကတော့အနာမှာထွက်ခွာလို့သွားပါတော့တယ်။အမထထဘာဖြစ်နေတာလဲ။ကလေးမလေးရဲ့အတန်ကဝဲဝဲကလေးဖြစ်ပါတယ်။သို့ပါတော့လေနားထောင်လို့ကောင်းနေပါတယ်။ဘာဖြစ်တယ်ဆိုတာအဲ့ကပြောရမှသိရမှာလေ။ဒီနေရာကဘာလဲ။ငါကရောဒီနေရာကိုဘယ်လိုလုပ်ပြီးတော့ရောက်လာတာလဲ။ငါရဲ့အဝယ်အစားတွေကရောနောက်ပြီးတော့စီနီယာတယောက်ရောငါနဲ့အတူပါလာတဲ့စီနီယာလေ။ဟာ။ရားတိုက်တဲ့ဇကားဗျာ။အမရာကျုပ်ပြောပါမယ်။အမတို့ကနော်ဖိုးတွေဟောဖိုးတော်စကားချောင်းမှာတွေ့လို့ဆဲလာတာပဲ။နော်ဖိုးနော်ဖိုးကပါလေအဲဟာ
နော်ဖို့ဆိုတာမောက်ဆိုးကိုပြောတာလေအေးပါဒါနဲ့ဒီနေရာကဘယ်တိုင်းရင်းသားချော်လဲတီတီကမိတဲ့အခါမှာခလေးမလေးကတီတီကိုပြုံးပြီးတော့ကြည့်ပါတော့တယ်ဒီနေရာကနတ်ရဲရွာဘယ်တိုင်းရင်းသားမှနေတာမဟုတ်ပါဘူးအမရဲ့နတ်ရဲရွာတိုင်းရင်းသားမနေဘူးဟုတ်လားဘာကြည့်လဲအဲ့ဒါကိုခဏထားပါလာလာအမားနဲ့အတူပါလာတဲ့သူစီကိုလိုက်ပြီးတော့ပို့ပေးပါမယ်ဟင်စီနီယာစီကိုလားလာလာအမခလေးမလေးကရှေ့မှာသွားပါပြီခလေးမလေးကိုတီတီကအမိလိုက်ရတယ်သူမနဲ့စကားပြောတီကထိုခလေးမလေးတူတာရှိပါတယ်ကြံတဲ့လူများသည်သူမကိုစိုးဆိုက်ပြီးတော့ကြည့်နေကြလို့တီတီမှာကြောက်စိတ်ကရှင့်နေသေးတာကြောင့်ခလေးမလေးအနောက်မှာကပ်ပြီးတော့လိုက်နေခြင်းပဲဖြစ်ပါတော့တယ်သူမအဖြစ်ကိုခလေးမလေးကကြည့်လိုက်ပါတယ်မကြောက်ပါနဲ့ဒီဝါကလူတွေကရိုးသားပါတယ်သူတို့ရဲ့ရုပ်တွေကိုမကြည့်နဲ့သူတို့စိတ်လေးတွေကိုသာမြင်အောင်ကြည့်ပါအမရဲ့ခလေးမလေးရဲ့စကားကြောင့်သူမအဖြစ်ကိုသူမသိလိုက်ရတယ်။ဒါကြောင့်မလို့ပဲသူမကြောက်စိတ်ကိုခြေဖြက်ပြစ်လိုက်ပါတော့တယ်။ခလေးမလေးကသူမကိုတဲတလုံးစီကိုခေါ်ဆောင်သွားခဲ့တယ်။သူမတို့တဲတဲကိုဝင်လာတဲ့အချိန်မှာဒဲအဆက်မှာမိမကြီးနှစ်ဦးထိုင်းနေကြပါတယ်။အဲ့ဒီမိမကြီးနှစ်ဦးဒီခလေးမလေးကိုမြင်တဲ့အချိန်မှာတော့ချက်ချင်းထပြီးတော့ဥညွတ်ကြတဲ့အခါမှာခလေးမလေးကသူ့ရဲ့လက်ကိုလှုပ်ပြလိုက်ပါတယ်။အဲ့ဒီအချက်ကအပြင်ကိုထွက်ကိုင်းသည်ဆိုတာတီတီသိပါတယ်။မိမကြီးနှစ်ဦးထွက်သွားတဲ့အခါမှာတီတီတို့တဲတဲကိုဆက်ပြီးတော့ဝင်လာပါတော့တယ်။ဟင်?တီတီမှာတဲအတွင်းကအရာကြောင့်ပဲအံအောလို့သွားခဲ့ရတယ်။သူမမြင်ရသည်ကတဲအတွင်းကတင်အထက်မှာအဝတ်ကြံတစ်ထည်ခြုံပေးထားပြီးတော့မျက်နှာအထက်မှာအပေါင်းအရှာများဖြင့်မှေးဆက်နေတဲ့သူမရဲ့စီနီယာဖြစ်နေပါတော့တယ်။ထုံမြမကသည်ပါညာခြေထောက်ကိုအဝေ့ကျန်းနေအထက်ထက်ဖြင့်စီးနောင်ပေးထားခံရပါတယ်စီနီယာစီနီယာရှူတို့တို့သူပင်ပန်းနေတယ်ချောင်းဆက်ကဆဲခဲ့တော့သူ့ခြေထောက်ကကျိုးနေပြီအဲ့ဒါကိုကုသပေးထားရတယ်လေနားပါစေအောင်မကြခင်သူပြန်ပြီးတော့တက်တာမှာပါဟဲ့ခြေထောက်ကကျိုးနေတယ်မြို့ဆေးရုံကိုခေါ်သွားမှာပေါ့တို့ကူညီပေးပါဒီနေရာကမြို့ကိုခေါ်သွားပေးပါနော်အဲ့ဒါတော့မရနိုင်ဘူးအမရဲ့ဘာလို့လဲဆိုရင်လေဒီနေရာကနေမြို့ကိုသွားလို့မရဘူးဟိုပြောချင်တာကလေပုံတိုင်းကြောင့်သွားလို့မရဘူးလို့ပြောချင်တာပါရပါတယ်သူ့ကိုဆေးရည်နဲ့အတိအချကုသပေးထားတယ်ဖတ်တာမှာပါရှင်သေချာရလားညမရဲ့သူပြန်ပြီးတော့ကောင်းလာမယ်ဆိုတာကလေစိတ်ချပါအမသူပြန်ပြီးတော့တတ်တာလာမှာပါကဲအမလည်းဒီထဲမှာနားလိုက်အောင်လေကျုပ်သွားလိုက်အောင်ခလေးမလေးမှာထွက်သွားဖို့သူမကိုနှုတ်ဆက်ပါတယ်အဲ့ဒီအခါမှာတော့တီတီကပဲနေပါဦးဒီနေရာကိုသူတွေကအသေးအချာမသိဘူးလေနောက်ပြီးတော့ခိုးကလူတွေကိုတိုးချောက်တယ်မင်းနေပေးလို့မရဘူးလားအခုကျုပ်တို့ရမှာအမဲလိုက်ပွဲရှိတယ်ကျုပ်သွားမှရမယ်အမရဲ့အမစိတ်မပူပါနဲ့ဒီဝါကလူတွေကအမတို့ကိုအန်ဒီယံမပေးပါဘူးအဲ့ဒါတော့ကျုပ်အမခံတယ်စိတ်သာချပါကဲအခုတော့ကျုပ်သွားလိုက်အောင်မယ်ခလေးမလေးမှာတီတီကိုရှင်းပြပြီးဘဲအတွင်းမှာထွက်သွားပါတော့တယ်ခလေးမလေးထွက်သွားလိမ့်မှာတီတီမှာလုံးလင်းနေရဲ့ဘေးကြံကင်းမှာဝင်ပြီးတော့ထိုင်လိုက်တယ်ကြံကင်းကတော့ဝါချမ်းပြကြံကင်းပဲဖြစ်ပါလေတီတီမှာလုံးလင်းနေလက်ကလေးကိုစောင်းထဲမှာထုတ်ယူပြီးအသာကင်လို့ထားပါတော့တယ်စီနီယာရဲ့တော်တော်နာကျင်းနေပါပဲနော်တီတီကဒဏ်ရာများနဲ့ရှိနေတဲ့လုံးလင်းနေကိုကြည်ရင်နဲ့မျက်ရည်တွေကျနေမိပါတော့တယ်ဟိုဟင်သွားမဲကြီးနဲ့မိမကြီးတို့ရှောက်လာတယ်သူ့ရဲ့လက်ထဲမှာဓာတ်တော်တစ်ချောင်းကိုကင်ဆောင်လို့ထားလိုက်တယ်အဲ့ဒီပုံစံကြောင့်ပဲတီတီမှာကြောက်လန့်သွားပြီးတော့ပြန်လဲခုခံပူကြံကင်းအပေါ်မှာချက်ချင်းပင်ကုန်ထားလိုက်ရတယ်ကြံကင်းအပေါ်မှာဒူးတစ်ဖက်ကိုထောက်ပြီးကြံတဲ့ခြေတစ်ဖက်ကိုအနောက်ကိုတွန်းကန်ပြီးတော့ရှေ့မှာမိမကြီးကိုတိုက်ခိုက်ပူပြင်းနေစေမိမကြီးကသူ့မရဲ့ပုံစံကိုကြည့်နေရင်းနဲ့မျက်မှောင်ကျုပ်လို့သွားပါတော့တယ်အဲ့ဒီအချိန်မှာပဲထင်တယ်ထင်တယ်ဒီလိုတွေဖြစ်လာမှာထင်တယ်မားကအသီးလာပို့တာနားကအသီးလေးစားဖို့သူကပေးနေတာအမရဲ့ဟောခလေးမလေးပြန်ပြီးတော့ဝင်လာချင်းပါမှန်ပါတယ်တီတီမြင်နေကမိမရဲ့လက်တပတ်မှာဓားကိုပဲဖြစ်ပါတယ်ကြံလက်တပတ်မှာတော့အသီးအချို့ပါလာသေးကိုအခုမှတီတီကတတိထားလိုက်ပြပါတော့တယ်ခေါ်ခေါ်မှာတော့
။တီရီလက်ထဲအသီးနဲ့ဓာတ်ကိုပေးပြီးတာနဲ့ခလေးမလေးနဲ့မိမကြီးတို့တဲထဲမှာပြန်ပြီးတော့ထွက်သွားကြတယ်။တီတီတယောက်မှာတော့မိမိရဲ့အလွဲတွေကြောင့်ဥအန်းစွာဖြင့်ကြံရက်ခဲ့ပါတော့တယ်။တဲအပြင်မှာအတန်တွေကြောင့်တီတီမှာအိပ်ပျော်နေရမှာနိုးလာခဲ့တယ်။မနက်ပိုင်းကအမျိုးသမီးကြီးပြေးတဲ့တီတီတွေကိုစားရင်အိပ်ပျော်သွားခြင်းဖြစ်ပါတယ်။အခုသူမှနိုးလာတဲ့အချိန်မှာညနေနေတောင်မှစောင်းလို့နေပါပြီ။သူမနှစ်ဘေးမှာရှိတဲ့စီနီယာဖြစ်တဲ့လုံးနေနီကိုတီတီတစ်ချက်ကြည့်လိုက်ပါတယ်။လုံးနေနီမှာတတိမရသေးပဲမေးဆက်လို့နေဆဲပဲဖြစ်ပါတော့တယ်။ဘာတွေစုညမ်းနေကြတာလဲမသိဘူး။ထွက်ပြီးတော့ကြည့်အောင်ပါပဲ။အတန်တွေကစုဝဲပြီးတော့အော်ဟစ်နေခြင်းကြောင့်တီတီမှာတဲအပြင်ကိုထွက်လာခဲ့တယ်။သူမရေတကွန်ကြောက်မှကြာသွားတော့လဲကံကောင်းသွားပြီးတော့ထိခိုက်မှုမရှိခဲ့ပါ။ကံမကောင်းတဲ့လုံးနေနီကတော့ရေတကွန်အောက်ခြေမှာရှိတဲ့ကြောက်အစုံနဲ့ရေစီအတိုင်းမျောပါရင်ထိခိုက်မိသွားခြင်းဖြစ်ပါတယ်။တီတီတယောက်တဲအပြင်ကိုရောက်တဲ့အခါမှာအစောကသွားမမဲရွာသားကြီးတွေကမြားတလန်းပြင်ရှိနေတဲ့တောဝက်အသေးကောင်များကိုပခုံးထက်မှာတင်းလာကြတယ်။အဲ့ဒီအထက်မှာမိမကြီးတွေလည်းပါရှိပါတယ်။ထူးဆန်းတီကတော့ထိုးရွာသူရွာသားများရဲ့သွားများသည်တာမန်မဲနေခြင်းမဟုတ်ဘဲနဲ့ထူးကဲစွာမဲခေါင်နေခြင်းမျိုးဖြစ်လေတယ်။တောဝက်ကိုတင်းလာတဲ့ရုပ်ချမ်းကြီးနဲ့အမျိုးသားအမျိုးသမီးများရဲ့ဘေးမှာလိုက်ပါလာတဲ့ကြံတဲ့လူတွေမှာအဟေးဟေးအတန်ပေးပြီးတော့အော်ဟစ်နေကြခြင်းဖြစ်ပါတော့တယ်။အဲ့ဒီလူစုကြီးမှာသူမရှိနေတဲ့တဲနဲ့မလမကန်မှာစူဝေးလို့နေကြတယ်။သူမနဲ့မျက်နှာချင်းဆိုင်အနေအထားပဲမလို့သူမအားလုံးကိုသိချရှင်းလင်းစွာမြင်နေရှာခြင်းပဲဖြစ်ပါတော့တယ်။ဝေးခေါ်တော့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 ဆိုတာကတော့ရွာရဲ့အကြီးအကဲရွာတကြီးဖြစ်ပါတယ်။လူအုပ်ကြီးကအော်ဟစ်လို့နေကြပြန်တယ်။အဲ့ဒီလူအုပ်ကြီးရဲ့အော်တန်အပြီးမှာတော့လူအုပ်ကြီးကိုတိုးဝှက်ပြီးမိမ့်မပြိုတူထွက်လာပါတယ်။ထုံမိမ့်မပြိုကတော့တီတီနဲ့စကားတွေပြောသွားတဲ့ခလေးမလေးပဲဖြစ်ပါတော့တယ်။ခလေးမလေးသည်တီတီကိုနောက်ကျောပေးထားပြီးလူအုပ်ကြီးဘက်ကိုမျက်နှာမူးနေတယ်။အဲ့ဒီအခါမှာတောဝက်အသေးလေးကိုခလေးမလေးရဲ့ခြေရင်းမှာစုပ်ပုံပြီးတော့ချပေးပါတော့တယ်။ထိုချပေးတဲ့တောဝက်များထဲမှာအဆူပြိုးဆုံးတစ်ကောင်ကိုရွာသားနှစ်ဦးကပြန်မှယူလိုက်ပြီးတစ်ယောက်ကခြေမှတစ်ယောက်ကလက်မှဆွဲပြီးတော့ကင်ထားကြတယ်။ထို့သောကင်ထားပြီးတဲ့နောက်မှာရွာသူမိမကြီးတို့ထွက်လာပြီးတော့သူ့ရဲ့လက်ထဲမှာဓာချုံအရှိကိုခလေးမလေးထံကိုယူသေးစွာနဲ့လက်ကမ်းလိုပေးပါတော့တယ်။ခလေးမလေးကရွာသူမိမကြီးထံမှဓာကိုလှမ်းပြီးတော့ယူလိုက်ပါတော့တယ်။ခလေးမလေးမှတောဝက်ရဲ့ခေါင်းကိုဓာပြင်တစ်ချက်တည်းခုတ်ချလိုက်တဲ့အခါမှာတော့တောဝက်မှနှစ်ပိုင်းပြတ်လို့သွားခဲ့တယ်။အဲ့ဒီနှစ်ပိုင်းပြတ်သွားတဲ့တောဝက်ဒီကင်ထားတဲ့ရွာသားနှစ်ယောက်ရဲ့လက်မှာတပိုင်းစီပါရှိလို့သွားပါတယ်ထိုနှစ်ပိုင်းပြတ်နေတဲ့တောဝက်ကြီးကိုကင်မြောက်ပြီးတော့အားလုံးကအော်ဟစ်လို့နေကြပြန်ပါတယ်ခေါ်ခေါ်ခလေးမလေးကအားလုံးကိုပြောလိုက်လို့အားလုံးမှာတောဝက်အသေးများကိုမှကြုပ်ပြီးတနည်းအားကိုစူဝဲပြီးတော့ထွက်သွားကြတယ်ခလေးမလေးတစ်ဖက်ကိုပြန်လှည့်လာတဲ့အချိန်မှာတော့တီတီနဲ့မျက်နှာချင်းဆိုင်လို့သွားခဲ့ပါတယ်တီတီကိုမြင်တဲ့အခါမှာအခြားသွားဖို့ဥတည်နေတဲ့ခြေလမ်းတွေကိုရှက်တန့်လိုက်ပြီးတော့တီတီထံကိုလျှောက်လို့လာခဲ့တယ်။ခလေးမလေးအနာကိုလျှောက်လာတဲ့အချိန်မှာတီတီကစောစောကဘာလုပ်တာလဲဟဲ့။အမဲလိုက်ပွဲရှိတယ်လို့ပြောထားတယ်လေအမ။ညကျရင်နတ်ပူဇော်ပြီးတာနဲ့တောခတ်သားကိုစားကြမှာ။အဲ့တော့အမကိုလာပြီးတော့ခေါ်မယ်နော်။ဟဲ့။တောခတ်သားကအစိမ်းစားကြမှာလား။တီတီစကားကြောင့်ခလေးမလေးကအစပိုင်းမှာကြောင်အန်ဖြစ်သွားတယ်။ပြီးတဲ့အခါမှပဲအစမပြတ်ဟားတိုက်ပြီးတော့ရှိနေတဲ့ကလေးမလေးကြောင့်တီတီမှာအနေရခတ်သွားတယ်။သူမစကားကိုဟားတိုက်နေတဲ့ကလေးမလေးကြောင့်ပဲစိတ်ထဲမှာမခံသိမခံသာဖြစ်သွားရပါတယ်။ခဏကြာတဲ့အခါမှာကလေးမလေးကဟားတိုက်နေတာကိုရက်လိုက်ပါတော့တယ်။အမကတော့ကျုပ်တို့လူတွေကိုအထင်သေးလိုက်တာ။တော့ဝက်ကိုကင်ပြီးတော့စားမှာပါဗျ။ဒါတောင်မှဒီကနေ့ပဲအမဲလိုက်ပွဲမလို့အသားစားတာနော်။ကြံတဲ့ရက်တွေဆိုရင်အသီးအနှံတွေရှာဖွေပြီးတော့စားကြတာများပါတယ်။ဟောသားဆိုရင်ဒုမပါပြန်ပြီးတောင်းမှန်ပါတယ်နော်ရပါတယ်အမရဲ့ဒါနဲ့ဟိုတယောက်ကိုအချင်းအနေပလို့တယ်ခဏနေရင်သူ့အနာကိုစီးတဲ့ဖို့ငါ့ကိုလှုပ်လိုက်မယ်နော်ရံမရှာနေအောင်နော်ဟုတ်တို့ရံမရှာပါဘူးဒါနဲ့မေးစရာရှိလို့သူ့စကားပြီးသွားပြီးတော့လှည့်ထွက်သွားဖို့ပြင်းနေတဲ့ခလေးမလေးကိုတီတီမှအလင်းစလို့ပြောလိုက်ရပါတယ်သူမစကားကြောင့်ပဲခြေလမ်းပြန်လှည့်လာပြီးတော့သူမကိုမင်းဆိုတဲ့ပုံစံဖြင့်မင်းငေါ့လို့ပြပါတော့တယ်မင်းနာမည်ကဘလို့ခေါ်လဲရင်
နောက်ပြီးတော့တို့ရမှာတို့တွေစကားကိုနားလဲတာဘယ်နှယောက်ရှိသေးလဲအဲ့ဒါဟောဘာများလဲလို့ကျုံနာမယ်ကရွာကလူတွေကတော့ခေါ်တူလို့ခေါ်ကြတယ်ရွာမှာအမားတို့စကားကိုနားလဲတာဆိုလို့ကျုပ်တယောက်ပဲရှိတယ်ဟင်ဘယ်လိုကြီးလဲခေါ်တူကရောဘာနာမယ်လဲအမားနားလဲအောင်ပြောရရင်တော့ခေါ်တူဆိုတဲ့အမိကဒီရွာရဲ့အကြီးအကဲကိုပြောတာပဲမင်းကရွာတကြီးတီတီကမရှုံးတလို့ပြောလိုက်ပါတယ်သူမရဲ့အပြောကြောင့်ပဲခလေးမလေးမှစိတ်မဆိုးတဲ့အပြင်အပြုံးဖြင့်ပြန်လဲပြီးတော့တုံ့ပြန်ပါတယ်ဒီရွာမကအမားတို့နေရာနဲ့မတူတာတွေအများကြီးပဲအမရဲ့ကျုံနာမည်ကတော့မြန်းခါပါမြန်းခါဆိုတာတော့နတ်ပန်းတစ်မျိုးလို့ပြောကြတာပဲအမကဘာသိကျင်သေးတော့မြန်းခါခလေးမလေးရဲ့နာမည်ကိုသူမသိလိုက်ရှာပါပြီနောက်တစ်ခုမသိသေးတာကြောင့်ဒါဆိုရင်တို့ရဲ့ဘာသာစကားကြောင့်မင်းကဘလို့သိရလဲသူ့အမေကိုခလေးမလေးကပခုံးကိုတွန့်လိုက်ပါတယ်ဒါတော့မသိဘူးလေကျုပ်ကဘယ်ဘာသာစကားနေနေသိနေတာပဲဟင်ဘလို့ကြည့်လဲသူမမမြန်းခါရဲ့အဖြစ်ကြောင့်စိတ်ပြတ်လို့သွားပါတော့တယ်အမကိုပြောတာပဲကျုပ်တို့စီမှာအမနားမလည်နိုင်တာရှိပါသေးတယ်ဆိုကဲကျုံညကြရင်လာခုံမယ်နော်ဂျွာထိတ်ကနတ်စင်ကိုသွားကြမှာဆိုတော့အမလိုက်မယ်မဟုတ်လားဟိုငါတို့ရဲ့စီနီယာကရောဩမားနဲ့ထားခဲ့မယ်လေစိတ်မပူပါနဲ့အမစိတ်ဝင်စားသွားသေးရမယ်ဟုတ်ပြီလားမြန်ခစကားကိုသူမခေါင်းညိန်ခံလိုက်ရပါတော့တယ်ခဏကြာတဲ့အခါမှာမြန်ခပြောတဲ့မားဆိုတဲ့မိန်းမကြီးကတဲအတွင်းကိုဝင်လာခဲ့ပြန်တယ်အဲ့ဒီမိန်းမကြီးကိုမြင်တော့တီတီမှမထိတ်လန့်ပြီတော့ပါဖိုမိန်းမကြီးဒီတီတီကိုသူ့ရဲ့သွားမဲကြီးတွေပေါ်သွားအောင်ချီးပြပြီးတဲ့နောက်မှာစီရတေကိုကျညက်စွာထောင်းထဲတဲ့ခွက်ကြီးကိုဝါချန်ခင်းအပေါ်ကိုချပြီးတော့လူနာကိုဆေးထည့်ပေးနေပါတော့တယ်။အဲ့ဒီမိမကြီးလောက်ကင်ပေးနေသည်ကိုတီတီကကြည့်နေမိတယ်။ထို့အချင်းအရာကိုတော့လုံးနေနေကမသိနိုင်သေးပါဘူး။နခေါဆာမိမကြီးမှသူ့ရဲ့အလုပ်ပြီးလို့ခဲအထွဲမှထွက်သွားဖို့ပြင်ရင်းနဲ့တီတီကိုပြောလိုက်ပါတယ်။တီတီမှာတော့နားမလည်လို့ပြိုးချောင်စွာကြည့်နေခဲ့ရပါတယ်။လောကကိုအလင်းဖြာနေတဲ့နေမင်းကြီးကအနားယူလို့နေပါပြီမိခွက်လေးရဲ့အလင်းအောင်ချောင်းသာအမောင်တော်ထဲမှာမနေရချင်းလို့ဆိုရပါမယ်အခုကဲတော့တောလယ်မှာရှိတဲ့ရွာတရွာကိုရောက်နေရမယ်ဆိုတာတီတီတယောက်အိမ်မက်ပင်မမတ်ဖူးခဲ့ပါအခုတော့သူမနဲ့သူမရဲ့စီနီယာရဲ့မားဆိုတဲ့အမျိုးသမီးကြီးလာထုံးပေးထားတဲ့မိခွက်ကလေးရဲ့သားဖဲအတွင်းမှာရှိနေပါတယ်သူမတယောက်တည်းကျန်းပေါ်ထိုင်ပြီးတော့တွေးမိတွေ့ရများကိုတွေးတောနေတဲ့အချိန်မှာပဲသွားချမယ်အမရေတီတီကိုမြန်းခါလာပြီးတော့ခေါ်ပါပြီမြန်းခါကအပြင်မခေါ်ယုံမကပဲခဲအတွင်းကိုဝင်လို့လာခဲ့ပါတယ်မြန်းခါရဲ့နောက်ပါမှာတော့မားဆိုတဲ့အမျိုးသမီးကြီးကိုလည်းပါရှိပေးတယ်သွားချမယ်လေအမဟိုမှာလူတွေဆုံးနေကြပြီမားကလူနာကိုစောင့်ပေးလိုက်မယ်သွားချမယ်နော်မြန်းခါမှာမားနဲ့လူနာကိုထားခဲ့စီပါတယ်သူမလည်းမြန်းခါပြောနေတဲ့နတ်ဆင်ဆိုတဲ့အရာနဲ့နတ်ပူဇော်ကြမယ်ဆိုတာကိုစိတ်ဝင်စားလို့နေမိတယ်။ဒါကြောင့်မလို့ပဲမြန်းခအနောက်မှာလိုက်ပါလာခြင်းပဲဖြစ်ပါတော့တယ်။ပီတီတယောက်မှာမြန်းခအနောက်ပန်းမှာလိုက်ပါလာခဲ့ပါတယ်။လမ်းတစ်လျှောက်မှာအကာရံမရှိတဲ့ပုံစံတူဒဲအိမ်လေးများကိုတီတီတွေ့ရတယ်။အဲ့ဒီဒဲအိမ်များသည်စီးဝိုင်းတွေကာယံထားခြင်းမရှိဒဲတစ်ခုနဲ့တစ်ခုတည်းလည်းအနှဲငယ်သာကွာဝေးပါတယ်။ထိုဒဲများကိုသူမတို့ရှောက်လန်းလာတဲ့အချိန်မှာသူမတို့မှာမြည်သည့်အလင်းကရိယာကိုမှယူဆောင်လို့မလာခဲ့ကြပါမြန်းခါခေါ်ဆောင်တဲ့အမောင်ထဲမှာသာတီတီလိုက်လို့လာခဲ့ရတယ်အမောင်လို့ဆိုတော့လေအနှဲငယ်တော်အလင်းရှိပါသေးတယ်အဲ့ဒီအလင်းဒီကျဲပြောလာတဲ့ကောင်းကင်ရှာမှာမိတ်တုတ်မိတ်တုတ်ကျဲလေးများနဲ့အပြိုင်ထွန်းလင်းနေတဲ့လာမင်းရဲ့အလင်းပဲဖြစ်ပါတော့တယ်သူမတို့တွေရှောက်လာကြတော့လေဂျွာထိတ်ကတော့မရောက်ရှိနိုင်သေးပါဘူးမြန်းခါရဲ့နောက်ပါမှာမြန်းခါရဲ့ခြေထမ်းများဖြင့်အပြိုင်ရှောက်လန်းလို့နေရှင်းဖြစ်ပဲမြန်းခမြန်းခဟင်ပြောလေမြန်းခကသူမတကွန်းခေါ်တာနဲ့မချားတီမို့ထပ်မှန်ပြီးတော့ခေါ်လိုက်လီမှမြန်းခမှာထိုးပါတော့တယ်ဟိုမေးစရာလေးရှိလို့ပါမေးလေအမကြားတယ်မေးမြန်းခတို့ရွာကလူတွေကိုကြည့်မိတလို့လေလူတိုင်းဒီပါသွားတွေကမဲနန်နေတာဘာကြောင့်လဲမြန်းခရဲ့နောက်ပြီးတော့မြန်းခကရောဘာကြောင့်မလို့သွားတွေကမမဲတာလဲဟုတ်တကယ်အချက်ကူမှမေးတော့တာပဲ
အမကိုပြောပါမယ်။ဟိုးအရှင်တွေကတီးရွာမှာကလေးတစ်ခုရှိတယ်အမရဲ့။နတ်ဆရာမတွေရဲ့အယူအဆပေါ့လေ။သူတို့ကနတ်ဆင်ပြီးမှပေါက်တဲ့အပင်အမြစ်တွေကိုသွေးပြီးတော့သွားတွေကိုလိမ့်ခိုင်းတယ်လေ။အဲ့ဒါရဲ့အကြောင်းအရင်ကကျမ်းပါတယ်အသက်ရှိတယ်။အဲ့ဒီဓလေးကြောင့်ပဲခလေးလူကြီးအဲ့အပင်ကအမြစ်ကိုသွေးပြီးတော့လိမ့်ကြတယ်။နှစ်ပေါင်းများစွာကြာလာတော့သွားတွေကတဖြည်းဖြည်းနဲ့မဲလာတာပေါ့။ဟမ်ကလေးအယူအဆကြီးကလည်းထိုးဆလိုက်တာကျော်အဲ့ဒီလိုမပြောရဘူးလေအမရဲ့နေရာဒေသအလိုက်တူတလေထုံထမ်းတွေရှိတယ်ဒါကိုလေးစားပြရမယ်လေအင်းမြန်းခါပြောတာဟုတ်ပါတယ်သူ့စကားမှားသွားတယ်သူမစကားမှားသွားတာကြောင့်မြန်းခါကိုဝန်ခံလိုက်ပါတယ်ဒါဆိုရင်မြန်းခါကရောအဲ့ဒီအမြက်ကိုသွေးပြီးတော့လိမ့်နေပေါ့မြန်းခါကရွာတကြီးလေနတ်ဆရာဆိုတာရွာတကြီးရဲ့အမိတ်အောက်မှာပဲရှိတယ်။ဒါကြောင့်မလို့မြန်းခါကိုသူအမိတ်ပေးလို့မချဘူးပေါ့။ဩဒါဆိုရင်မြန်းခါကအဲ့အမြစ်ကိုမလိမ့်ဘူးပေါ့။မြန်းခါမှာတော့တိတိစကားကိုခေါင်းချိန်ပြပါတယ်။ဒါနဲ့လေမြန်းခါလိုမိန်ကလေးကပြီးတော့ငငယ်ရွယ်ရွယ်လေးကဒီရွာမှာရွာတကြီးဖြစ်နေတာတို့အတွက်တော့အံ့ဩစရာပဲသိလား။မြန်းခါရဲ့ခြေလမ်းများမှာရက်တန်းလို့သွားပါတယ်။အဲ့ဒီနောက်မှာတော့တီတီကိုချစ်ပြီးတော့ပြုံးလိုက်ပါတော့တယ်ရွာလူကြီးဖြစ်ရတာမလွယ်ဘူးအမရဲ့ရွာမှာနောက်ဆုံးရွာလူကြီးဆုံးဖသွားတော့နတ်ဆရာမတွေကနတ်ဆင်မှာရွာလူကြီးရွေးပွဲကိုစီရင်ပေးတယ်သူတို့ကလက်ပြတင်တဲ့လူကိုပဲရွေးကြတာလေရွာလူကြီးဆိုတာကလည်းသူ့အရေးချင်းတွေနဲ့သူပါလာရတာမဟုတ်ဘူးလားဒါကြောင့်မလို့မြန်းခါနဲ့တင့်တော်လို့မြန်းခါရွာလူကြီးဖြစ်လာတာပဲအမရဲ့မြန်းခါစကားကိုတီတီမှနားထောင်ပြီးမှတော့မြည်တိစကားမှာမစုံနိုင်တော့ပါဘူး။သူမတို့ရွာထိပ်မှာရှိတဲ့မီးထုတ်တွေထွန်းထားတဲ့နတ်ဆင်စီကိုရောက်ရှိလို့လာကြပါပြီ။နတ်ဆင်ဆိုဒီမှာဝါးရည်ဖြင့်ခန့်ခန့်ခက်ခက်ဆောက်လုပ်ထားတဲ့ဆင်ကြီးပဲဖြစ်ပါတယ်။အဲ့ဒီဆင်အပေါ်မှာတော့တောဝက်ကောင်ကင်များကိုစီရီပြီးတော့ချလို့ထားကြလေတဲ့။အဲ့ဒီစီရီပြီးတော့ချထားတဲ့ကဆင်ကြီးအပေါ်ဆင်သေးလေးဆင်ထားတဲ့နေရာမှာပဲဖြစ်ပါတော့တယ်။ခင်းချမ်းများတီလေဝါးကံများဖြစ်ပြီးစင်ပေါ်မှာမိမကြီးသုံးဦးသာရှိနေတယ်။စင်အောက်မှာတော့အော်ခင်းနေတဲ့ရွာသူရွာသားများကိုတီတီမှမြင်ချရတယ်။အဲ့ဒီစင်ကြီးရဲ့ဘေးမှာလည်းကြီးမားတဲ့အပင်ကြီးတစ်ခုရှိပါသေးတယ်။အဲ့ဒီအပင်ကြီးရဲ့အမျိုးအမည်ကိုတီတီကတော့မသိပါ။တီတီတို့ရောက်လာတော့ရွာသူရွာသားတွေကအော်ခင်းခြင်းကိုရှက်တံပြီးလမ်းဖယ်လို့ပေးကြပါတယ်။စင်မြက်ပေါ်မှာမိမကြီးသုံးယောက်အနက်တစ်ယောက်ကတော့အသက်အတော့ကုန်မှကျင်းရင်ပါပြီ။လက်ဆွဲတော့ဒုတ်ကောက်ကြီးကိုထောက်ရင်နဲ့စင်မြင့်ပေါ်ကနေတီတီကိုကြီးလို့နေခဲ့ပါတယ်တီတီမှာတော့မြန်းခါရဲ့နောက်ပါမှာလိုက်လာခြင်းဖြစ်လေတယ်မြန်းခါကစင်ကြီးအပေါ်ကိုတက်လေတော့တီတီကလည်းဝါခင်းချမ်းလေကားကိုနှင်းပြီးမြန်းခါအနောက်မှာလိုက်ပြီးတော့တက်လာခဲ့ရပါတော့တယ်ခေါ်တော့စင်ပေါ်ရောက်တော့အသက်အကြီးဆုံးမိမကြီးကမြန်းခါကိုသူ့မအနာကိုခေါ်လိုက်ပါတယ်မြန်းခါကတော့တီတီကိုတစ်ချက်ကြည့်ပြီးမှထိုမိမကြီးအနေကိုထွက်သွားတော့တယ်။တီတီမှာတော့စင်ပေါ်တက်ကဘေးတောင်မှသာရပ်ပြီးတော့ကြည့်နေခဲ့ပါတယ်။စင်အောက်မှာရွာသူရွာသားများတီလဲသူမနေတူစွာမြန်းခါတို့ကိုကြည့်လို့နေခဲ့တယ်။တီတီတွေ့ရသေးကတော့မိမကြီးတီတီတီကိုကြည့်ပြီးတော့မြန်းခါကိုစကားပြောလို့နေခဲ့ပါတယ်။မြန်းခါကလည်းတီတီကိုတစ်ချက်ကြည့်လိုက်ပြီးထိုမိမကြီးကိုစကားပြောလို့နေလေတယ်။တီတီနဲ့အနေငယ်ကွာဝေးတီမို့သူတို့ပြောနေတီများကိုမကြားခဲ့ရပါဘူး။စကားပြောပြတာနဲ့မြန်းခါမှာအောက်မှာရှိတဲ့ရွာသူရွာသားတွေကိုသူ့ရဲ့ညာဘက်လက်ကိုမြှောက်ပြပါတယ်။အဲ့ဒီအခါမှာအလုံးကတော့အော်ခစ်ကခုံလို့နေထားတယ်။ထိုသူတို့ရဲ့ကခုံချင်းမှာစက်သိန်းထပေါ်ရပုံစံမျိုးဖြစ်တယ်လို့တီတီမှထင်မိပါတယ်။ခန္ဓာကိုယ်ကိုကုန်းကွက်ကွက်အနေအထားဖြင့်ရှည်လျားလာတဲ့ထိုသူတို့ရဲ့စပင်များကိုမြေနဲ့ထီအောင်ရိုက်ခတ်လို့နေကြပြီးအော်ခစ်တဲ့အတန်တွေကလည်းတဝေးဝေးနဲ့ဖြစ်ပါတော့တယ်။စင်မြင့်အပေါ်မှာတော့မြန်းခါမှာတော်ဝက်ခင်များကိုပူဇော်ပသထားတဲ့ဆင်ရဲ့အရှိမရက်ပြီးတော့ဆင်ကိုဥညွတ်လို့နေပါတယ်။ဥညွတ်နေတဲ့မြန်းခါရဲ့ခေါင်းပေါ်ကိုစောစောကအမျိုးသမီးကြီးကသူ့ရဲ့ဒုက္ခောက်ပြင်ခပ်ဖပသုံးချိန်တိုးထိလိုက်ဒီကိုတီတီမှတွေ့လိုက်ရတယ်။အဲ့ဒီအမျိုးသမီးကြီးဒုက္ခောက်ကိုပြန်ချလိုက်တဲ့အချိန်မှာမြန်းခါမှာဥကောင်းဟာပြန်ပြီးတော့မော်လို့လာခဲ့ပါတယ်။အားလုံးပြီးသွားလို့ထင်ပါတယ်။မြန်းခါမှာတီတီအနာကိုရောက်ရှိလို့လာပါတော့တယ်။အမဒီမှာပဲစားမလားတဲကိုရုတ်ခဲ့ရမလားဘာကိုလဲမြန်ခမြန်ခစကားကိုတီတီနားမလဲလို့မေးလိုက်ချင်းပဲဖြစ်ပါတော့တယ်
ဟောတော့ဝက်ကင်လေနတ်ပူစော်လို့ပြီးပြီလေအဲ့ဒါအမကိုစားမလားလို့မေးတာပါစားတော့လေစားချင်ပါရဲ့တဲကိုပဲယူခဲ့ချင်တယ်ဘာလို့လဲဆိုရင်လေခုမိမကြီးအကြည့်ကိုဒိုးချောက်လို့မြန်ခါကိုပြောရင်တဲ့တီတီကအစောကမိမကြီးကိုကြည့်ပြီးတော့ပြောလိုက်ချင်ဖြစ်ပါတယ်ဘယ်မိမကြီးဩသူကနတ်ဆရာမလေးသူ့ဘေးကနှစ်ယောက်ကတော့သူ့ရဲ့တပည့်တွေပေါ့မြန်ခါကအစပိုင်းမှာသူမမိသူ့ကိုပြောဆိုသည်ဆိုတာမသိခဲ့ပါသူ့ပါတော့လေသူမကြည့်နေသည်ကိုတွေ့တာကြောင့်ပြောလိုက်ချင်ပဲဖြစ်ပါတော့တယ်မြန်ခါရဲ့စကားကြောင့်ပဲနတ်ကျဲရွာမှာနတ်ဆရာမရှိတာကိုတီတီတယောက်သိလိုက်ရတယ်မြန်ခါကဆက်လက်ပြီးတော့အဲ့ဒီနတ်ဆရာမကြီးကတကြီးသုံးယောက်အဆက်ဆက်ပဲမြန်ခါတို့ကြောင့်မှတကြီးတွေပြင်ရင်တော့ဩဇာအရှိဆုံးကနတ်ဆရာမတွေပေါ့သူတို့ကနတ်တွေပူဇော်ပြီးဂျွာကိုစောင့်ရှောက်ကြသူတွေလေအချို့အရာတွေဆိုရင်တကြီးတွေထက်သူတို့ကပို့ပြီးတော့ဩဇာညောင်းကြတယ်ဩဒါနဲ့အစောကတို့ကိုကြည့်ပြီးတော့ဘာတွေပြောနေတာလဲအဲ့တယ်လားလို့မေးတာပါမမာဒီကသဘောကောက်ပါလေအမရဲ့မမာဒီဟုတ်တယ်သူ့နာမည်ကမမာဒီဘွားမာဒီပေါ့အင်းပါဒါဆိုရင်ပြန်လို့ကြပြီလားတို့ရဲ့စီနီယာကိုစိတ်မချလို့ပါအင်းရပြီလေအမရဲ့ပြန်ကြတာပေါ့ခဏတော့ဝက်ကင်ဒီလာပြီးတော့ပို့ခိုင်းလိုက်မယ်နော်မြန်ခါမှာသူမကိုပြောပြီးထွက်သွားပါတော့တယ်ခဏလို့ပြောတယ်လို့ပဲခဏကြတဲ့အခါမှာမြန်ခါမှာပြန်ပြီးတော့ရှောက်လာခဲ့တယ်မြန်ခါပြန်ပြီးတော့ရှောက်လာတော့သူမတို့နတ်စင်ပေါ်မှာဆင်းလာကတဲစီကိုပြန်လာခဲ့ကြပါတော့တယ်အပြန်လမ်းမှာတော့မြည်တိစကားမှာမဆိုးဖြစ်ကြသည်မှာတဲအိမ်ကိုရောက်သည့်အထိဖြစ်ပါတယ်။သူမတို့တဲအိမ်အတွင်းကိုရောက်တဲ့အခါမှာတော့ဟင်စီနီယာတတိယပြီလားတီတိလုံးနေနေမှာတဲအိမ်အတွင်းမှာထိုင်လျက်သာအနေအထားဖြစ်ပါတော့တယ်။သူ့ရဲ့ကျိုးနေတဲ့ညာဘက်ခြေထောက်ကိုဂျန်ခင်းအပေါ်မှာအသာလေးလှဲထားတယ်။ထုံမြမကသည်ပဲမားဆိုတဲ့မိမကြီးတိုက်ကျွေးနေတဲ့ခင်းရည်များကိုစားတောက်လို့နေခဲ့ပါတယ်။စီနီယာဘယ်တော့ကတတိရတာလဲတီတီဖြင့်လေစိတ်ပူနေတာစီနီယာရဲ့တီတီကတော့သူမကိုအဆက်မပြတ်မေးလို့နေခဲ့ပါတယ်သူမတတိရလာတော့ဘေးမှာမိမကြီးတဦးကသူမကိုစကားတွေပြောဆိုလို့နေကြတယ်ခတ်တီကတော့အဲ့ဒီမိမကြီးရဲ့စကားတွေသူမနားမလည်နိုင်ခဲ့ပါသို့ပါတော့လေအဲ့ဒီမိမကြီးမှာသူမကိုအန်တရာမပြုတ်နိုင်လို့သူမစိတ်ထဲမှာတွေးလိုက်မိပါတယ်နောက်တော့မိမကြီးကသူမကိုအသာမထူလို့ပေးလိုက်တယ်။သူမရဲ့ညာဘက်ခြေထောက်မှာစီးနှောင်ထားသည့်များကိုသူမကြည့်မရင်နဲ့သူမခြေထောက်ကျိုးသွားခဲ့သည့်ကိုသိလိုက်ရပါတော့တယ်။သူမထိုင်းနေတော့မိမကြီးကတဲထဲမှထွက်သွားပါတယ်။ခဏကြာတဲ့အခါမှာမိမကြီးမှခွက်တစ်ခုကိုယူပြီးတော့တဲထဲကိုပြန်ပြီးတော့ဝင်လာခဲ့တယ်။သူယူလာတဲ့ခွက်ထဲမှာဟင်းရည်တွေအသာဘက်တွေကိုသူမကိုစွန်းကလေးဖြင့်ခတ်ပြီးတော့ကျွေးတဲ့အခါမှာသူမမှမငင်းမိပဲစားနေမိပါတယ်။သူမစဉ်းစားနေတဲ့အချိန်မှာပဲတီတီနဲ့မိန်းကလေးတအူတဲတဲကိုဝင်လာတာကိုမြင်လိုက်ကြရပါတယ်။အစောကမိမကြီးကိုတီတီအကြောင်းမေးကျင်ပါတော့လေ။ဘာသာစကားနားမလည်လို့မေးလို့မရှာခဲ့ပါ။အခုလို့တီတီသူမအနာရှိနေသည်ကိုတွေ့ရလေမှပဲတီတီအတွက်စိုးရင်ပူပန်မှုများသည်ကြောချလို့သွားခဲ့ရပါတယ်။နောက်တစ်နေ့မှာတော့လုံးနေနီဟာထူထူထောင်ထောင်အခြေအနေဖြစ်လာပါတယ်။မြန်ခါမှာတော့လုံးနေနီတယောက်ဟိုဒီသွားလာနိုင်ဖို့အတွက်တေသားချိုင်းတော့တခုကိုပြုတ်လုလို့ပေးထားလိုက်တယ်။အားလုံးနဲ့နေထိုင်လာကြတည်မှလည်းတပတ်မြာကြာလာတဲ့အခါမှာလုံးနေနေတဲ့တီတီတို့မှနေရဲရွာမှာနေသားကြာလာတယ်။ဟုတ်မှဒါပြီ။မားကထမင်းစားဖို့လက်ဟန်ပြလိုက်တော့တီတီမှလုံးနေနေကိုထူရင်းနဲ့တဲအပြင်ကိုထွက်ခဲ့ပါတော့တယ်။တဲအပြင်မှာတော့ဘွားကွက်ပြစ်တခုရှိလိမ့်တယ်။အဲ့ဒီကွက်ပြစ်မှာရွာသားတို့ဝိုင်းဖွဲ့လှုပ်ဆောင်ပေးထားခြင်းပဲဖြစ်ပါတော့တယ်။သူမတို့ထမင်းစားတဲ့အခါမှာထိုင်ဖို့နေရာစီစဉ်ပေးထားခြင်းဆိုလဲမမားပါဘူး။နေရဲရွာရဲ့ထုံးစံအတိုင်းပဲအရွက်ပြုံးတဲ့ထမင်းသာဖြစ်ပါတော့တယ်။သို့ပါတော့လဲအဲ့ဒီထမင်းနဲ့အရွက်ပြုံးများကိုတီတီတို့စားနိုင်နေကြပါပြီ။ခေါ်ခေါ်ခေါ်ဟင်?ဘာဖြစ်တာလဲမသိဘူး။ရွာထဲမှာတော့စုံညမ်းနေတာပဲ။ဘာများဖြစ်ကြလို့လဲ။ရုတ်တရက်အတများကြောင့်လုံးနေနေတို့ထမင်းပင်ဆက်ပြီးတော့မစားနိုင်ကြတော့ပါအတန်တွေစုညမ်းနေတဲ့နေရာကိုနားဆုံးလို့နေမိကြတယ်သူတို့ရဲ့နှပေးမှာရှိတဲ့မားဆိုတဲ့အမျိုးသမီးကလည်းနားဆုံးလို့နေပါတော့တယ်ခဏကြတဲ့အခါမှာတော့အမျိုးသမီးကြီးမှသူတို့အနီမှာထွက်ခွာလို့သွားပါတော့တယ်စီနီယာ
ตะคู่เมียทุราล่ะไม่ติดปูตีดิโดไล่ไปรอจี้จ๋ามะล่ะเอ๊ะไล่ไปรอจี้จ๋าอ๋อตีดิเหล้อนี่นี่เนี่ยตีดิโดหาไกลเมนไปรออเมียวตะมีจีอะนาวมาไล่ล่ะแค่บ่าร่อเดอเมียวตะมีจีก็รอนาวโกเป็นแห่มจีโลตูรโกไล่ล่ะตีโกไม่ติดจ๋าล้อนี่นี่กะจายดอกโกอ้าปุบไปรอตั้วล่ะเลียติโมเพียงตะหลอกขยีมาปอกแค่บ่าวตู้บ่าดอเลยตูมาโดมาจออนาวบักโกตะยวยๆเนี่ยชาวชีโลลาแค่บ่าร่อเดโอ้ล่าไล่เดตะบ้ากินฤบาตาหอบบาติริเยตรอกุมมาล่าดาเปนเนาะเฉยติ้งเจนน่ะมาต้านนี่บีทีเนชวยวายองสบ้ากินจีตะคู่กะตูม้าโดญัสิตะซงเจ่บยอล่าเดก้องกินจีออกมาชิ่นนี่แกเดเลยยิ้งไล่ไตมาน้วยกาน้วยกาหลุช้าตวาเดสบ้ากินจีติล่าปะล้มบาเดจีอะค้ามาซะเต็นปิโดนะเยยอมมาชิเดชวาตูชวาตาโดเยสกาโกสะลานน้าเซนตูโดน้าเลซีโพอตวาเต็นซะไปไล่ปาเมคะเหมียเฮ้ยมาช้าปุ้งเนาะถ้าโทษยากาสภาเป๋นี่โทษยากาหารีล้นล้นเลยหอบเดถ้างาโรสภานี่โทษดิจู้จ่อเดนี่โทษกาตางาโรสภากูลุ่ยอยู่ในจ้าถ้างาโรแหละงาโรสภางาโรสภากูนี่โทษกาตาลาไปดอลุ่ยนี่ถ้าสุญญานี่เดอตาญาติตุม้าโดอาศีมาชื่อนี่เดโดตันโมตันฤลูชูซาชะดอเลยตีริยอล้นเนนี่บาน้ามะเลนไหนจาบาน้ามะเลนไหนดอเลยရှေ့ကိုဆက်တိုးပြီးတော့ရှောက်လာခဲ့ကြတယ်။သူမတို့ရှောက်လာတဲ့အခါမှာမြင်ကွင်းကိုရှင်းလင်းစွာမြင်လိုက်ကြရပါတယ်။မြင်ရသည်ကတော့သူမတို့ရွာမှာရှိတဲ့ရွာသူရွာသားတွေနဲ့ကြံတဲ့အဝတ်အစားမတူတဲ့လူတစုတို့ရန်ဆောင်သောအကြည့်တွေကြည့်ပြီးတော့ပြောဆိုနေကြခြင်းဖြစ်ပါတော့တယ်။အဲ့ဒီလူအုပ်ချားထဲမှာရောက်ရှိနေတဲ့မြန်းခါမှာတော့သူမတို့ကိုမြင်သွားပြီးလူအုပ်ချားထဲမှာထွက်လာခဲ့ရှာပါတယ်။အမတို့ဒီအထိလိုက်လာကြတာလားဟုတ်တယ်မြန်ခရဲ့အတန်တွေကစုံညံ့နေပြီဘာတွေပြောနေကြတာလဲနားမလည်လို့လေတခုအများဖြစ်သလားလို့လိုက်လာကြတာပဲမြန်ခစကားကိုလုံးနေနေကဖြေဆိုလိုက်ပါတယ်မြန်ခမှာတော့သူမတို့နှစ်ယောက်ကိုတစ်ချက်ပြုံးပြီးတော့ကြည့်လိုက်ရင်သူမတို့နီးတူရွာသားတွေဘက်ကမျက်နှာလှည့်ပြီးတော့ရှက်လိုက်ပါတော့တယ်ဒါကတော့နှစ်တိုင်းကြုံတွေ့နေရတယ်စဘာပြဿနာလေးအမတို့ရဲ့ဘလို့စဘာပြဿနာဟင်မြန်ခစကားကလည်းထူးထူးဆန်းဆန်းသူမတို့မှမယုံကြည်သလိုပြောလိုက်တဲ့အခါမှာတော့မြန်ခကအမားတို့တွေမယုံတာကိုတော့မြန်ခအပြစ်မဆိုပါဘူးလေဒါပေမဲ့ဒီလိုကိစ္စကရွာမှာနှစ်တိုင်းကျုံးနေတာဆိုတော့မြန်ခအတွက်ကရှိုးနေပါပြီမြန်ခရဲ့တို့တွေကတကယ်မယုံလို့ပါဘယ်လိုစဘာပြဿနာလဲဆိုတာပြောပြပါလားလုံးနေနေမှာမြန်ခကိုပြောလိုက်ခြင်းဖြစ်ပါတော့တယ်မြန်ခပြောပြပါမယ်ဒီလိုအမရဲ့ဒီရွာအနောက်ကွင်းပြင်ကြီးမှာနှစ်တိုင်းညီမတို့ရွာကစပားတွေစိုက်ကြတယ်လေအဲ့လိုစိုက်ပျိုးပြီးလို့ချိန်သိမ်းချိန်ဆိုရင်ဒီအနည်းအနာကရွာတွေကလာပြီးတော့လူကြတယ်အမရဲ့အဲ့လိုလူရင်းနဲ့ငင်းချပြောကြနေရံပွဲကြီးကိုဖြစ်လို့ပေါ့ခဏနေကြရင်တော့သူတို့ကိုစပားတင်းစီပြေးလိုက်လိမ့်မယ်အဲ့ဒီအခါမှာသူတို့တွေငြိမ်သွားလိမ့်မယ်ကြည့်နေလိုက်အမမြန်ခရဲ့စကားကြောင့်ပဲလုံးနေနေတို့မှာငင်းခုံအော်ဟစ်နေကြတယ်လူအုပ်ကြီးကိုကြည့်နေပြကြတယ်မကြလိုက်ပါမြန်ခပြောတဲ့အတိုင်းပါပဲဝေစုခွဲပြီးတဲ့အခါမှာပဲအားလုံးကပြန်သွားချပါတော့တယ်ဒီနယ်ကထိုးစမ်းတာပဲနှစ်တိုင်းစပားလုပ်တယ်ဆိုတာအခုမှပဲကြားဖို့တယ်စိနေရရဲ့ဒိုလည်းအဲ့လိုပဲထင်တယ်ကြည့်ရတာမျိုးတွေနဲ့ဝေတော့အတိအညာနဲပါကြတယ်ထင်တယ်တိတိရဲ့တိတိမနှက်ကြရင်လေမားရဲ့မြေလားမသိဘူးသူနဲ့ရွာကအသက်အရွယ်တူတဲ့ကလေးတွေကိုစာတင်ပေးကြည့်အောင်ပဲ။ဒါမှကလေးတွေဘွားကတိုးတက်ပါလေ။အဲ့ဒါကောင်းတယ်တီတီရဲ့။လုံးနေနေတို့တီတီတို့တိုင်ပင်နေကြတဲ့ကိုမြန်ခါကနားထောင်လို့နေမိပါတယ်။နားထောင်ရင်လည်းမြန်ခါမျက်နှာကပြုံးလို့နေပါတော့တယ်။ဝါရေဝ။တီတီမှပြောလဲပြောသဲမြေအပေါ်မှာရေးချေနေခဲ့တယ်။နဘေးမှာရှိတဲ့ကလေးများကတော့တီတီရေးချစ်သမ ्या ကိုငဲကြည့်ရင်သူတို့ကိုယ်တိုင်လည်းရေးချစ်လို့နေကြပါတော့တယ်။ဟာဘွားတုံးပါဆိုဘာတွေရင်းနေရလဲမသိဘူး။ကလေးငယ်များကတော့တီတီတင်ပေးနေတာကိုမရေးပဲနဲ့သူတို့ရေးချစ်ခြင်းနဲ့အရာများကိုသာရေးချစ်လို့နေကြပါတယ်။တီတီခင်များမှာတင်မရတဲ့ကလေးတွေကြောင့်စိတ်ညစ်လို့နေခဲ့ပါပြီ။ပြီးတဲ့နောက်မှာကွက်ပြစ်အပေါ်မှာလုံးနေနေကတော့စူပုတ်နေတဲ့တီတီကိုကြည့်ရင်လည်းရေမောလို့နေပါတော့တယ်။စင်ရ
မရှိနဲ့နော်ဒီကလေးတွေကတင်ရခန့်နေပါတယ်စိုးနေမှာဟောမရှိပါဘူးတီတီရဲ့လုံးနေနေသူမအလားလားထိုင်ကပြောနေတဲ့တီတီရဲ့အမှုအရာကိုကြည့်ပြီးတော့ထပ်မှန်ပြီးတော့ရှင်မောလို့နေပါတော့တယ်ကြည့်မရှိပါနဲ့ဆိုအေးပါကွာမရှိတော့ပါဘူးဟုတ်ပြီလားမမလေးသူမပြောလိမ့်မှာတီတီမျက်နှာကလေးကပြုံးလာခဲ့တယ်အဲ့ဒီအချိန်မှာပဲသူမတို့အနီးကိုမားရဲ့မြေမလေးရောက်ရှိလို့လာခဲ့ပါတယ်ဟင်ဘာကြည့်လဲကလေးမလေးကတီတီကိုအနေကြောင့်အလုံးလေးတစ်ခုကိုပေးပါတော့တယ်တီတီကကလေးမလေးစီကလှမ်းယူပြီးတော့ကြည့်လိုက်တဲ့အခါမှာလုံးနေနေလေအဲ့ဒီအရာကိုအသေးအချာကြည့်လိုက်မိပါတယ်ဟင်ဒါဗရံများပဲတီတီရဲ့ဗရံများဟုတ်တာပဲဗရံများပဲဟင်ဒါဘယ်ကရတာလဲကလေးမလေးကိုတီတီမှာဗရံများလုံးလေးကိုပြရင်းနဲ့အမိုးအရာလောက်ပြတဲ့အခါမှာကလေးမလေးကတီတီကိုလက်ဆွဲပြီးတော့ခေါ်သွားပါတော့တယ်တီတီတောင်မကလုံးနေနေကိုလည်းကြံတဲ့လက်တစ်ပတ်ကဆွဲခေါ်သွားတဲ့အခါမှာသူမတို့ကလေးမလေးအနောက်မှာလိုက်လာခဲ့ကြတယ်ကလေးမလေးကတော့သူ့အဖော်နှစ်ယောက်နဲ့အတူအရှိမသွားလိမ့်တယ်သူမတို့နှစ်ယောက်မှာအနောက်မှာလိုက်လာခဲ့ကြပါတော့တယ်သူမတို့ဟာဒဲအိမ်တွေကိုကြော်ဖြတ်ပြီးတဲ့အချိန်မှာအဲ့ဒီဒဲအိမ်များရဲ့တောင်ပတ်အချမ်းမှာရှိတဲ့တော်လန်လေးကိုဥတီပြီးသွားနေခဲ့ကြတယ်အဲ့ဒီတော်လန်လေးအတိုင်းသွားရင်းနဲ့အဆုံးတနေရာကိုရောက်တော့ကလေးမလေးကသူမတို့နောက်ဘက်ကိုပြန်လှည့်ကြည့်လိုက်ပြီးနေရာတစ်ခုစီကိုလက်ညှိုးညှို့ပြပါတယ်။ထိုနေရာကတော့မြေပြင်ကျဲတစ်ခုဖြစ်ပါတော့တယ်။သို့ပါတော့လေအဲ့ဒီမြေပြင်ကျဲမှာထိုးထွက်နေတဲ့အကြောင်တလက်လက်ဗရံများကြီးတွေပါ။အကြောင်တွေပြိုးပြိုးပြက်ပြက်တက်နေတဲ့ဗရံများနေမြေကြီးကိုလုံးနေနေတဲ့တီတီမှာပင်သက်စွာငေးမောပြီးတော့ကြည့်နေမိပါတယ်။သူတို့တွေငေးမောနေတဲ့အချိန်နောက်ပန်းပါနေပြီးတော့ခေါ်ခဲ့စမ်းလူစိမ့်တွေကိုဒီနေရာကိုပြရတယ်လို့ဟင်အာလို့လို့သူတို့ရဲ့နောက်ပါမှာနတ်ဆရာမနှစ်ယောက်ဒီကလေးမလေးနဲ့သူ့အဖော်တွေကိုဖမ်းပြီးတော့ခေါ်သွားပါတော့တယ်အဲ့ဒီမိန်းမနှစ်ယောက်ပြောစကားကိုတီတီတို့တွေနားမလဲချတော့လဲကလေးမလေးသုံးယောက်ကိုဖမ်းခေါ်သွားတဲ့အချိန်မှာတော့ဘာလုပ်တာလဲကလေးတွေကိုဘာလို့ဖမ်းပြီးတော့ခေါ်သွားတာလဲဟင်စီနီယာခိုးမဟင်လုံးနေနီမှာသူမကလေးများကိုမရမကဆွဲခေါ်သွားတဲ့နတ်ဆရာမနှစ်ယောက်ကိုအော်ပြောလို့နေခဲ့ပါတယ်။သို့ပါတော့လေတီတီရဲ့တတိပင်းမှုကြောင့်နောက်ဖက်ဘေးဘီကိုကြိလိုက်တဲ့အချိန်မှာတော့သူမတို့ကိုလှန်နေဖြင့်ဝိုင်းရံထားတဲ့ဂျွာသားများထွက်လာသည်ကိုတွေ့လိုက်ကြရတယ်။ဖမ်းခဲ့ကြ။ဂျွာသားတို့ကပြောလိုက်ပါတယ်။တီတီတို့မှာတော့မိမိတို့ကိုဝိုင်းရံထားတဲ့ဂျွာသားတွေကြောင့်နားမလည်နိုင်ဖြစ်ကြပြီးသူတို့ခေါ်ဆောင်ရာကိုလိုက်ပါလို့လာခဲ့ကြရတော့တယ်။မြက်ခမြက်ခပမာလေးဟာစီနီယာတီတီတို့တော့တီတော့မယ်ထင်တယ်နော်တီတီစိတ်ကိုအေးအေးထားစမ်းပါဒေါက်တာတွေကိုသူတို့မတက်တော့ပါဘူးကွာမတက်ရင်ဒီလိုဖမ်းခေါ်မလားလို့တီတီကြောက်တယ်စီနီယာရဲ့သူတို့တီတီတို့ကိုတတ်မယ်ထင်တယ်နော်လုံးနေနီမှာကြောက်လန့်နေတဲ့တီတီကိုရောသူမတို့ကိုဒေါသတကြီးဖမ်းခေါ်လာတဲ့ဂျွာသားများကိုရောကြည့်လိုက်ရင်တပ်ပြင်းကိုသာချလိုက်ပြပါတယ်သူမတို့မှာရှေ့ဆက်ပြီးတော့ဖြစ်လာမဲ့အချောင်းအရာတွေကိုလည်းမိတို့မှာကြိုတင်ပြီးတော့မတွေးနိုင်တော့ပါခလေးတွေကိုမဆိုင်ပါနဲ့ကျမတို့မှားတာပါကျမတို့ကိုပဲရိုက်ပါရှင်ဟုတ်ပါတယ်ခလေးတွေအမှားမဟုတ်ပါဘူးမဆိုင်ပါနဲ့ရွာထိုင်နှက်စင်အနီးမှာရှိတဲ့တိုင်တွေမှာသူမတို့ကိုခြိနှောင်လို့ထားလိုက်တယ်အဲ့ဒီမြမကသေးပါသူမတို့နှစ်ယောက်ရဲ့အရှိမခလေးသုံးယောက်ကိုဒူးထောက်ပြီးတော့ထိုင်စေပါတယ်ထိုးဒူးထောက်ပြီးတော့ထိုင်နေကြရတဲ့ကလေးတွေကိုတအူးချင်းစီကြာပွက်အရှိဖြင့်ရိုက်နှက်တဲ့အခါမှာတော့သူမတို့နှစ်ယောက်မှာကလေးများအတွက်အော်ခစ်ပြီးတော့တားဆီးလို့နေကြရတယ်။သို့ပါတော့လေသူမတို့တားဆီးတံများကိုမြည်သူမှအရေးမလှောက်ကြပါ။အဲ့ဒီကလေးများကိုရိုက်နှက်ဖို့စီခိုင်းတဲ့သူကတော့ဂျွာရဲ့နတ်ဆီယာမဖြစ်ပါတော့တယ်။သူမတို့ကိုဖမ်းဆီးခေါ်ဆောင်သွားကြတဲ့နတ်ဆီယာမများမှာသူ့ရဲ့လက်ထောက်တွေဖြစ်ပါတော့တယ်။ကလေးငယ်များကလည်းနားကျင်လုံးနာကြောင့်ငိုချွေးလို့နေကြပါပြီ။လုံးနေနေတဲ့တီတီတို့မှာမြည်တော့ပင်တားဆီးလို့နေပါတော့လေအရာမထင်ခဲ့ပါဘူးမျက်စိရှိမှမြင်နေရတဲ့ကလေးငယ်များအတွက်စိတ်မကောင်းပါဝမ်းနဲ့စိတ်တွေဖြစ်ပြီးတော့မျက်ရည်တွေကျဆင်းလို့နေခဲ့ကြပါပြီကလေးတွေကိုမချိုက်ပါနဲ့ရှင်ထိုတို့ကဘာပြက်တီလို့ထင်ရတဲ့အခြေအနေစီကိုရောက်ရှိလာတဲ့လူတစ်ယောက်ပါဟမ်မြန်ခါ
မြန်ခါတို့ကိုကူညီပါဦးလုံးနေနီမြန်ခါကိုမြင်လိုက်ရတဲ့အချိန်မှာမြန်ခါမှာသူမတို့စီစိတ်မကောင်းစွာလှမ်းပြီးတော့ကြည်နေခဲ့တယ်လှမ်းကြည့်ပြီးတဲ့နောက်မှာတော့ခလလန်းမှာရှိတဲ့တစ်ပင်အောက်ခုံအထက်မှာထိုင်းနေတဲ့နတ်ဆီယာမထံကိုထွက်သွားပါတော့တယ်မြန်ခါမှာနတ်ဆီယာမကြီးထံကိုရောက်လာတဲ့အခါမှာတော့သူမပြောမယ့်စကားကိုပြောဖို့အတွက်ဟန်ပြင်ပါတော့တယ်ဒါကြီးဒီကိစ္စကိုဝင်မပါပဲနေပေးလို့ရမလားဒါကဒီကိစ္စတကြီးတယောက်ထဲနဲ့မသက်ဆိုင်ဘူးလေဒါကဒီရွာရဲ့အရေးပဲတကြီးရဲ့ဟုတ်ပါတယ်ဘွားမဒီဒါပေမဲ့ဧည့်သည်တွေရဲ့အကြောင်းကိုကျွန်မသိပါတယ်ဒီရွာအတွက်အကောင်းဆုံးတွေပဲသူတို့တွေလှုပ်ဆောင်ပေးခြင်းကြတာပါတကြီးကသူတို့ကိုရှုံကြည့်သလားဘွားမဒီမြန်းခါကိုစက္ကမလစိုက်ပြီးတော့ကြည့်ရင်းနဲ့မေးလိုက်ခြင်းဖြစ်ပါတယ်အဲ့ဒီအခါမှာတော့မြန်းခါကကျွန်မသူတို့ကိုရှုံကြည့်တယ်ဘွားမဒီအခုကိစ္စကလည်းအခါတင်းလို့ဖြစ်သွားတဲ့ကိစ္စပဲလို့ကျမထင်ပါတယ်။သူတို့မှမကောင်းတဲ့အကြံမရှိနိုင်ပါဘူးဆိုတော့ကျမရဲ့စိတ်ဝိညာဉ်ကပါရှုံကြည့်နေတယ်။ကောင်းပြီလေတကြီး။တကြီးရဲ့စိတ်ဝိညာဉ်ကပါရှုံကြည့်နေတယ်ဆိုရင်တော့ဘွားဒီတစ်ခါလှုပ်ပြီမယ်။ဒါပေမဲ့နောက်တစ်ခါအမားရှိရင်တော့ဘွားအပြစ်မဆုံးနဲ့။ဘွားမဒီရဲ့စကားကြောင့်မြန်ခါမှာစိတ်ထဲရှိတဲ့အဆိုင်အခဲအချို့ပြုတ်ကျသွားတဲ့ကဲ့သို့ဝင်ပေါက်သွားပြီးတော့စိတ်တို့မှာပြောရွှင်လို့ပါပါတော့တယ်စိတ်ချပါဘွားမဒီကျမအမမရှိစီရပါဘူးကောင်းပြီတိုင်မာတုံအောင်ချင်းကိုခံထားရတဲ့သူမတို့ကိုရွာသားတွေကပြန်ပြီးတော့လှုပ်ပေးကြတယ်ခလေး၃ယောက်ကိုလည်းဆက်လက်ပြီးတော့မဆိုင်တော့ပဲခေါ်ဆောင်သွားချပြီးတော့သူမတို့၂ယောက်မှသာရွာထိပ်နှက်စင်အနီးမှာကြံရဲခဲချပါတယ်စီနီယာပီတီတို့ဘယ်လိုလုပ်ကြမလဲအခုတီတို့ရွာထဲကိုပြန်လို့ဖြစ်ပါမလားဟမ်ငါတို့လည်းမပြောတတ်တော့ဘူးတိတိရဲ့လုံးနေနေခြေတော့မှမတတ်တာသေးတာကတည်းကကြောင့်အစောပိုင်းကတုံအောင်ချင်းကိုခံထားရှာတီကတချောင်းကြောင့်နာကျင်းနေတာကြောင့်မြေပေါ်ကိုထိုင်ချလိုက်ရပါတယ်အဲ့ဒီအခါမှာတိတိကလည်းသူ့မအနီးမှာထိုင်ချလိုက်ပြီးရွာဘက်ကိုငေးပြီးတော့ကြည့်နေပါတော့တယ်တိတိတို့ကလေသူတို့ရွာတဲ့ကိုအဝင်မခံတော့ဘူးထင်တယ်တိတိတို့ဘာမှသွားလို့အခုလိုဖြစ်ရတာလဲတိတိနားမလဲဘူးမှားတာပေါ့ဒီရွာရဲ့ယတနာကိုသွားပြီးတော့ခြိတာကိုဟင်မြန်ခမြန်ခတိတိအမေကိုဖြေသူကတော့သူမတို့နောက်မှာဘယ်အချိန်ကလေးကရှောက်နေမှမသိတဲ့မြန်ခပဲဖြစ်ပါတော့တယ်အမတို့ကလည်းမြန်ခကိုငွေပဲလုပ်တော့အခုလိုတွေဖြစ်လာကြတာပေါ့ဒိုလည်းမသိပါဘူးမြန်ခရဲ့ခလေးတွေပြီးတဲ့ဗဒံများလေးတွေမြင်တော့အော်သွားပြီးတော့သူတို့အနောက်ကလိုက်ပြီးတော့ကြည့်လိုက်မိတာဒီရွာကကြံတာကိုခွင့်လွှတ်ပါတယ်အခုအမားတို့ကိုဖမ်းတာကအခြားမဟုတ်ဘူးအမားတို့ကလိုက်ပြီးတော့ကြည့်မိအောင်ပဲခလေးတွေကယူပြီးတော့စော်မိလို့အဆိုင်ခံရတာလာဘဲကိုပြန်ကြမယ်ထားကြတော့ဟင်ဟိုတို့တွေရွာထဲမှာနေလို့ရှာသေးလို့လားမြန်းခါရဲ့တီတီကိုမယုံကြည်နိုင်စွာမေးလိုက်ပါတော့တယ်မြန်းခါမှာတော့တီတီစကားကိုပြုံးလိုက်ပြီးတော့ရပါတယ်အမရဲ့မြန်းခါကဘွားမဒီနဲ့ပြောပြပါပြီဘွားကခွင့်ပြုထားပါတယ်ဟူတော်သေးတာပေါ့တို့တွေရှင်ကိုမောသွားတယ်မြန်းခါရဲ့တို့တွေတော့ဒုက္ခကြောက်ပြီးထင်းနေကြတာလုံးနေနေမှာတော့မြန်းခါကိုအခုမှပဲအသက်ရှူချောင်းတလို့ပြင်းသက်ချာရင်လည်းပြောလိုက်ပါတော့တယ်ဒါကိုမြန်းခါကကြည့်လိုက်ရင်လည်းမြန်းခါရှိပါသေးတယ်အမရဲ့ဒုက္ခမရောက်စေရပါဘူးဟုတ်ပြီလားကျေးဇူးတင်ပါတယ်မြန်းခါရဲ့တို့တွေလည်းသူ့စီကိုဖောက်မိတာကိုနောက်ဆုံးရင်သိချင်တာရှိရင်မြန်းခါကိုမေးပါအမအခုလိုတွေနောက်မဖြစ်အောင်ပေါ့ဟုတ်ပါပြီမြန်းခါလုံးနေနေတို့မှာမြန်းခါဆိုစကားကြောင့်ခေါင်းငိန်ပြီးတော့လက်ခံလိုက်ကြပါတယ်သူ့နယ်မှာသူ့စီကန်းကိုလိုက်နာရှမိပါသူမတို့လိုဧည့်သည်တွေအတော့မဟုတ်ပါဘူးလားတဲစီကိုပြန်ပြီးတော့ရောက်လာတဲ့အချိန်မှာလုံးနေနေတွေးမိပါတယ်စာစဘာကိုဝေစုခွေရတဲ့နှက်ရဲရွာဗဒံများကိုခလေးတွေကပါစော်ကစားနိုင်တဲ့နှက်ရဲရွာဒီရွာရဲ့အမျိုးအနွယ်တည်သူမတိတဲ့တိုင်းရင်သားမျိုးနွယ်မဟုတ်တလို့တမိုးထိုးချလို့နေပါတော့တယ်ရွာမှာရှိတဲ့လူတွေကရုပ်ပိုင်းဆိုင်ရာကြမ်းတမ်းကြတော့လေအတွင်းစိတ်ပိုင်းမှာနူးညံ့ပြီးတော့တိတ်မွေးချပြန်တယ်ထိုးများမကပဲနဲ့အမဲလိုက်တဲ့ပွဲရက်မှာလွဲပြီးတော့တစ်ရွာလုံးကအသားငါမစားကြပါဘူးအသေးအရွက်များကိုသာစားကြတဲ့နှက်ရဲရွာဟာသူမအတွက်တော့တွေးတော်စရာကြီးတခုဖြစ်လို့နေခဲ့ပါပြီ။သူမရဲ့ကျိုးသွားတဲ့ညာခြေထောက်တည်လဲ
အခုဆိုရင်မြန်ခါရဲ့စိတ်မြင့်တွေကြောင့်ဖျောက်ကင်းလွန်းလူအခြေအနေဖြစ်နေခဲ့ပါတယ်ဟူးစဉ်းစားလို့မရပါလားဒီကြွားကဘလို့ကြွားမျိုးလဲမြန်ခါခလေးငယ်များနဲ့ဆော့ကစားနေတဲ့မြန်ခါကိုသူမခေါ်လိုက်ပါတယ်သူမခေါ်တဲ့အတန်းကြောင့်မြန်ခါကလဲပြန်လှည့်ကြည့်ပြီးသူမကိုမြင်သွားပါတော့တယ်ဩအမဆော့ကစားခြင်းကိုရက်လိုက်ပြီးသူမအနီကိုမြန်းခါရှောက်လာခဲ့တယ်ဟုတ်တယ်သူမြန်းခါနဲ့စကားပြောချင်လို့ရတယ်လေဒါနဲ့ဟိုအမတီတီရောသူတဲမှာမားနဲ့အရွက်တင်နေခဲ့တယ်ဟုတ်လားအမဘာသိချင်လို့လဲလာလာဟိုအပင်ကောက်ကိုသွားပြီးတော့ထိုင်ကြမယ်မြန်းခါမှာတော့သူမကိုအပင်အချိတ်စီကိုခေါ်သွားပါတယ်မြန်းခါခေါ်ဆောင်ရနောက်ကိုသူမလိုက်လာခဲ့ရပြီးတော့တစ်ပင်ရိတ်အောက်ကိုရောက်တဲ့အခါမှာအေးမြနေတဲ့မြေပြင်ထက်မှာသူမထိုင်ချလိုက်ပါတော့တယ်မေးတော်လေးအမအမသိချင်တဲ့ဟာကိုတို့မေးမယ်နော်လုံးနေနေမှာမေးဖို့အတွက်စကားအစာပြုတ်လိုက်ပြီးမြန်းခါမျက်နှာကိုခဏဆိုက်ပြီးတော့ချိလိုက်ပါတော့တယ်ဒီနဲ့ရဲရွာကဖလိုချွာတဲ့မြန်းခါဟောအမသိချင်တာထားလားနဲ့ရဲရွာဆိုတာကအပူအပင်တွေမလိုလောပါတွေသူတစ်ပါးအပေါ်မကောင်းတဲ့စိတ်ဓာတ်တွေကင်းဝေးတဲ့ဒုက္ခပုံရွာလေးဖို့အမရဲ့အာမြန်းခါကလည်းမနောက်ပါနဲ့တို့ဟာအတီမေးနေတာကိုအမရဲ့မြန်းခါတကယ်မနောက်ပါဘူးအမလည်းဒီကိုရှောက်နေတာကြပြီပဲစဉ်းစားကြည့်ပါဦးမြန်းခါပြောတာမှန်လားမှားလားဆိုတာမြန်းခါရဲ့စကားမှာသူမကိုခဏမြအထွေးထွေပွားစီမိတယ်သူမတွေးမိတော့မြန်းခါပြောတာဟုတ်မှန်သည်ဆိုတာထောက်ခံလိုက်မိပါတယ်ဒါနဲ့လေတို့တွေဒီကိုရှောင်းနေတာကြပြီဆိုတော့တို့တာဝန်ချတဲ့မြို့ကိုသွားမှာဖြစ်မယ်အဲ့ဒါမြန်းခါကူညီပေးနိုင်မလားဒီတစ်ခါတိတ်ဆိတ်သွားတော့ကမြန်းခါဖြစ်နေပါတယ်မြန်းခါအဖြေကိုသူမဆောက်ဆိုင်မိပြီးခဏကြတဲ့အခါမှာတော့ရတယ်လေအမထံရအရှင်းပြောက်ရင်မြန်းခါကူညီမှာပေါ့ကျေးဇူးပါပဲမြန်းခါရဲ့တို့နဲ့တီးတီးလေမြန်းခါတို့နဲ့ရဲရွာလေးကိုကျောင်းတွေစီကံလေးတွေနဲ့ပြည့်စုံအောင်ကူညီပေးချင်တာအဲ့ဒါလေးကိုမြန်းခါဘလို့သဘောရလဲမြန်းခါတို့ရောအတွက်အခုလို့စဉ်းစားပြီတာတကယ်ကိုကျေးဇူးတင်ပါတယ်အမားတို့နှစ်ယောက်ကိုတကယ်ပါမြန်းခါရဲ့တို့တွေတကယ်ကူညီပေးချင်တာပါအမားပြောတာကိုမြန်းခါရှုံကြည့်ပါတယ်ဒါပေမဲ့လေမြန်းခါတို့ရောအတွက်ကမဖြစ်နိုင်ဘူးလို့ထင်ပါတယ်ဒီမှာအစားအလုံးကနေသားကြနေခဲ့ပြီလေဒါပေမဲ့မြန်းခါရဲ့လူကြီးတွေကနေသားချနေပေမဲ့ခလေးတွေအတွက်တော့စဉ်းစားပေးတင်တာပေါ့သူတို့ရဲ့ဘဝကိုဒီွာလေးမှာပဲအိုမင်းမသွားပဲနဲ့ကဘာကြီးအနှံ့သူတို့ကိုအားလုံးနဲ့ရှင်ပေါင်တန်းခွင်လေးပေးကြည့်ပါလားဒါဆိုရင်မြန်းခါတို့ရွာလေးတစတစတိုးတက်လာမှာပေါ့မြန်းခါစဉ်းစားပါအောင်မယ်အမရဲ့မြန်းခါမှာတော့သူမစကားကိုစိတ်မပါလက်မပါလက်ခံလိုက်တယ်လို့သူမထင်မိပါတယ်စကားဆုံးတဲ့အခါမှာမြန်းခါမှာထရရလိုက်ပြီးတော့တစ်ပင်အောင်မှာသူမကျန်လို့နေခဲ့ပါတော့တယ်။ဩအမမရက်ဖြန်ညမှာဝိညာဉ်ပူဇော်ပွဲရှိတယ်။အမားတို့ကိုမြန်းခါလာပြီးတော့ခေါ်မယ်နော်။ဟုတ်ပြီမြန်းခါ။သူမကိုနောက်လှည့်ကြည့်ရင်လည်းပြောသွားတဲ့မြန်းခါစကားကိုပြုံးပြီးတော့ကောင်းချိန်ကဖြေလိုက်မိပါတော့တယ်။စီနီယာဟင်။တီတီနဲ့လွန်နေနေတို့ချောင်းဆက်မှာရောက်ရှိလို့နေကြပါတယ်။ချောင်းရဲ့အေးမြမှုကိုခံယူဖို့ကြောက်ပြတစ်ချက်မှာထိုင်းနေရင်လည်းသူမတို့ခြေထောက်များကိုချောင်းရည်ထဲမှာစိန်ထားကြပါတော့တယ်ထို့သောစိန်နေရှင်းမှာပဲငေးမိငေးရငေးမောနေတဲ့အချိန်မှာတီတီကသူမကိုခေါ်လို့တော့လုံးနေနေကငင်းလို့ထူးလိုက်ပါတော့တယ်ဟုတ်လေညချရင်ဒီဟွာရဲ့ဝိညာဉ်ပူဇော်ပွဲတဲ့အဲ့ဒါဘယ်လိုမျိုးလဲမသိဘူးနော်တို့လဲအဲ့ဒါကိုစဉ်းစားနေတာမြန်းခါတို့ရွာကလေအရန်ကူမှာထူးဆန်းနေတယ်သမားရိုးကြရွာတရွာနဲ့မတူပန်နဲ့တမှုထူးဆန်းနေတယ်။ဘာများလဲစီနီယာ။စီနီယာတခုတိထားတွေ့ထားလို့လား။တွေ့တယ်ဆိုတာတည်းတိတိရဲ့။မင်းလဲစဉ်းစားကြည့်ပါဦး။တို့ရဲ့ခြေထောက်ဆိုရင်လေ။မြန်းခါတို့ဆေးမြေဆေးရတွေနဲ့ကုတာပြီလို့ပျောက်ကင်းနေပြီ။နောက်ပြီလေ။ဒီရွာကတခုမူမှန်တာကိုတော့တို့ကသိတယ်။ဒါပေမဲ့အဖြေကရှာလို့မရပြန်ဘူး။တိတိလည်းစီနီယာလိုပဲခံစားမိတယ်။ဒီရွာရဲ့နတ်ဆရာမကြီးကတိတ်ကူမှာကြောက်ဖို့ကောင်းတာပဲနော်ခိုးတနေ့ကတီတီတို့ကိုဖမ်းခိုင်းပြီးတော့
ခလေးတွေကိုရိုက်နှက်ခိုင်းတာပဲကြည့်လေ။ဒိုးတွေဒီအရက်ကိုရှောင်နေရလဲကြာပြီမလား။ခံမန်းကြီးတလားလောက်တော့ရှိတော့ပြီ။ဒိုးတွေပျောက်ဆုံးနေတာကိုတော့တီကောင်းကြပါရဲ့။ဟုတ်တယ်။တီရီတို့ကိုလိုက်ရှာကြပါမလားရဲ့။စီနီယာခြေထောက်ကလည်းပျောက်ကင်းပြီဆိုတော့တီရီတို့မြန်းခါကိုအခုညီတောင်းပြီးတော့ပြန်ချဆိုလား။အခြေအနေကြည့်ပြီးတော့ပြောကြတာပေါ့တိတိယာသူလဲဒိုးတွေကိုကူညီထားတာမလားဟုတ်ပါတယ်လေအဲ့တယ်ဆိုတာအင်ရှင်ရဲ့အခြေအနေကိုကြည့်ရအောင်မယ်ဆိုတာတော့တိတိသိပါတယ်သူမတို့နှစ်ယောက်ကစကားဆက်ပြီးတော့မပြောမိကြတော့ပါအတွေ့ကိုစီဖြစ်ပဲခြေထောက်တွေကိုလှုပ်ရမ်းပြီးတော့ချောင်းရည်များကိုစော်ကစားလို့နေကြပါတော့တယ်လောကကိုအလင်းဝေပြပေးထားတဲ့သူတွေနေမင်းကြီးတီတနေ့တာအမောတွေဖြည့်ဖြောက်ဖို့အတွက်အနောက်တောင်ဆွဲကိုမေးတင်ရင်လည်းတစားမေးဆက်လို့လာခဲ့ပါပြီ။နေရောင်ပြောက်တဲ့ပတ်ဝန်းကျင်မှာတော့မီးထုတ်လေးများကအလင်းဆောင်လို့နေခဲ့ပါတယ်။အဲ့ဒီအလင်းများသည်ယမန်နေ့တွေထက်ကပင်ပိုပြီးတော့အလင်းဖြာလို့နေခဲ့တယ်။အလင်းဖြာနေတဲ့ပတ်ဝန်းကျင်မှာကွင်းပြင်ကျဲတစ်ခုရှိပါတယ်။အဲ့ဒီကွင်းပြင်ကျဲသည်နယ်ရဲရွာရဲ့အလင်းမှာတည်ရှိပေတယ်။အခုအဲ့ဒီကွင်းပြင်မှာနယ်ရဲရွာမှာအမျိုးသားအမျိုးသမီးတွေအလုံးစီတန်းပြီးတော့ဝိုင်းဖွဲ့လို့နေကြပါတယ်။အလုံးကတော့ကစုံတယောက်ကိုစောင့်မြော်နေရင်မတ်တက်ရက်ကတန်းစီနေကြခြင်းပဲဖြစ်ပါတော့တယ်လောနနီနဲ့တီရီတို့နှစ်ယောက်မှထိုးနေရာမှာရောက်ရှိလို့နေကြပါပြီသူမတို့ကိုမြန်ခါကလာလျှောက်ပြီးတော့ခေါ်ဆောင်ထားခြင်းဖြစ်ပါတယ်ထိုးနေရာကိုရောက်ရှိလာတဲ့အခါမှာတော့သူမတို့ကိုကွင်းပြင်အဆက်မှာရှိတဲ့အပင်အောက်ခုံတန်းမှာမြန်ခါကနေရာချပေးထားပါတယ်နေရာချလို့အပြီးမှာပဲမြန်ခါတယောက်မှပြန်လဲထွက်ခွာသွားပြန်တယ်ကစားတစားရောက်ရှိလာတဲ့ရွာသူရွာသားတွေဟာစီတန်းစွာမတ်ထက်ရက်လို့နေကြပါတယ်။သူမတို့နှစ်ယောက်ကတော့မြန်းခါနေရာချပေးထားတဲ့ခုံတန်းမှာသာထိုင်လို့နေကြတော့တယ်။ထို့သောနေရင်လည်းအားလုံးရှေ့ကိုနတ်ဆရာမ၃ယောက်ဖျွှေရွှေနဲ့ရှောက်လို့လာခဲ့ပါတယ်။အလဲမနတ်ဆရာမကြီးကိုဘေးမနတ်ဆရာမနှစ်ယောက်ကကူတွဲပြီးတော့ရှောက်လာခြင်းပဲဖြစ်ပါတော့တယ်။အဲ့ဒီနတ်ဆရာ၃ယောက်ကိုမြင်တဲ့အခါမှာရွာသူရွာသားတွေမှာခေါင်းကိုညှုပ်ပြီးတော့အယိုအသေးပေးကြလိမ့်တယ်။ခြေသုံးချောင်းထောက်တေသားကုံကြီးတစ်ခုအပေါ်မှာထိုင်စေခဲ့ပါတယ်။အကြီးအကဲနတ်ဆရာမကြီးကခုံအထက်မှာဝင်ကျွားစွာထိုင်ပြီးတော့ရွာသူရွာသားတွေကိုထိုင်စေဖို့လက်ကိုသုံးချက်လှုပ်ခတ်ပြလိုက်တယ်။အဲ့ဒီအခါမှာပဲရွာသူရွာသားများသည့်ကွင်းပြင်နေရာအလုံးမှာဆက်ဝိုင်းပုံတံတန်ဝိုင်းဖွဲ့ပြီးတော့အခင်းကင်းမဲ့တဲ့ကွင်းပြင်နေရာမှာပဲတင်မလီခွေထိုင်ချလိုက်ကြပါတော့တယ်။နတ်ဆရာမကြီးကတော့ခုံအထက်မှာကျန်နတ်ဆရာမနှစ်ယောက်ဒီကသူတို့ရဲ့အကြီးအကဲပြီးမှမတ်တက်ရလျက်ရှိကြလိမ့်တယ်။ထို့သောခဏများအလုံးငြိမ့်သက်နေတဲ့အချိန်မှာပဲတရွေ့ရွေ့ရှောက်လန်းရောက်ရှိလာသူကမြန်းခါပဲဖြစ်ပါတယ်။မြန်းခါသည်နတ်ဆရာမကြီးထံကိုဥတီပြီးတော့သွားနေခဲ့ခြင်းပါ။မြန်းခါရဲ့ဘဲလက်အတွင်းမှာလည်းစုပ်ကင်ထားတဲ့ဓာရှိတလက်ရှိပါတယ်။အခြေအနေကမြည်တို့ဖြစ်မိဆိုတာမသိတဲ့လုံးနေနေတဲ့တီတီတို့မျက်တောင်မကတ်ဆက်တမ်းပဲကြီးလို့နေခဲ့ကြတယ်။သူမတို့မျက်လုံးများသည်မြန်းခါထံမှသာရှိကြပါတယ်။မြန်ခါကတော့နတ်ဆရာမကြီးထံကိုရောက်ရှိသွားတဲ့အခါမှာတော့ဘွားမတီကျမရောက်ပါပြီနတ်ဆရာမကြီးဘွားမတီကမြန်ခါစကားကိုကြားပြီးတော့ခေါင်းငိမ့်ပြပါတယ်ခေါင်းငိမ့်လို့အပြီးမှာပဲအချိန်သင့်မိတကြီးပူဇော်ပဲစားကြတာပေါ့ကောင်းပါပြီဘွားမတီဘေးနားမှာနတ်ဆရာမတယောက်တည်းရွာသူရွာသားတွေကိုအချက်ပြလိုက်တယ်ရွာသူရွာသားများသည်တကြောက်လက်ဝါးနှင့်တကြောက်အချိတ်အဆက်မိစွာပူးကတ်လိုထားကြလေတဲ့ဆက်ဝိုင်းပုံတံတန်အဝိုင်းမှာတကြောက်နဲ့တကြောက်လက်ဝါးချင်းပူးကတ်ထားပြီးတော့ခေါင်းများကလည်းမြေကြီးနဲ့ထိလူမတက်ငုံရှိုးလိုထားကြပြန်ပါတယ်မြန်းခါမှာဒအိမ်ထဲမှာဓာတ်ကိုဆွဲပြီးတော့နှုတ်လိုက်တယ်ဒအိမ်ကင်းမဲ့သွားတဲ့ဓာတ်တီလည်းအရောင်တလက်လက်တောက်ပလိုနေခဲ့ပါတယ်အဲ့ဒီတလက်လက်တောက်ပနေတဲ့ဓာတ်ကိုကင်ဆောင်ထားတဲ့မြန်းခါသည်လေထဲမှာဓာတ်ကိုသုံးချက်လှုပ်ရှားလို့ွားစေပါတယ်ထို့သို့ပြီးတဲ့နောက်မှာနတ်ဆရာမကြီးဘွားမတီရဲ့အတန်ဒီခိမ့်ပြီးတော့ထွက်ပေါ်လာခဲ့ပါတယ်ဘိုးဘေးပြီပင်အတင်ဝင့်ရှင်တို့အတင်တို့ရဲ့အသွေးအသားအတင်တို့ရဲ့မျိုးဆက်များဟာအတင်တို့ကိုတောင်းတဆဲလိုအပ်နေစေပါအတင်တို့ရဲ့ဆောင်းမမှုတွေကိုလည်းလိုအပ်စေမလို့အတင်တို့ကိုဂါရဝပြုတဲ့အနေနဲ့အတင်တို့အတွက်ပူဇော်ပွဲကိုလှုပ်ဆောင်ပေးတယ်အတင်တို့တွေသိကြပါစေငါတို့နဲ့ရဲရွာကိုအတင်တို့စောင့်ရှောက်ပေးကြပါဘွားမတီရဲ့အတန်ဟာတိတ်ဆိတ်လို့သွားခဲ့တယ်ဘွားမတီအတန်တိတ်သွားပြီးတော့ခဏကြာတဲ့အခါမှာ
မြန်ခါမှာတရှိကိုဆက်ကနေဆုတ်ကင်ပြီးသူမရဲ့ညလဝအပေါ်ပို့ပြီးတော့ဆွဲလိုက်တဲ့အချိန်မှာပဲကြီးနေကြတဲ့လုံးနေနေနဲ့တီတီတို့မှအံ့ဩသွားပြီးတော့မျက်တောင်ပင်မခတ်နိုင်မျက်လုံးအပြူသားပြင်ဖြစ်သွားကြရပါတယ်မြန်ခါကတော့သူမရဲ့လက်ပွားမှာတလိမ့်လိမ့်ကြာဆင်းလာတဲ့ရဲချဲနေနေတဲ့သွေးဆက်များကိုနတ်ဆီယာမတယောက်ပြီးတဲ့ခွက်အတွင်းကြာဆင်းစေပါတယ်ထို့သောသွေးတွေတိတ်သွားလိမ့်မှာနတ်ဆီယာမကိုသွေးခွက်ကိုပြန်ပြီးတော့ပြေးလိုက်ပါတော့တယ်နတ်ဆီယာမကမြန်ခါပြီးတဲ့ခွက်ကိုတယိုတသေးကမ်းယူပြီးဝါမတီကိုရိုသေးစွာပြေးလိုက်တယ်ဝါမတီကတော့သူ့ရဲ့လက်အတွင်းမှာရှိတဲ့သွေးခွက်ကိုတစ်ချက်များငုံကြည့်ပြီးတဲ့နောက်မှာတော့နတ်ရဲရွာစောင့်ရှောက်သူရဲ့သွေးပင်တို့အတွက်ပူဇော်ပေးတယ်။နတ်ရဲရွာကိုစောင့်ရှောက်ပေးကြပါတော့။နှုတ်မှပြောလဲပြော။သွေးခွက်ကိုကင်မြောက်ခြင်းမှာရုတ်တရက်သွေးခွက်ထဲမှာသွေးများကိုသူ့ရဲ့လက်ဖြင့်ဝဲပြီးတော့ပတ်ဖြန်းလိုက်ပါတော့တယ်။ထိုသွေးများမှာမြန်းခါရဲ့ကိုမာရောနတ်ဆီယာမတို့ရဲ့ကိုတွေမှာပါပေးချံလို့သွားပါတော့တယ်။ဒီလိုဖြင့်ပဲဝိညာဉ်ပူဇော်ပွဲဟာအဆုံးသတ်လို့သွားခဲ့ပါပြီ။ရွာသူရွာသားများသည်တယောက်ချင်းသည်ဘွားမတီထံကိုလာကြပြီးတော့ဘွားမတီကထိုသူတို့ရဲ့ခေါင်းတွေကိုကင်ပြီးနှုတ်မှတွတ်တို့ပြောပါတော့တယ်။အားလုံးပြန်သွားတဲ့အချိန်မှာဘွားမတီဟာမြန်းခါကိုလုံးနေနေတို့ထိုင်းနေတဲ့နေချာကိုလက်ညှိုးထိုးပြပါတယ်။ဧည့်သည်တွေကိုရောလာခိုင်းလိုက်တဲ့ချီဘွားမတီရဲ့စကားကြောင့်မြန်းခါမှာဝမ်းသာလို့သွားရပါတယ်။ဟုတ်ကဲ့ဘွားမတီ။ထိုသူပြောပြီးတော့လုံးနေနေတို့နေရာကိုရှောက်လန်းလို့လာခဲ့တယ်။လုံးနေနေတို့မှပူတော်ပွဲလို့တာသိကြတယ်ပြောနေတဲ့အတန်များကိုတော့နားမလည်ပါထိုသူတို့ရဲ့လှုပ်ရှားမှုများကသာတန်းအတော်ကြည့်နေမိကြပါတယ်အခုပူတော်ပွဲပြီးပြီထင်ပါတယ်ဝါမတီဆိုတဲ့နတ်ဆီယာမကြီးကိုတယောက်ချင်းဥညုတ်ကြလေတော့ထိုနတ်ဆီယာမကြီးကဥညုတ်သူတို့ရဲ့ခေါင်းကိုပုတ်ရင်းနဲ့တထွတ်ထွပြောနေပြန်ပါတယ်ပြီးတဲ့နောက်ကြည့်နေရှင်းပါပဲသူတို့ပတ်စီကိုမြန်းခါကိုလက်ညှိုးထိုးပြတဲ့အခါမှာတော့ထိတ်လန့်စိတ်ကဝင်းလာပြန်ပါတယ်အစောပိုင်းရက်တွေကပဲသူတို့ကိုဖမ်းဆီးပြီးတော့အပြစ်ပေးထားသည်မဟုတ်ပါလား။သို့ပါတော့လေ။ဘွားမတီနဲ့ပြောနေတဲ့မြန်းခါမျက်နှာသည်ပြုံးရှင်လို့နေပါတယ်။သူမတို့စီကိုရှောက်လန်းလာနေတဲ့မြန်းခါရဲ့မျက်နှာကိုကြည့်တော့ဝါသနေတဲ့ပုံပဲမလို့သူမစိုးရိမ်စိတ်တို့ကငြိမ်သက်လို့သွားပါတော့တယ်။အမားတို့ဘွားမတီကအမားတို့ကိုခေါ်နေတယ်။လာကြအောင်။ဟမ်?တို့တွေကိုဘာလို့ခေါ်တာလဲမြန်းခါ။မသွားလို့မရဘူးလား။တီတီကဘွားမတီကိုကြောက်ပါတယ်။ဒါကြောင့်မလို့မြန်းခါကိုပြောတဲ့အခါမှာအမားတို့ကိုဘွားကစုပေးမလို့ပါ။လာပါ။ဘွားကရှံမပြုတ်ပါဘူး။စိတ်ချပါအမ။တကယ်လား။အဲ့ဒါဆိုရင်တော့လိုက်လာခဲ့ပါမယ်။ဒါပေမဲ့စိတ်ကတော့ခက်လက်လန့်ပဲ။တီတီစကားကြောင့်မြန်းခါမှရှင်းမိပါတော့တယ်။လုံးနေနေကတော့သွားကြတာပေါ့။ကိုမတို့တွေကိုစောင့်နေတယ်လေ။မြန်းခါကအရှိမသွားလိတယ်မြန်းခါရဲ့အနောက်မှာတော့လုံးနေနေကလိုက်ပါလာခဲ့ပြီးလုံးနေနေရဲ့အနောက်မှာတော့တီတီကလိုက်ပါလို့လာခဲ့ပါတယ်ဘွားမတီရဲ့အရှိကိုရောက်တဲ့အခါမှာအမတို့ဒူးတုတ်ပြီးတော့ထိုင်လိုက်ကြဒါမှဘွားလက်တင်လို့ရမှာမြန်းခါပြောသလိုပဲသူမတို့ထိုင်လိုက်ကြတယ်လုံးနေနေကအရှိမမှတ်လို့ဘွားမတီမှလုံးနေနေရဲ့ခေါင်းပေါက်ကိုလက်တင်လိုက်ပါတယ်အသက်ရှိပါစေကျဲတကုံပမာတောက်ပါနိုင်ပါစေ။ရင်အသွဲသွဲကိုလည်းနှိမ့်နှင်းနိုင်ပါစေ။ဘွားမတီပြောသမျှကိုနားမလည်ပါ။ဒါကိုသိတဲ့မြန်းခါကတော့ဘွားပြောတာကအသက်ရှိပါစေ။ကျဲတကုံလိုတောက်ပါနိုင်ပါစေ။ရင်အသွဲသွဲကိုလည်းနှိမ့်နှင်းနိုင်ပါစေတဲ့အမ။ဟင်?လုံးနေနေမှာအံ့ဩလို့သွားမိပါတယ်။ရုတ်တီတင်းလုံးနေတဲ့အဲ့ဒီနတ်ဆရာမကြီးကသူမကိုစူတောင်းပေးနေခြင်းဒီကတော့သူမကိုအံ့အားသင့်စေမိပါတယ်။သူမကဘွားမတီကိုငေးပြီးတော့ကြည့်နေမိတယ်။ဘွားမတီကလည်းသူမကိုကြည့်တဲ့အခါမှာသူမတို့နှစ်ယောက်မှာမျက်လုံးချင်းအချီချင်းစုံသွားခဲ့ကြပါတယ်။ထို့သောဘွားမတီကိုကြည့်နေတဲ့အချိန်မှာပဲဘွားမတီရဲ့မျက်လုံးအပြင်မှာလက်ခနဲ့အကြောင်းတစ်ခုတောက်ပသွားသည်ကိုသူမကရုတ်တရက်မြင်လိုက်ရတယ်။အဲ့ဒီနောက်မှာတော့ဘွားမတီရဲ့အကြည့်ကိုဖယ်ပြီးတော့သူမကမြန်းခါအနီမတ်တက်ထားပြီးရက်လိုက်ပါတော့တယ်။ဘွားမတီမှာကြံရှိနေတဲ့တီတီကိုလည်းသူမကိုပြောတဲ့စကားများကိုဆက်ပြီးတော့ပြောပါတယ်။သို့ပါတော့လေမြန်းခါကတော့တီတီကိုပြန်ပြီးတော့ပြောပြလိမ့်တယ်။သူမတို့ကိုဆူတောင်းပေးခြင်းပြီးသွားပြီမလို့မြန်းခါမှာဘွားမတီကိုနှုတ်ဆက်ပြီးတော့သူမတို့ကိုခေါ်ပြီးတော့ပြန်ဖို့ပြင်ကြတယ်။သူမတို့ဘွားမတီကိုကြောက်ခိုင်းပြီးထွက်လာခဲ့ကြပါတယ်။သွားနေရှင်းမှာပဲလုံးနေနေကနောက်ကျောပတ်စီမှာ
အမျိုးအမည်မသိတဲ့ကြောင်းချမှုတစ်ခုဖြစ်ပေါ်လာတာကြောင့်ပြန်လဲပြီးတော့ကြည့်လိုက်တဲ့အခါမှာဟင်သူမကိုစိုက်ပြီးတော့ကြည့်နေတဲ့ဘွားမတီရဲ့အကြည့်နဲ့တိုးတော့ပါတော့တယ်ဘွားမတီရဲ့အကြည့်တွေကဆိုးချပါတယ်တစုံတရာကိုသိရှိထားသူတကယ်တော့ကြည့်နေတဲ့အကြည့်မျိုးလို့သူမစိတ်ထဲမှာတတိထားမိခဲ့တယ်သို့ပါတော့လဲချက်ချင်းပဲတစ်ဖက်ကိုပြန်လှည့်ပြီးတော့ကဲစီကိုမြန်းခါတို့နဲ့အတူပြန်ပြီးတော့လိုက်လာခဲ့ပါတော့တယ်စိတ်အတွင်းမှာတော့မတင်မကျဖြစ်နေပါတယ်မြန်းခါဟင်လမ်းလျှောက်နေရင်းနဲ့မြန်းခါကိုခေါ်လိုက်တယ်မြန်းခါကထိုးတဲ့အခါမှာတော့ဝါမတီကမြန်းခါတို့အတွက်ဘလို့အမျိုးသမီးလဲဟင်ဦးမအမေကြောင့်မြန်းခါမှာခြေလန်းတို့ရက်တန်သွားလိုက်တယ်ခြေလန်းရက်တန်သွားရုံနဲ့မကပဲနဲ့မြန်းခါကသူမကိုကြည့်နေခဲ့ပါတော့တယ်။နဘေးမှာရှိတဲ့တီတီကလည်းသူမစကားကိုစိတ်ဝင်စားဟန်တွေ့လေတယ်။မြည်သည့်စကားမှမဆုပ်ဘဲနဲ့ကြည့်နေခဲ့ပါတယ်။အမကဘာကိုဆိုလိုချင်တာလဲ။ဒိုးသိချင်တာကမြန်းခါတို့ရွာတဲ့ဘွားမာဒီကဘလို့လူမျိုးဖြစ်တယ်လဲဆိုတာကိုပေါ့။အမအမေကိုဖြေဖို့မြန်းခါမှာအဖြေရှိပါတယ်။ဒါပါတဲကြောင်မှာပဲဖြေးပေးပါမယ်ထို့သောမြန်းခါကပြောရင်လည်းဆက်ပြီးတော့ရှောက်ပါတော့တယ်တီတီကလည်းလုံးနေနေကိုကြည့်နေတဲ့အခါမှာတော့လာလေသွားကြဆိုတီတီရဲ့ကိုမမြန်းခါတောင်မှအရင်သွားနေနေပြီဟုတ်ကဲ့စီနီယာသူမတို့တဲစီကိုရောက်ဖို့အတွက်ခြေလန်းအနှဲငယ်သွားပါသေးတယ်တဲစီကိုရောက်တဲ့အခါမှာမြန်းခါမှာကွက်ပြစ်မှာထိုင်နေခဲ့တယ်ထိုင်နေရင်လည်းကွက်ပြစ်ထံမှာလှဲအိတ်လိုက်ပြီးတော့ကောင်းခင်ကြီးကိုကောင်းမော်ပြီးငေးမောလို့နေပြန်ပါတယ်ထို့သောငေးမောရင်နဲ့လက်ကလည်းကောင်းခင်ကြီးစီကိုတချွေချွေညှိုးနေခြင်းကနေဘွားမတီကမြန်းခါတို့ရွာအတွက်ဘလို့လူစားမျိုးလဲဆိုတော့ဟောဟုံမှာတွေ့လားဟိုကလာမင်းကြီးလို့ပဲရွာအတွက်အားကိုးရတဲ့သူပေါ့မြန်းခါတို့ကတော့ဘေးကအလင်းနေတဲ့ကျဲမွားမွားလေးတွေပေါ့အမရဲ့လုံးနေနေတဲ့တီတီတို့မှကွက်ပြစ်မှာမထိုင်ချသေးပါဘေးမှာမတ်တန်ရှက်လျက်သားပါမြန်းခါညွန်ပြတဲ့ကောင်းငင်မင်းကြီးကိုအဆုံးမရှိငေးမောပြီးတော့ချိန်နေမိကြပါတော့တယ်ဒါပါဒီမှာထိုင်လေမြန်းခါအမားတို့ကိုအကြောင်းအရာတစ်ခုပြောပြမယ်မြန်းခါမှာသူမတို့ကိုကွက်ပြစ်မှာဝင်ပြီးတော့ထိုင်ခိုင်းပါတယ်သူမတို့ကွက်ပြစ်အထက်မှာထိုင်လိုက်တော့မြန်းခါကပြန်လဲပြီးတော့ထလာခဲ့တယ်ကွက်ပြစ်ပေါ်မှာ၃ယောက်သာထိုင်နေခဲ့ကြရင်မြန်းခါကတကယ်တော့ဘွားမတီကဒီရွာမှာရွာအချို့ကိုအကြီးဆုံးသူတစ်ယောက်ပဲသူငငယ်တုန်းကအဖြစ်အပျက်တခုရှိခဲ့တယ်အဲ့အကြောင်းကိုဘွားမတီကပဲပြန်ပြီးတော့ပြောပြခဲ့တာအဲ့ဒါအမားတို့သိကျင်ကြလားမြန်ခါကသူမတို့သဘောထားကိုမေးပါတယ်အဲ့ဒီအခါမှာလုံးနေနေကမဆိုင်မတော့ပဲတို့သိကျင်တယ်မြန်ခါကျေးဇူးပြုပြီးတော့ပြောပြပေးပါနော်သူမအဖြစ်ကိုမြန်ခါကခေါင်းတဆတ်ဆတ်နှိပ်ပါတယ်တို့ပါတော့လေသူမတို့ကိုမကြည့်ပါမြန်းခါရဲ့အကြည့်တွေကသူမတို့ကိုကြော်လွန်ပြီးတော့အဝေးဆုံးတနေရာကိုငေးမောလို့နေခဲ့တယ်ငေးမောလို့နေရှင်းနေပဲဘွားမာတီရဲ့ငယ်ဘွားကဒီလိုပါအမရဲ့မာတီမာတီရဲ့ဝေးမာမာတီဒီမာတဲပြီးမှစော်ကစားနေတဲ့မာတီတယောက်မှမိခင်ဖြစ်သူကိုအတန်ပြုတ်ပြီးတော့ထူးလိုက်ပါတော့တယ်ခဏကြာတဲ့အခါမှာတော့မိခင်ဖြစ်သူမှာမာတီလေးအနည်းကိုရောက်ရှိလို့လာခဲ့ပါတယ်။နင့်ဖို့ပဲသွားလေ။ဟောလာ။ဟောဟိုဘတ်တော်ကိုမှုောက်သွားတယ်မာရဲ့။ဘာဖြစ်လို့လဲ။အဟုတ်ဘူးဝေ။ငါးစိတ်တွေလင်းနေလို့ဘာများဖြစ်မလဲမသိဘူး။မိခင်ဖြစ်သူမှာမာတီလေးကိုပြောရင်လည်းညှိတွားလိုက်ပါတယ်။မာတီလေးကတော့မိခင်ကိုငေးမောလို့နေခဲ့တယ်။ခဏကြာတဲ့အခါမှာမိခင်ကမာတီလေးအနည်းမှာထခါထွက်သွားပြီးတော့တဲအတွင်းကိုဝင်သွားပါတော့တယ်အဲ့ဒီအခါမှာမာတီကလေးကစော်ကစားနေတဲ့နေရာမှာထပြီးတဏျာစီကိုအမြန်ပြေးပြီးတော့ထွက်လာခဲ့တယ်မာတီတို့လူမျိုးများသည့်ခြေထောက်ပလာနေကြသူတွေဖြစ်ကြပါတယ်ဒါကြောင့်မလို့မာတီလေးမှဖဏတ်ဆိုလို့မရှိပါသို့ပါတော့လေသဘာဝရဲ့ထံတွေကိုတော့ခံနိုင်ရရှိကြပါတယ်အခုမာတီကလေးထွက်လာသည့်ကတောဆန်နှပြီးမှရှိတဲ့ချောင်းလေးကိုဖြစ်လေတယ်အဲ့ဒီချောင်းလေးအနားမှာထိုင်ရင်းနဲ့ဖခင်ဖြစ်သူပြန်အလာကိုစောင့်မျှော်ခြင်းလို့ကဲမှာပြေးလာခဲ့ခြင်းဖြစ်လေတဲ့ချောင်းဆက်မှာပေါက်နေတဲ့အပင်မှာအရွက်လေးများကိုခုပြီးတော့ချောင်းရည်တဲကိုမျောချကစော်ကစားလို့နေခဲ့လေတဲ့ထို့သောစော်ကစားသည့်မှာ
အချိန်မီမျှကြာသွားသည်မသိခဲ့ပါ။မာဒီမာစော်ကစားနေရင်အသံအသံကိုကြားလိုက်ရလို့ခေါင်းထောင်ပြီးတော့ကြည့်မိတော့တယ်။အဲ့ဒီအခါမှာသူမရဲ့ဖခင်နဲ့အတူအမျိုးနွယ်မသိတဲ့လူစိမ်းတအုပ်ကိုမြင်လိုက်ရပါတော့တယ်။သူမရဲ့ဖခင်သည်ထိုလူစိမ်းကိုတွဲကူရင်းနဲ့တော်လန်းလေးမှထွက်လာခဲ့ခြင်းဖြစ်လေတယ်။အဲ့ဒီအခါမှာမာဒီကတော့စော်ကစားနေတဲ့ချောင်းဆန်းမှဖခင်ထံကိုအပြေးအလွာသွားပါတော့တယ်။ဝေးမာဒီဘာလုပ်နေတာလဲ။ဖောက်လာဆောင်နေတာ။ဖော့ तू ကဘာလုပ်လဲ။ဖခင်ကိုမိတွဲထားတဲ့လူစိမ်းမှဖခင်နဲ့အသက်မတိမ်မရဲ့အရွယ်ရှိပါတယ်။အဲ့ဒီလူစိမ်းဒီလေမာဒီကိုကြည့်နေခဲ့တယ်။မာဒီရဲ့အဖေကတော့ဖောတော်တဲကိုသွားရင်းနဲ့ဒီလူစိမ်းထံရရှာနေတာနဲ့ဖောတို့ရွာကိုခေါ်လာခဲ့တာ။သူ့ကိုကြည့်ရတာလေ။ဖောတို့စကားနားလည်မယ်မထင်ဘူး။နတ်ဆရာမကြီးတို့ကိုလည်းအကြောင်းကြားအောင်ပဲဒါလာမာဒီဖောတို့တွေသွားကြဆို။မာဒင်းဖခင်စီမှာမိုးထဲထားတဲ့ပလိုင်းကိုယူလိုက်ပြီးတော့အနောက်မှလိုက်လာခဲ့ပါတယ်။လူစိမ်းကိုတော့မာဒီအဖေကနတ်ဆရာမတွေထံမှာအတ်ထားခဲ့ပါတယ်။ထို့သောတနေ့မှာမာဒီတို့တဲထံကိုရွာတကြီးနဲ့အတူလူစိမ်းရောက်လို့လာခဲ့တယ်။အဲ့ဒီလူစိမ်းရဲ့ထံရသည်သတ်သွားသွားပုံရှပါတော့တယ်။အခုမှသာမာဒီထို့လူစိမ်းကိုအသေးအချာကြည့်မိတယ်။ဖခင်ရဲ့စကားပြောနေချတော့လေဘေးမှာရွာတကြီးပါလို့မြည်ဒီကိုပြောနေချသည်ဆိုတာမာတီသိပါတယ်။ရွာတကြီးသာထိုလူရဲ့စကားများကိုနားလည်ပါတော့တယ်။ထိုလူရဲ့မျက်လုံးများသည်စူးရှပြီးတော့မျက်မှောင်တစ်ချက်ကျုပ်လိုက်လျင်အထောက်ကူမှာကြောက်ဖို့ကောင်းပြီတယ်။ထိုများမကသေးပါ။ထိုလူရဲ့ခန္ဓာကိုယ်မှာကြီးထွားပါတယ်။မာတီဖခင်ထက်ပင်အရက်ကရှင်းနေသေးတယ်။ထိုမျက်နှာစိမ်းလူကြီးရဲ့အကြည့်တွေကမာတီမနှင်းမြို့ပြီပါ။သို့ပါတော့လေအဲ့ဒီလူစိမ်းသည်သူ့ရဲ့ဖခင်ကိုကျေးဇူးတင်သကားလာပြီးတော့ပြောနေခြင်းဖြစ်ပါတော့တယ်။ဒီနောက်မနှက်ပြံမှာထိုလူစင်းကိုမာတီဖခင်ကတောလန်းကိုပြန်ပြီးတော့ပို့ရပါမယ်။တောထဲကိုမကြခဏသွားလေရှိတဲ့မာတီရဲ့ဖခင်ဟာလူစင်းကိုလမ်းပြပေးဖို့အတွက်လက်ခံလိုက်ပါတော့တယ်။နောက်တရက်မှာတော့မာတီဖခင်နဲ့လူစင်းတို့တောလန်းလေးအတိုင်းရွာမှာထွက်ခွာသွားကြတော့တယ်။ထိုနေ့မှာဖခင်ပြန်အလာကိုမာတီကချောင်းဆက်ကလေးမှာစောင့်မျှော်နေခဲ့တယ်။သို့ပါတော့လေထိုနေ့မှာစပြီးတော့မာတီဖခင်ဟာသူမတို့ရွာစီကိုပြန်ပြီးတော့ရောက်မလာခဲ့ပါဘူး။နောက်ရက်များစွာကြာတဲ့အခါမှာရွာသားတို့ဟာမာတီဖခင်ကိုတောထဲမှာရှာဖွေတွေ့လို့ပြန်ခေါ်လာခဲ့ကြပါတယ်။သို့ပါတော့လေအသက်မရှိတဲ့ဖခင်ရဲ့အလောင်းသာဖြစ်နေခဲ့တယ်။မာတီတို့မျိုးနွယ်မှာအဆောင်ထားတဲ့ပစ္စည်းတစ်ခုရှိလေတယ်။အဲ့ဒီအဆောင်သည်မာတီတို့ရွာမှာထွက်တဲ့တွင်းထွက်တစ်မျိုးဖြင့်ပြုလုပ်ထားခြင်းဖြစ်ပါတယ်။ထိုတွင်းထက်ကတော့ပဒံများပဲဖြစ်လေတယ်။ထိုပဒံများကိုအဆောင်အဖြစ်ခါးမှချိတ်ဆွဲသည်ကမာတီတို့လူမျိုးရဲ့အမျိုးသားတိုင်းပဲဖြစ်ပါတော့တယ်။အခုမာတီဖခင်ရဲ့အလောင်းမှာထိုပရံများအဆောင်မရှိတော့တကယ်တော့လူစိမ်းကိုလည်းမာတီတို့ရှာဖွေလို့မတွေ့ခဲ့ကြတော့ပါ။မာတီဖခင်တေဆုံးရခြင်းကထိုလူစိမ်းကြောင့်လို့မာတီတို့လူမျိုးတွေတတ်မှတ်လိုက်ကြပြီးတော့ထိုနေ့မှစပြီးတော့မြေတီလူစိမ်းကိုမှဂျွာအတွင်းကိုအဝင်မခံကြတော့ပါ။အဆောင်အဖြစ်ထားတဲ့ပစ္စည်းများကိုလည်းမြေသူတဦးတယောက်ကိုမှမဝတ်ဆင်ကြဖို့တားမြစ်ထားပါတယ်။နောက်ဆုံးမှာတော့မာတီဟာနတ်ဆရာမကြီးထံမှနေပြီးရွာသားလူသိမ်းများရဲ့ရှမ်းမှာကာကွယ်စောင့်ရှောက်ဖို့အတွက်အထက်ပညာများကိုစူးစမ်းပြီးတော့သင်ယူရှာချပါတယ်။ဟင်။ဒါဆိုရင်ဘွားမာတီရဲ့အဖေကိုလူစိမ်းကတတ်လိုက်တာပေါ့။အဲ့လိုပဲတတ်မှတ်လိုက်ကြတယ်အမရဲ့။ဘာလို့လဲဆိုရင်ဘွားမာတီရဲ့အဖေကိုလည်းတတ်သွားတယ်။ပြီးတော့အဆောင်ပဒံများကိုလည်းယူသွားတယ်လေ။ဒါဆိုရင်ဒီရွာကလူစိမ်းအဝင်မခံဘူးပေါ့တို့တွေကိုကြာဘာဖြစ်လို့လက်ခံထားတာလဲမြန်ခအမားတို့ကိုကြာတော့ဘွားမာဒီကိုတိုင်လက်ခံထားခိုင်းတာလေဘာလို့လဲမသိပါဘူးဘွားကတော်ယုံလူစိမ်းဆိုရင်လေရွာတဲကိုအဝင်မခံဘူးအမားတို့ကိုကြာတော့ဘွားကလက်ခံပေးတယ်အဟောတို့နှစ်ယောက်ကဒီရွာနဲ့ရေဆက်ရှိလို့ထင်ပါတယ်အဲ့ဒါကြောင့်မလို့ဘွားမာဒီကလက်ခံထားတာဖြစ်မှာပေါ့ဟုတ်လောက်တယ်ပီရီဖြင့်ဟိုတနေ့ကကိစ္စနဲ့ဘွားမာတီကိုကြောက်နေခဲ့တာဒါပေမဲ့အခုကျသူလောက်တာမှန်တယ်လို့သိလိုက်ရတယ်ပီရီတို့နေရာမှာသာအခြားလူသိမ်းတာဆိုရင်လေခက်လေးတွေအတွက်ကိုရွာအတွက်ကိုမတွေးဝင်စရာပဲနော်ဟုတ်တာပေါ့တီရီရေဘွားမာတီမှန်တာပေါ့ဘွားမာတီခင်ဗျာမငငယ်ရွယ်ရွယ်နဲ့ဖခင်ကိုဆုံရှုံလိုက်ရတယ်လို့သူ့နေရာမှာတို့ဆိုရင်လေလူသိမ်းမှန်သမျှကိုမုံတိမိမှာပဲအခုတော့ဘွားကတို့နှစ်ယောက်အပေါ်မှာကောင်းရှာပါလေလေလုံးနေနေတီတီစကားကိုထောက်ခံပြောဆိုပါတယ်။အဲ့ဒီနောက်မှာသူမတို့သုံးယောက်မြည်တီစကားမှာဆက်ပြီးတော့မပြောမိကြပင်နဲ့ငေးမောလို့နေမိပါတော့တယ်။ကဲ
ញ៉ាន់ ខ ပြန် တော့ ਮੇ ਨੋ ਅਮਾਰੋ ਲੈ ਐ ਜਾ တော့ ਲੀ ញ៉ាន់ ខ ਮਾ ਤੁਮਾਰੋ ਕੋ ਨੌਟ ਸੈ ਯਿਨ ਨੇ ਕੁਆ ਪਿੱਤ ਮਾ ਠਾ ਤਾ ਪਾ ਦੇ ញ៉ាន់ ਖ ਕੁਆ ਪਿੱਤ ਮਾ ਸਿਨ ਬੀ ਤੁਮਾਰੋ ਕੋ ਜੋ ਖਾਈ ਤਵਾ ਦੇ ਅਛੈ ਮਾ ਬੇ ញ៉ាន់ ਖ ਲੋਨ ਨੇ ਨੀ ਕਾ ਖੋ ਲੈ ਚੇ ਬਾ ញ៉ាន់ ਖ ਮਾ ਤੂ ਕੋ ਖੋ ਲੋ ਲੈ ਪੀ ਰੋ ਜੀ ਲੈ ਪਾ ਦੇ ਅਮਾ ਬਾ ਰੇ ਮੇਉ ਮਲੋ ਲੈ ਮੇ ਮਾ ਕਾ ਹੋ ញ៉ាន់ ਖ ਲੱਕ ਕਾ ਢਾ ਡਿਆਂ ਕਾ ਬੇ ਹੋ ਯੌਕ ਪਾ ਹਾਲੇ တတသွားပြီလားဟမ်လုံးနေနီအမေကိုပြန်ပြီးတော့မဖြစ်ပဲသူ့ရဲ့လက်ကိုကြည့်လိုက်ပါတယ်ပြီးတော့မှလုံးနေနီထက်မျက်ခုံးပင့်ကြည့်လိုက်ပြီးတော့ဟိုသွေးတိတ်သွားလို့ထင်တယ်ခံရကတိတ်ပြီးတော့မပေါ်ဘူးအမရဲ့ကဲသွားပြီနော်ဆေးအသေးချထဲအောင်တော့မြန်ခဟုတ်ဟုတ်အမမြန်ခစကားကိုလုံးနေနီပြန်ပြီးတော့မပြောခင်မှာတီတီကဝင်ပြီးတော့ပြောလိုက်ပါတယ်မြန်ခကတော့သူမတို့ကိုကြောခိုင်းပြီးတော့ထပ်သွားတော့လေလုံးနေနေမြန်ခရဲ့နောက်ကျောကိုလှမ်းပြီးတော့ကြည့်နေမိတယ်စီနီယာတဲတဲကိုမဝင်ဘူးလားမြန်ခကိုဘာလို့ကြည့်နေတာလဲမင်းတတိမထားမိဘူးလားတီတီဘာကိုလဲစီနီယာမြန်ခလက်မှာဓာတ်တရားလုံးဝမရှိတော့တာကိုလေရှင်သူမစကားကိုတီတီမှအံ့ဩလို့သွားရှာပါတော့တယ်လုံးနေနေမှာမြန်ခလက်ကိုတတိထားလိုက်ပြီလို့တီတီကိုအကြောင်းဆုံးပြောပြလိုက်ပါတော့တယ်။တီတီကလည်းမယုံကြည်နိုင်တယ်လို့ဖြစ်နေခဲ့ပါတယ်။ဘာလို့လဲစီနီယာ။မြန်ခလက်စီမှာရှိနေရမယ့်ထံရကဘလို့ကြောင့်မရှိတော့တာလဲ။စီနီယာဘလို့ထင်လဲ။တို့လေအတက်တော့မပြောနိုင်ဘူး။တေးချတာကတော့ဒီရွာကငါတို့တွေ့နေချာရွာတရွာမဟုတ်နိုင်ဘူးဆိုတာပဲတီတီ။ဒါပေမဲ့လေတို့တွေကတော့သူတို့တွေဘာအန်ဒီရဲမှမပေးဘူးဆိုတာတို့စိတ်ထဲကသိနေပြန်တယ်။စီနီယာပြောတာနဲ့ပဲတီတီခေါင်းတစ်ခုလုံးစဉ်းစားလို့ပူလောင်လာပြီတီတီတို့ရောက်နေတဲ့ဒီနေရဲရွာကဘာလဲစီနီယာအမေရှင်ရဲ့အဖြေတော့ရှိမှာပါတီတီရဲ့အဖြေကဘလို့မှသိရမှာလဲစီနီယာတီတီတော်လေဒီမှာနေရတာတဖြည်းဖြည်းနဲ့ထိတ်လန့်လာပြီမကြခင်သိရမှာပေါ့တို့တယောက်လုံးရှိပါတယ်တီတီရဲ့မထိတ်လန့်ပါနဲ့ဩဒါပေမဲ့လေညံခါတို့ကတော့အရှင်လိုဟန်မပြက်ပြောဆိုမှရမယ်နော်တီတီဘက်ကအဲ့ဒါလေးတော့သိထားပေးစိတ်ချပါစီနီယာတီတီသိပါတယ်အဲ့မှာတီတီတို့တွေအဖြေမှန်ကိုသိရမှာပါဘယ်လိုသိရမှာလဲစီနီယာပြီးတော့တီတီတို့ကဘယ်အချိန်မှအဖြေမှန်ကိုသိရမှာလဲမနှက်ဖြန်မနှက်မှာသိရမယ်တီတီရဲ့ဟင်မနှက်ဖြန်လားဘယ်လိုသိရမှာလဲရှူတို့တို့တီတီရဲ့အခုတော့စောစောအနားယူကြဆိုမနှက်မှာတို့စဉ်းစားလို့ရှာရင်ပြောမယ်လေနော်တီတီစကားကိုလုံးနေနေဖြတ်ပြီးတော့ပြောပြီးတဲ့နောက်မှာတီတီကိုတိတ်ဆိတ်သွားစေခဲ့ပါတယ်လုံးနေနေရဲ့မျက်နှာမှာတော့အစီအစဉ်တစ်ခုကိုအကောင်အထည်ဖော်ဖို့အတွက်အားတန်နေတဲ့ပုံမှာပဲနဘေးမှာရှိတဲ့တီတီမှာတော့လုံးနေနေကိုတစ်ချက်ကြည့်ရင်တည်းဒဲအတွင်းကိုဝင်သွားပါတော့တယ်ကြံရစ်ခဲ့တဲ့လုံးနေနေတယောက်မှာခြေပြောလာတဲ့ကောင်းငင်ပြင်စီကိုအချီတွေငေးမောပြီးတော့ကြည့်နေရင်တည်းလာနဲ့ကဘာအချားကအကွာအဝေးအတိုင်းအဆကိုတော့လူတွေကသိအောင်လို့စူးစမ်းခဲ့ကြသေးတာပဲဒီနှရဲရွာရဲ့အကြောင်းကိုကျွန်မကိုယ်တိုင်သိရအောင်စူးစမ်းမယ်ဘွားမတီတွေးတွေးဆဆဖြင့်စကားဆိုလိုက်ပါတယ်ထိုစကားသည်သူမတကူစာကြားယုံမြသာဖြစ်ပါတော့တယ်ကောင်းကင်ပြင်စီကိုကြီးရှုနေရင်လည်းလေးပူတစ်ချက်ကိုသူမမှုတ်ပြီးတော့ထုတ်လိုက်ပြန်တယ်အဲ့ဒီနောက်မှသာတဲအတွင်းကိုတရွေ့ရွေ့နဲ့လှမ်းလျှောက်ရင်းနဲ့ဝင်သွားပါတော့တယ်နောက်တနေ့နနခင်းပါတော့တီတီတို့တွေသွားစရာရှိတယ်ဘယ်လိုလဲစီနီယာကွက်ပြစ်မှာထိုင်းနေတဲ့တီတီအနီကိုလုံးနေနေရှောက်လာခဲ့တယ်ရှောက်လာလာချင်းမှာပဲတီတီကိုခေါ်လဲအခါမှာတီတီကသူ့မကိုမေးလိုက်ပါတော့တယ်တို့တွေအတီးပြုတ်စရာရှိတယ်ဆိုတာလေအဲ့ဒါအကုတ်သွားပြီးတော့အတီးပြုတ်ကြမယ်ဘာကိုလဲစီနီယာရဲ့အတီးပြုတ်စရာကဘာကိုဆိုလိုတာလဲတီတီရဲ့မေးမြန်းနေခြင်းကိုလုံးနေနေမှာစိတ်မရှိစွာတီတီလက်ကိုဆွဲလိုက်ပါတယ်လမ်းကြောင်ပြောမှာပေါ့တီတီရဲ့လာစားမှာမားဆိုတဲ့မိမချင်းမြောက်ခင်တို့တွေသွားကြမယ်တီတီကိုခေါ်တဲ့အခါမှာတီတီကသူမအနောက်ကိုအလိုက်နဲ့သွားလာခဲ့ပါတယ်သူမတို့နှစ်ယောက်မှာတော့ခါသွတ်သွတ်ရှောက်လို့လာခဲ့ကြတယ်အမှန်မှာတော့လုံးနေနေခါသွတ်သွတ်ရှောက်နေခြင်းပဲဖြစ်ပါတယ်တီတီမှာတော့လက်ဆွဲပြီးတော့အခေါ်ခံနေရတဲ့ပုံစံနဲ့တူးနေပါတယ်သူမတို့သွားနေဒီကတော့ရွာပြင်ချောင်းဆက်စီကိုဖြစ်ပါတယ်လမ်းတစ်လျှောက်မှာရှိတဲ့
Teriku piacoyin de cangsia shopingu tuala kecapade. Tumado laya nama. Tuini yade naye yadu shadamyaka. Tumado gu tadi matami capau. Toto piacengaro. Tumado nyaka karai male. Aku lomiu tuala tacengjau piacarode. Shaula jempembe. Shopian cangsa siku shaula kecade. Cangsa gu shaude kama. Lonini baby gu tacha. Ake kalai pade. Luye luye masidiga. Pecha baromabe. ติริตัวเปียวแม่อติอาจารย์หน้าทองติริมาเมียลงกันเลยเปิกละเปิกละเพียงหน้าทองลูนี่บาร์เราเด้อโหเปียวบ้าสิเนียอืมตัวเปียวแม่ตัวเรดีอยู่ไอ้อาจารย์กูตีเจนดีอยู่ไอ้อวยกูทวดปีมาไปเพียงแม่ติริเอ๊ะฮัลโหลฮัลโหลจีเลสิเนียตัวเปียวเรดได้ยินเราสามารถติริเอ๊ะถามมาตัวเรดีอยู่ไอ้อาจารย์กูอติอาจารย์ตีจามา ตีดีมาโลนี่นี่เย่สกาดูจังเวกเวลุไม่ใช่ปะตัวบาดอเล่โลนี่นี่เย่เมียนาโกอติอาจารย์จีบีโร่อาศัยเส้นโกลักขันปวดว่าส่งพี่อะไรไปรอดเอ๋โอเคปะสิเนียตีดีสิเนียเปล่ารักกูแต่พอดูไปเอ๋ทว่าตัวก้าวเนี่ยเย่เปล่าไรไปเอ๋เอริคามาเป้โลนี่นี่มาเลยเจน่าลูตัวเช่าไปเอ๋โอเคเลยตัวเรียนไม่เชิงกูซาจาราบ่สกาส่งโน่นายเอาตามา เอาเพียงหนึ่งเพียงสามจังกะเล็กอุปปิโรตัวหลังเลือดได้สับปิโรตัวชาพาร์เดตัวมารู้ชาวหลังลาเดตัวหลังลีดีภาษาภาษาเจียงหลาปีเดน่าสงมารู้ลู่ตัวหลังเล็บเป็นมาสีโรเดสู้จงเดวยองไกรเดตัวเรามาสีเดเลจ้าเป้าเป็นยากุตาเมียนจ้าชาพาร์เดตีดีตัวเรียนเมียนตัวชาเอาตัวเรียนดีกุลาโรการามากาตัวเย็บมาสีดาเป้เอรอตัวเย็นเนกาดันปัญญาหน้าทองเนาะโอเค ตีดีอธิอาจารย์น่าทำบ้างไหมโลนนี่ก็เชื่อมาตัวบาร์เดตัวเดียมาชีเดอกางปลงดินเนจงเนอขามาเชื่อสายนายบุตรตัวโตสมาร์ตุยาเดลงบักกาลุยเลตัสเอาเชื่อการอลีบิตาตาว่าจะช่างกูโลนนี่มาการสังลูลากเดเชื่อมาตัวเดตุการอโลนนี่พิบิดอตังกูน่าสงยันเนอนางมาไล่ลาตุกาตีดีพิเนกเข้าไปเดตุมารุฮะโมยอันเดียจังเอากูเลตีจีตัวเพ่ชาวนาลูลากเจียเด ตัวตัวยาเดอเล่าดีตัวยาดาเดอแม่ดาเกมารอคาเคลาบาร์เดช่วยได้เป็นโซเชียลเนปิโรเชื่อใจผู้เดียมาเลยอาสามาเดนาเจนโลลากเกปาบีเชื่อเราดีนาเจนยาเจมาตุมารุมาพันนั้นไม่ใช่เจ้าเพียบพารอเดพันนั้นเป็นตัวป่ามีเลนอคาเคลาเดตัวแรงคิดดีตุมารุเกิดตัวเชื่อปลาลาดูดีอัตว์โอ้บิดอนาเจนเสียปารอเดตีดีชิกาเป็นออกมาขนาดทันจามะโฮโฮเก อเมียวอเมียมาตีเดตัวเรามาชีเดตเป็นอากูตัวมารุชาวชิลูลาจาเดท้ายในปุ่นยากูอเตอาจารย์จีบีเดนเอามารอหมอบ้านสวาทายชาไรจ้าปารอเดตีดีมาเลบูมอบีโดเทวยมานับพุ่งมาช่วยเรกูและเพียงเต้าเพลไรปารอเดสิเนียตีดีโดเส้นพิบัมละอากูที่เพตูเพกามาเลยมาด้วยมีมาจามีเดปุ่นอเราบีโดตีดีโดเชื่อเรื่องอะไรตัวทั่วกูมาเนียเนบี ตัวเล่นไม่เนี่ยตัวดูเป็นแม่มาเลยตีดีเอ๋ทำเป็นแม่เลยพ่อแม่มาตีเดียนี่อยากจะคุ้มอ่ะนี่ปุ๋ยเลยใส่กันแล้วมาขันจิ้มบุพเพนี่เลยตีชาลากาโร่ตีนี่แล้วอาจารย์ขี้เสียจ้าแม่สู้รับไปฮู้อากูรอขนาดน้าพี่เสียงสิเนียเลี้ยงเสียนาทำมาเลยที่เราทิมเป็นแม่บุ๋มมาตีเองลูกของกูต้องมาละเถอะอาเธออาจารย์พ่อปีโร่ปีนี่ชาตลบไปหมอป้านี่ตัวเล่แต่ฮีฮีเพียงสิบยานี่เลย ตีดีจังโลนนี่มาเพียงมีปารอเดเอ็มบ้าตีดีเปิดตัวลูกเป็นน้าจ้าราบ่ฮู้อีทว่าราบ่ลีกลีกะสกาเปียวเนี่ยข้าตัวใหญ่ใจกลาเร่ลีบีลีเนียงกูโลนนี่มาชิมโมลูนี่ชาบาร์เดขณะน้าแม่สูบีโร่เต็มเป็นเป็นสีลงปากกูจะมีปีโร่น้าลูนี่แกปารอเดอามาอามารูข้าจะบอกมารูเย่ ฮึสิเนียประตูเลยฮะช่างสมาร์ตยากูเดียวไม่ยินเลยไอ้เปียวในจ่าเดลอนี่นี่เนี่ยตีดีโจกูมียงข้ามาเล่าปีโดนู่นนี่แกไปเลยตัวมาอาจารย์กูจ้าตัวเลยมีหลงกูมุ่งไปเนี่ยแต่เอ็มเอ็มเพียงเปียวนี่จ้าจ้ามาอามารุอามารุข้าจะเผาเมียงข้ามารุไอ้เปียวนี่เนี่ยทุนในยากูมาชามากาเล่าปีโดนู่นไรไปเลยตัวมาเย่เล่าปีโดนู่นมุ่งจ้า
လုံးနေနေမှာမျက်စီပွင့်သွားတယ်။လုံးနေနေမျက်စီပွင့်ပွင့်ချင်းမှာမြန်ခါကိုမြင်ရတာကြောင့်ချက်ချင်းဆက်ကနေထပြီးတော့ထိုင်လိုက်ပြပါတော့တယ်။လုံးနေနေထပြီးတော့ထိုင်လိုက်တော့သူမကိုမိထွေပြီးတော့အိတ်နေတဲ့တီတီမှလည်းတောထုတ်ခံရသလိုဖြစ်ပြီးနိုးလာခဲ့ပါတော့တယ်။ဟာဆက်သွားကြတော့မလားစင်ဒီယာ။ဟင်မြန်ခါဘယ်လိုဖြစ်တီတီမှနိုးလာလာချင်းမြန်ခါကိုမြင်သွားပြီးတော့ဘေးပတ်ဝန်းကျင်ကိုကြည့်မိပြီးစကားတွေပင်အလွယ်လွယ်အမှားမှာဖြစ်သွားရှပါတော့တယ်အမတို့ဘလို့ဖြစ်လို့ချောင်းဆက်မှာလာပြီးတော့အိတ်နေကြရလဲမင်းကရောဒီနေရာကိုဘလို့လျှောက်လာတာလဲမြန်ခါချင်းစီနေရာတီတီမှတော့လုံးနေနေကိုတားစီးပို့ပြင်းတဲ့အခါမှာလုံးနေနေမှသူမကိုလက်ပြပြီးတော့တားပါတော့တယ်ပြီးတဲ့နောက်မှာမြန်ခါကိုစိုက်ပြီးတော့ကြိလိုက်ပါတယ်တို့မိတဲ့မိကွန်အတော်မင်းစီမှာအဖြေရှိမယ်လို့ထင်တယ်အမကျေးဇူးပြုပြီးတော့တို့မိတာကိုပဲဖြေပါမြန်ခါဒီအချိန်မှာမသိချင်အောင်ဆောင်းရင်လေတို့ဘက်ကရောက်အောင်လို့မေးရမှာပဲတီတီမှာတော့ငုတ်တုတ်ကလေးထိုင်ရင်းနဲ့လုံးနေနေနဲ့မြန်ခါတို့ကိုကြည့်နေမိပါတော့တယ်မြန်ခါကတော့လုံးနေနေရဲ့အမေးကိုမဖြေနိုင်သေးပါလုံးနေနေရဲ့ဘေးမှာဝင်းထိုင်လိုက်ပြီးတော့ချောင်းပတ်ချမ်းကိုငေးမောပြီးချိလိုက်ပါတော့တယ်ပြီးတဲ့အခါမှပဲအမားကဒီလိုတွေမေးချင်လို့အခုလိုတွေဖန်တီးခဲ့တာမှလားမြန်ခါမှာလုံးနေနေထံကိုခေါင်းကိုလှည့်ပြီးတော့မေးလိုက်တယ်လုံးနေနေကလည်းမြန်ခါစကားကိုခေါင်းငိုင်ကပြပြီးတော့မြန်ခါစကားကိုဖြေလိုက်ပါတော့တယ်လုံးနေနေခေါင်းငိုင်ပြတဲ့အခါမှာမြန်ခါမှာမျက်နာအမူအရာချောင်းပတ်ကိုပြန်ပြီးတော့ငေးလိုက်ပါတော့တယ်အမားတို့ကိုမြန်ခါဒီနေရာမှာလာပြီးတော့စောင့်နေတာပါဘာလို့ဆိုရင်လေအမားတို့ရွာထဲကထွက်သွားတာကိုမြင်ကြတဲ့ကမြန်ခါသိတယ်လေအဲ့ဒါကြောင့်ဒီနေရာမှာလာပြီးတော့စောင့်နေတာပေါ့ဘယ်လိုတို့တွေရွာကထွက်သွားတာကိုမင်းသိတယ်ဟာပါမင်းသိတယ်ဆိုပါတော့ဒါဆိုရင်တို့တွေမောကြီးပန်းကြီးနဲ့ပြေးလွှားပြီးရအောင်မဒီနေရာကိုပြန်ပြီးတော့ရောက်လာတာဘာကြောင့်လဲအဲ့ဒါကိုမင်းဖြေပေးပါမြန်ခါရဲ့မျက်နှာကိုလုံးနေနေမှာကြည်နေတကယ်တော့တီတီတီလည်းမြန်ခါပြင်မဲ့စကားကိုမျောလင့်တကြီးဖြစ်နေခဲ့ပါတယ်မြန်ခါမှလည်းဖြေဖို့အတွက်စကားဆပြီးတော့ပြောပါတော့တယ်တကယ်တော့လေတကယ်တော့ခေါ်တော့နတ်ဆရာမကြီးခေါ်နေတယ်ရွာသားတယောက်မှအပြေးအလွှားလာခေါ်လို့မြန်ခါစကားကိုရပ်တန့်သွားပါတယ်လုံးနေနေနဲ့တီတီမှအပြေးလာတဲ့ရွာသားကိုချိလိုက်ပါတယ်မြန်ခါသူဘာပြောတာလဲဘွားမတီကခေါ်ခိုင်းလိုက်လို့တဲ့အမရဲ့အမားတို့တဲကိုပြန်နေပါမြန်ခါပြန်လာခဲ့ပါမယ်ဒါပေမဲ့ထတ်တော်ထွက်ပြီးတော့မပြေးပါနဲ့နော်အဲ့ဒါကအမားတို့ကိုပို့ပြီးတော့ပင်ပန်းစေလိမ့်မယ်ဒီလိုပြောပြီးတော့မြန်ခါမှာသူမတို့နှစ်ယောက်ကိုချောင်းအဆက်မှာထားခဲ့ပါတော့တယ်စီနီယာဘလို့ဆက်ပြီးတော့လောက်ကြမလဲသူပြောသလိုပဲတဲကနေပဲစောင့်ကြရအောင်ပေါ့ကဲထားတော့တဲစီကိုပြန်ကြမယ်လုံးနေနေတယောက်မှာတော့ပီတိကိုတွဲပြီးတော့ထူရင်းနဲ့ထိုင်နေရာမှာထလာခဲ့ပါတော့တယ်။အာဒီရွာတော့ပြန်ပြီးတော့ရောက်လာတယ်။ဒီခြေောက်ကကြဘာဖြစ်လို့နားနေရတာလဲ။အဲ့တော့ပီတိပြောတာဟုတ်သားပဲ။ပီတိစကားကိုတော့လုံးနေနေမှာထောက်ခံလိုက်ပြီးထောနဲ့နဲ့ခြေလမ်းများဖြင့်ရွာထဲကိုနှစ်ယောက်သားဝင်လာခဲ့ကြပါတော့တယ်။ဝဲဝဲမားဆိုတဲ့အမျိုးသမီးကြီးမှာသူမတို့ကိုအော်ပြီးတော့ခေါင်းနေခဲ့ပါတယ်။သူမတို့နှစ်ယောက်ဒီကွက်ပြစ်မှာထိုင်လို့နေမိကြတယ်။အမျိုးသမီးကြီးကတော့သူမတို့ရဲ့မလန်းမကန်းမှာရှိတဲ့ရွာလမ်းမှာထပ်မှရက်တန်းလို့နေပါတယ်။ခေါ်တန်ကြားတဲ့အခါမှာပဲသူမတို့နှစ်ယောက်လှမ်းပြီးတော့ကြည့်မိကြတယ်။အမျိုးသမီးကြီးကသူမတို့ကိုလက်ရက်ပြီးတော့အော်ခေါ်နေပါတော့တယ်။တီတီတို့နှစ်ယောက်ကိုခေါ်နေတာထင်တယ်။อืมဟုတ်မယ်စင်နီယာရဲ့ဒီဒီငါတို့တွေသွားကြမယ်ထဟုတ်သူမတို့မှာအမျိုးသမီးကြီးစီကိုသွားဖို့အတွက်ကော့ပြစ်ထံမှာခြေပလာဖြင့်ဆင်းလာခဲ့ကြပါတယ်သူမတို့နှစ်ယောက်မှာဒီရွာကိုစပြီးတော့ရောက်ကြတဲ့ကသူမတို့မှာဖဏတ်မရှိပါနဲ့ရဲရွာမှာရှိတဲ့လူတိုင်းလိုလိုပဲဖဏတ်မရှိကြတာကြောင့်သူမတို့မှာလည်းဖဏတ်မရှိခြင်းပဲဖြစ်ပါတော့တယ်ဒီလိုဖြစ်ပေသူမတို့နှစ်ယောက်မှာအမျိုးသမီးကြီးရဲ့အနောက်ကိုလိုက်လာခဲ့ကြရတယ်လိုက်ပြီးတော့သွားရခြင်းကတော့အမျိုးသမီးကြီးအနည်းစီကိုရောက်တဲ့အခါမှာ
အမျိုးသမီးကြီးကသူမတို့ရှေ့မှာဆက်ပြီးတော့ရှောက်ပါတာကြောင့်ဖြစ်ပါတော့တယ်။ဒါကြောင့်မလို့သူမတို့ဒီလေလိုက်လာခဲ့ရခြင်းဖြစ်ပါတော့တယ်။ဒီဒီတို့ဘယ်စီကိုခေါ်သွားလဲမသိဘူးနော်။ကြည့်ရတာတော့ရန်ခခေါ်ခိုင်းလို့လားမသိဘူး။တို့မရအောင်ကလည်းသူတို့စကားလည်းတို့တွေမှမသိတာ။အဲ့တော့အနောက်ကလိုက်ပြီးတော့သွားရုံပဲပေါ့။လုံးနေနေစကားကြောင့်တီတီမှာကောင်းကိုတဆက်ဆက်နှိမ့်လိုက်ပါတော့တယ်။ရှေ့မှာသွားတဲ့အမျိုးသမီးကြီးမှာဂျွာလေပိုင်းကိုဥတီပြီးတော့သွားနေတယ်။ခဏကြာတဲ့အခါမှာတော့အမျိုးသမီးကြီးကဥတီသွားတဲ့ဂျွာလေပိုင်းကိုရောက်ရှိလို့လာပါတော့တယ်။အမျိုးသမီးကြီးမှာဂျွာလေပိုင်းမှာရှိတဲ့ဒဲအင်ကြီးတစ်ခုအရှိကိုရောက်တဲ့အခါမှာပဲခြေလမ်းတွေကရပ်တန့်လို့သွားပါတော့တယ်။ကျွန်မခေါ်လာခဲ့ပါပြီ။အမျိုးသမီးကြီးမှာဒဲအတွင်းကိုအသာလန့်ပြီးတော့ပြုတ်လိုက်ပါတယ်။အဲ့ဒီတဲအိမ်ကြီးမှာတော့ရွာထဲမှာရှိတဲ့တဲအိမ်များထက်ပိုပြီးတော့ကြီးမားကျယ်ပြန့်တယ်ဆိုတာလုံးနေနေတို့သိကြကြတယ်။လုံးနေနေတို့နှစ်ယောက်မှလည်းအမျိုးသမီးကြီးနဲ့မလမကမရှိနေကြပါတယ်။အဲ့ဒီအချိန်တဲအတွင်းစီမှာအမျိုးသမီးနှစ်ဦးထွက်လို့လာခဲ့တယ်။အဲ့ဒီအမျိုးသမီးနှစ်ဦးကိုသူမတို့တွေသိကြပါတယ်။အဲ့ဒီအမျိုးသမီးနှစ်ဦးကတော့နရဲရွာမှာရှိတဲ့နတ်ဆရာမကြီးဘွားမတည်းရဲ့တပည့်နှစ်ယောက်ပဲဖြစ်ပါတော့တယ်။သွားတော့အမျိုးသမီးကြီးတဦးကမားဆိုတဲ့အမျိုးသမီးကြီးကိုပြောလိုက်တဲ့အခါမှာမားဆိုတဲ့အမျိုးသမီးကြီးကအဲ့ဒီအမျိုးသမီးနှစ်ယောက်ကိုဥညွတ်ပြီးတော့အနားမှာထွက်သွားပါတော့တယ်။သို့ပါတော့လေထွက်မသွားခင်မှာလုံးနေနေတို့ကိုတစ်ချက်ကြည့်လို့သွားခဲ့တယ်။ထိုအကြည့်ကိုလုံးနေနေတတိထားမိပါတယ်။ဒုက္ခရောက်နေတဲ့သားကောင်ငယ်ကိုတနာတဲ့အကြည့်မျိုးဖြင့်ကြည့်နေတဲ့ပုံစံဖြစ်နေတယ်လို့လုံးနေနေမှတ်ယူမိပါတော့တယ်။ဒီဒီတတိထာနော်သူတို့ရဲ့လှုပ်ရှားမှုတိုင်းကိုတတိထာဟုတ်ကဲ့စီနီယာတီတီမှာခေါင်းဆက်ခနဲ့ညှိပြီးတော့အဖြေပေးပါလေထို့သောသူမတို့ရက်ပြီးတော့ကြည့်နေကြတဲ့အချိန်မှာပဲအမျိုးသမီးတို့ကတဲအတွင်းကိုဝင်ဖို့အတွက်ညှုံပြပါတော့တယ်အဲ့ဒီအခါမှာသူမတို့ကတဲအတွင်းကိုဝင်လာခဲ့ကြရတယ်သူမတို့နှစ်ယောက်ရဲ့ရှေ့မှာအမျိုးသမီးတို့ရှိပြီးတော့အနောက်မှာလည်းအမျိုးသမီးတို့လိုက်ပါလာပါတော့တယ်တဲအိမ်ဒီအပြင်မှာမြင်သည့်ထက်ချဲပြန့်ပါတယ်အတွင်းမှာရှင်းလင်းလို့နေပြီးတော့လမ်းတစ်ခုအလားသူမတို့ဖြတ်ပြီးတော့ရှောက်လာကြရတယ်တဲအိမ်အတွင်းမှာလမ်းချိုးတစ်ခုအလျှောက်မှာတော့ကလဲထိုင်တွေနဲ့တောင်ဝေးတစ်ချောင်းထိုးမြမကသေးပါတဲနေရံမှာချိတ်ထားတဲ့အရွက်ချောက်တွေကိုသူမတို့အရင်တွေ့လိုက်ရပါတယ်လမ်းချိုးလေးကိုဖြတ်ကျော်လာမှပဲကလဲထိုင်အထက်မှာထိုင်နေကြတဲ့မြန်းခါနဲ့ဘွားမတီတို့ကိုအသေးအချာရှင်းလင်းစွာပဲသူမတို့တွေ့လိုက်ကြရတော့တယ်မြန်းခဒိုးနေနီကခေါ်လိုက်ပါတယ်မြန်းခမှာတော့သူမတို့ကိုမြင်တဲ့အခါမှာပြုံးပြနေတယ်သူမတို့နှစ်ယောက်အံ့ဩမိပါတယ်မြန်းခကိုသူမတို့မတွေ့ရသည်မှာသုံးရက်များရှိပါပြီချောင်းဆက်မှာသူမတို့ကိုတဲအိမ်မှာစောင့်နေပါဆိုတဲ့စကားကိုဆိုပြီးကလေးကမြန်းခကိုမတွေ့ရပါအခုတွေ့လေတော့ဘွားမာဒီနဲ့အတူတူပဲဖြစ်နေခဲ့ပါတယ်အမတို့လာထိုင်ကြပါမြန်းခါကကလဲထိုင်မှာထိုင်ခိုင်းပါတယ်။ဘွားမတီကတော့သူမတို့ကိုစိုက်ပြီးတော့ကြည့်နေတယ်။ကြံတဲ့အမျိုးသမီးနှစ်ယောက်တီကဘွားမတီအနီးမှာသူမတို့ကိုရှက်ပြီးတော့ကြည့်နေကြပါတယ်။သူမတို့နှစ်ယောက်ကိုကြည့်နေကြသည်မလို့လုံးနေနေမှာအခြေအနေကိုနားမလည်နိုင်တော့ပါ။မြန်းခါဒို့တွေကိုဘာလို့ဒီကိုခေါ်ရတာလဲ။မြန်းခါကိုမေးလေတော့မြန်းခါမှာချက်ချင်းမဖြစ်ပါ။ဘွားမတီကိုတစ်ချက်ကြည့်နေပါတယ်။မြန်းခါကြည့်တဲ့အခါမှာဘွားမတီမှာခေါင်းငိန်ပြပြန်တယ်။ထို့သောအခြေအနေကိုလုံးနေနေနဲ့တီတီတို့နှစ်ယောက်လုံးနားမလည်နိုင်ကြပါဘူး။အမားတို့ကိုမြန်းခါပြောပါမယ်။အမားတို့တေချာနားထောင်ပြပါနော်။လုံးနေနေနဲ့တီတီမှာမြန်းခါစကားကိုအာယုံစိုက်သွားကြပါတယ်။မြန်းခါကဆက်လက်ပြီးတော့အမားတို့ရဲ့နေရက်ကိုပြန်အားဖို့လေမြန်းခါဘွားမတီကိုပြောပြပါပြီ။ဘွားကလည်းခွင့်ပြုတယ်။ဒါပေမဲ့တခုတော့ကိုညီပေးပါ။မြန်းခါတို့ရဲ့ရွာအထွက်ပေါ့။ဘာများလဲမြန်းခါ။တို့တွေဘာများကိုညီပေးရမလဲ။လုံးနေနေကမေးလိုက်ပါတယ်။အမားတို့ကိုညီပေးရမှာကမြန်းခါတို့ရွာကိုအမားတို့သိတတ်သလောက်ထောက်ပံ့ပေးဖို့ပါပဲ။အဲ့လိုကိုညီနိုင်ဖို့ကိုလည်းမြန်းခါတို့ရဲ့ပိုင်ဆိုင်တဲ့ပစ္စည်းလေးတွေထည့်ပေးမှာပါ။ဟဲ့။ဟမ်။မြန်းခါရဲ့စကားကြောင့်ပဲလုံးနေနေတဲ့တီတီတို့ရဲ့အံ့ဩတံတွေထွက်လို့လာပါတော့တယ်
။ဒုံးနှစ်ယောက်ကအဆကလေးကဒီရွာကိုကူညီချင်တာပါ။ဒီရွာကိုလမ်းပန်းဆက်သွယ်ရေးအတွက်ကိုခလေးတွေအနာကပ်ကိုပါနိုင်တဲ့လောက်ကူညီပေးချင်ကြတာ။အခုမြန်းခါပြောတာကိုအမားတို့လက်ခံပေးနိုင်ပါတယ်။လုံးနေနေမြန်းခါကိုပြောတဲ့အခါမှာမြန်းခါရဲ့မျက်နှာသည်ပြောင်းရွှင်လို့သွားပါတော့တယ်။သူမရဲ့အပြုံးကဘွားမတီကိုကူးဆက်သွားပြီးတော့ဘွားမတီကလည်းပြောင်းရွှင်လို့နေရှာပါတယ်။ဒါဆိုရင်တီတီတို့ဒီရွာကပြန်ရတော့မှာပေါ့နော်တီတီမှာလုံးနေနေကိုမေးလိုက်ချင်းပါအဲ့ဒါတော့မြန်းခါဖြစ်လိမ့်မယ်နော်နော်မြန်းခါလုံးနေနေမှာမြန်းခါကိုမေးကလေးငော့ပြီးတော့မေးလေတော့မြန်းခါမှာပြုံပြုံရွှင်ရွှင်ဖြစ်မှာပဲဒါဘောအမရဲ့မြန်းခါပြန်ပြီးတော့လိုက်ပို့မှာပါဘယ်တော့လဲဟင်တီတီမှာတော့သိကျင်တဲ့စိတ်ကြောင့်လှုပ်ခနဲ့မေးလိုက်ပြန်ပါတယ်မရက်ပြန်ပါအမ။ဒါနဲ့အမကမြန်းခါတို့ရောက်မှမနေချင်တော့ဘူးလား။ဟော။အဲ့ဒီလိုလည်းမဟုတ်ပါဘူး။အမားတို့တွေပြန်တာမြန်တော့မြန်းခါတို့ရောက်လိတဲ့အမြန်အဆင်ပြေတာပေါ့။ဟုတ်ဘူးလား။ဒါပေါ့ဒါပေါ့။ပီတိအဖြစ်ကိုလွန်းနေနေကထောက်ခံလိုက်တဲ့အခါမှာအားလုံးမှရှီမောပြစ်ချပါတယ်။ဘွားကသာကျေးဇူးတင်အမတို့။ဘွားကခွင့်ပြုပေးလို့မြန်းခါအခုလိုပြောပြတာပါ။ဘွားကသာခွင့်မပြုပေးရင်မြန်းခါဘာမှလုပ်ပြီးလို့ရမှာမဟုတ်ဘူးမြန်းခါမှာဘွားမတီကိုကြီးညွန့်ပြီးတော့ပြောလိုက်တဲ့အခါမှာတော့လုံးနေနေတဲ့တီတီတို့ကဘွားမတီကိုကြည့်လိုက်မိကြတယ်ထို့တော့ကြည့်နေရင်လည်းလုံးနေနေကပဲကျေးဇူးတင်ပါတယ်ဘွားမတီကျမတို့ကိုရှုံကြည့်စွာခိုးလုံခွင့်ပေးခဲ့တဲ့အတွက်ကောနောက်ပြီးတော့အခုလိုပြန်ခွင့်ပေးတဲ့အတွက်ကောကျေးဇူးတင်ပါတယ်ရှင်ဘွားမတီကိုလေးနက်စွာကျေးဇူးတင်စကားကိုဆိုလိုက်တဲ့အခါမှာမြန်းခါမှာလွန်းနေနေပြောသမျှကိုဘွားမတီကိုပြောပြတဲ့အခါမှာတော့ဘွားမတီကကောင်းတဲ့ငင်းငင်းဖြင့်ပြုံးလိုက်ပါတော့တယ်ဒီလိုအဖြစ်ပဲလွန်းနေနေတဲ့တီတီတို့ကိုနောက်တစ်နေ့မှပြန်လဲလိုက်ပို့ပေးမယ်ဆိုတဲ့အကြောင်းကိုသိပြီးတဲ့နောက်မှာသူမတို့နှစ်ယောက်ဘွားမတီနဲ့မြန်းခါတို့ကိုနှုတ်ဆက်ပြီးတဲစီကိုပြန်လာချပါတော့တယ်တော်သေးတာပေါ့တီတီရဲ့တို့တော်လေအခုဖြစ်တော့မယ်ထင်းနေတာဘာလို့ထင်တာလဲစီနီယာဘာလို့မှလည်းမားတော်ဆုံးကြည့်သွားတဲ့အကြည့်တွေကိုအလုံးမချလို့လေအခုမှတွေ့ကြည့်ပြီးတော့မားကဒိုးနှစ်ယောက်ပြန်ပါကိုသိနေတာပဲနောက်ပြီးတော့သူ့ရဲ့အကြည့်တွေကဒိုးနှစ်ယောက်ကိုခွဲခွာရမှာမဟုတ်လို့စိတ်မကောင်းဖြစ်နေတယ်ဆိုတာအခုမှပဲသိတော့တယ်တီတီရဲ့အင်းတော့ဒီလိုကြတော့လေမားကတီတီတို့အပေါ်မှာတန်ရောစင်ရှေ့ချတာပဲခတ်လိုက်တာနော်သူတို့စကားကိုသာတီတီတို့ကျွမ်းရင်လေစကားတွေအများကြီးပြောပြကြမှာဒါပေါ့တီတီရဲ့တဲစီကိုအပြန်မှာလမ်းလျှောက်လာကြရင်လည်းသူမတို့နှစ်ယောက်စကားပြောနေကြခြင်းဖြစ်ပါတယ်။သူမတို့နှစ်ယောက်မှာနဲ့ရဲရွာမှာအမှန်တကယ်ပြန်ရလိမ့်မလား။နောက်ထပ်ဘာတွေဖြစ်အောင်မလဲဆိုတာရည်သူကားမှမသိနိုင်တော့ပါဘူး။နဲ့ရဲရွာမှာလုံးနေနေတဲ့တီတီတို့ပြန်ချပါတော့မယ်။သူမတို့ကိုမြန်းခါကိုတိုင်းလမ်းပြပြီးတော့လိုက်ပို့ပေးမည်ဆိုတာသိထားကြတယ်။ဒီလိုဖြစ်ပေမနက်ခင်းမှာပြန်ဖို့အတွက်မြန်းခါကိုကွက်ပြစ်မှာထိုင်ပြီးတော့စောင့်နေမိကြပါတော့တယ်။喂喂誒ရွာကလူတွေဟဲလူကုန်ပါပဲလားတီတီတို့ကိုဘာများလုပ်မလို့လဲမသိဘူးနော်ဒါနှုတ်ဆက်တာထင်ပါတယ်တီတီရဲ့သူမတို့စီလာနေတဲ့ရွာမလူအုပ်ကြီးကိုချစ်ပြီးတော့အပြန်အလှန်ပြောနေမိကြပါတယ်လူအုပ်ကြီးအနားကိုရောက်တဲ့အခါမှာနှစ်ယောက်သာကွက်ပြစ်ပေါ်မှာဆင်းလိုက်ကြတော့တယ်ရွာသူရွာသားများသည်သူမတို့ကိုပြုံးကြီးကပြနေကြတယ်သူတို့ရဲ့အပြုံးကတော့သာလျှောက်ပြီးတော့နှုတ်ဆက်နေခြင်းဖြစ်တာကိုသူမတို့နှစ်ယောက်သိပါတော့တယ်။ရွာသူရွာသားများကသူမတို့နှစ်ယောက်ရဲ့ကြောပြင်ကိုလက်ဖြင့်အသာပုတ်ခတ်ပေးကြတယ်။တယောက်မှကြံပင်ထိုသို့ပြုတ်မှုချပါတယ်။အားလုံးကလည်းသူမတို့ကိုကြည့်နေကြတဲ့အချိန်မှာသူမတို့နှစ်ယောက်နေရခတ်နေကြပါပြီ။ခဏကြာတဲ့အခါမှာတော့မြန်းခါတယောက်လျှောက်လို့လာခဲ့တယ်။မြန်းခါလျှောက်လာမှပဲသူမတို့အသက်ရှူချောင်းခဲ့ရပါတယ်။ဩရွာကလူတွေကအမားတို့ကိုလာပြီးတော့နှုတ်ဆက်နေကြတာပဲ။ဟုတ်မယ်မြန်းခါရဲ့ဒိုးနှစ်ယောက်လည်းစကားလဲပြန်ပြီးတော့မပြောတတ်တော့ဦးချောင်းချောင်းတွေဖြစ်နေရတာ။လုံးနေနေမြန်းခါကိုပြုံးပြုံးကြီးကြီးပြောလိုက်တဲ့အခါမှာမြန်းခါကပဲ။အဲ့အတွက်တော့မပူပါနဲ့။သူတို့တွေနားလဲပါတယ်အမရဲ့။မြန်းခါတို့တွေအခုပြန်ရမှာလား။တီတီကမေးတဲ့အခါမှာမြန်းခါမှာနှက်ခမ်းကိုတစ်ချက်တွန်းလိုက်ပါတော့တယ်။ဟုတ်လေအမားကနေခဲ့ခြင်းလို့လားဒ
ာဆိုလဲအမကိုပဲပို့ပေးလိုက်မယ်လေအဲ့လိုဆိုရင်ကောဟာအဲ့ဒီလိုပြောတာမဟုတ်ဘူးလေမြန်းခါကလည်းတီတီမျက်စိမျက်နာပြတ်သွားတော့မြန်းခါနဲ့လွန်းနေနေတို့ရှင်မောချပါတော့တယ်မြန်းခါကစနေတာတီတီရဲ့မြန်းခါကထားခဲ့မယ်ဆိုရင်တော့မှလေတို့ကထားခဲ့မှာမဟုတ်ပါဘူးစိတ်ချစမ်းပါဟိဒါမှတီတီရဲ့စီနီယာမမအမလေးနော်တီတီကလွန်းနေနေကိုအပြော်ဖြင့်ပွေးဖက်တဲ့အခါမှာလွန်းနေနေမှာတီတီရဲ့နှဖိုးကိုလက်ဖြင့်ခပ်ဖွားဖွားထုလိုက်ပါတော့တယ်အမဒါကမြန်းခါမှာတော့အိတ်လေးတစ်ခုကိုလွန်းနေနေထံကိုလက်ကမ်းပြီးတော့ပေးလိုက်တော့လွန်းနေနေမှာတီတီနဲ့လူချင်းကိုခွာလိုက်ပြီးတဲ့နောက်မှာတော့အိတ်ကလေးကိုရှူလိုက်ရတယ်အိတ်ကလေးကိုထုံးထားတဲ့ကြိုးတုံးလေးကိုသူမဖြေလျှော့လိုက်ပါတယ်ထို့သို့အပြီးမှာပဲအတွင်းမှာအချာတွေကိုလက်ဖွားအပေါ်ကိုအိတ်ကလေးကိုမှောက်ပြီးတော့ကြည့်လိုက်မိပါတော့တယ်ဟင်လုံးနေနေရဲ့အံဩတန်တီတီရဲ့အံဩတန်တွေပေါ်ထွက်လို့လာခဲ့ပါတယ်ဒီပဏ္ဏများလေးတွေကအမားတို့ဒီရောအတွက်အချိုးပြုနိုင်အောင်မြန်းခါတို့ကထည့်ပြလိုက်တာပါကြောက်အကြီးတွေရှုံးလဲ့နေတဲ့အနီးအောင်ပဏ္ဏများနှလုံးတီအရှောင်တလဲလဲတောက်ပါလို့နေကြတယ်အဲ့ဒီပဏ္ဏများနှလုံးရဲ့အကျွဲအစားမှ၅နှစ်သမီးရဲ့လက်သီးဆုံးမြအကျွဲအစားရှိကြပါတယ်။သူမတို့နှစ်ယောက်ဒီမြန်းခါရဲ့စကားကိုနားထောင်ရဲ့ဗဒံများနှလုံးကိုကြည့်နေမိပါတော့တယ်။ကဲ။ဒါဆိုရင်လည်းသွားကြမယ်လေ။အမားတို့နှစ်ယောက်ကိုဘွားမတီကနှုတ်ဆက်ပါတယ်ဆိုတဲ့စကားလေးတော့ပြောခိုင်းလိုက်တယ်။အမားတို့ကလည်းဘွားမတီကိုကျေးဇူးတင်ပါတယ်။ဘာလို့ဆိုရင်လေအမားတို့ကိုဒီရွာမှာခိုလုံခွင့်ပေးတာအတွက်ကြောင့်ရော။နောက်ပြီးတော့အခုလိုဒီရွာကိုအခုအညီပေးခွင့်ရအောင်ခွင့်ပြုပေးတဲ့အတွက်ရောပေါ့ဟုတ်ကဲ့မြန်းခါဘွားမတီကိုပြန်ပြီးတော့ပြောပြပါမယ်ဒါဆိုရင်လဲသွားကြတာပေါ့မြန်းခါရဲ့ဒီလိုဖြစ်ပေသူမတို့ဒီရွာသူရွာသားတွေကိုဥညွတ်ပြီးတော့နှုတ်ဆက်လိုက်ပါတယ်သူမတို့ရဲ့အမှုအရာကိုနှုတ်ဆက်ခြင်းဆိုတာထိုသူတို့သိကြလိမ့်မယ်ဆိုတာသူမတို့သိချစွာသိကြပါတယ်မြန်းခါမှာတော့ချောင်းအဆက်မှာတော်လန်လေးကိုသူမတို့ကိုဥဆောင်ပြီးတော့ခေါ်ဆောင်သွားပါတယ်သူမတို့နှစ်ယောက်ကိုလိုက်လံပို့ဆောင်တီးကတော့မြန်းခါတယောက်သာဖြစ်ပြီးကျန်တဲ့သူတွေမပါပါဘူးရှေ့မှာရှောက်တဲ့မြန်းခါကိုသူမတို့နှစ်ယောက်အမိလိုက်ကြရပါတယ်ဘာကြောင့်လဲဆိုရင်မြန်းခါရဲ့ခြေလန်းတွေကသွက်လာတာကြောင့်ပဲဖြစ်ပါတော့တယ်မြန်းခါရဲ့နေရာဒေသကျွမ်းကျင်မှုကြောင့်လည်းလမ်းမခြင်းမရှိခဲ့ကြပါအဲ့ဒီအပြင်သူမတို့နှစ်ယောက်မှလည်းသေယူသရာပစ္စည်းတွေမပါတာကြောင့်သွားရလာရဒီမှာအစင်ပြေးလာတယ်။သူမတို့နေရဲရွာမှာထွက်ပြေးခဲ့တဲ့အချိန်ကတော့ပင်ပန်းမှုကအကုန်းနဲ့လာလာများမအပ်ဆက်ခဲ့ပါ။သွားလာနေရပါတော့လေ။မောပန်းခြင်းမရှိကြဒီမှာအံဩစရာပဲဖြစ်နေပါတော့တယ်။တောထဲမှာကျင်လဲစွာသွားလာခဲ့ပြီးတဲ့နောက်မှာတော့တောလန်းကရှိုးမြောင်ကြီးတစ်ခုအရှိကိုလမ်းဆုံးလို့သွားခဲ့တယ်။အဲ့ဒီရှိုးမြောင်ကြီးကအတွဲမှာအလင်းရောင်မရှိပါ။အပြင်မှာကြည့်တဲ့အခါမှာအမောင်တို့ကသာမြင်ကြရပါတယ်။သို့ပါတော့လေမြန်းခါကထိုးရှိုးမြောင်ကိုဖြတ်သွားဖို့ဟန်ပြင်းနေပါတော့တယ်မြန်းခလုံးနေနေကခေါ်လိုက်ချင်ပါအမတို့လာကြလေဒီရှိုးမြောင်ကိုဖြတ်ပြီးတော့သွားအောင်ပါလားအထဲမှာကပေါက်မဲနေကြပဲမတော်လို့တောကောင်လေးပါတွေရှိနေလို့ရင်ဟောစိတ်ချပါအမရဲ့ဒီနေရာကမြန်းခကျွမ်းကျင်တဲ့နေရာဒေသပါလာပါဘာအန်တရဲမှမရှိပါဘူးမြန်းခရဲ့မျက်နှာမှာရှုံးကြည်ချက်ကပြည့်နှက်လို့နေပါတယ်။ဒါကြောင့်မလို့သူမတို့နှစ်ယောက်မှာတွန်းဆုပ်လို့မနေကြတော့ပဲရှိုးမြောင်အတိုင်းဆက်ပြီးတော့ရှောက်လာခဲ့ကြတယ်။ရှိုးမြောင်အတွင်းကိုရှောက်လာခဲ့တော့လေ။မြည်ဒီကလင်းတဲ့အလင်းရောင်ထောင်မသိပါ။အားလုံးကိုရှင်းလင်းစွာမြင်နေကြပါတယ်။ရှိုးမြောင်အတွင်းမှာတော့ဖြင့်အလေးချပေါက်တဲ့အပင်များကသူမတို့တွေမြင်ကြရပြီးတော့တောကောင်တကောင်တလေကိုများမတွေ့မိကြရပါဘူး။သူမတို့ဆက်လက်ပြီးတော့ရှောက်လာကြရင်မှပဲရှိုးမြောင်ရဲ့တပတ်အစုံကိုရောက်လာခဲ့ပါတော့တယ်။ထိုနေရာကိုရောက်တဲ့အခါမှာတော့ကဲအမတို့ဒီကနေဆယ်လမ်းလောက်ဆက်လျှောက်ပြီးတော့လမ်းကွေလေးကိုကွေ့လိုက်ရင်လမ်းမတစ်ခုကိုရောက်လိမ့်မယ်။မြန်းခါကတော့ဒီနေရာအထိပဲလိုက်ပို့ပြီးလို့ရတယ်။ဟင်ပြီးပြီးမှတော့မြန်းခါကိုသူမတို့အရက်ကိုအလဲခေါ်ချင်လို့စိတ်ပြတ်သွားမိပါတော့တယ်။သို့ပါတော့လေလုံးနေနေကလိုက်ပို့ပြီးတာကျေးဇူးပါပဲမြန်းခါရဲ့တို့နှစ်ယောက်ချွာကိုပြန်လာခဲ့ရင်ထပ်ပြီးတော့စုံကြတာပေါ့ဟုတ်ကဲ့အမလုံးနေနေစကားကြောင့်မြန်းခါမှာခေါင်းငိမ့်ပြီးတော့ပြုံးနေပါတယ်တီတီမှာတော့ဟို
မချပါဘူးဘယန်ခါတို့တို့ဒီစီအလေလိုက်ခဲ့ပါလားပြီးမှအတူတူပြန်ရမယ်လေမချလို့ပါအမရဲ့မြန်ခါရွာမှာပဲရှိနေမှာရှာမှာမလို့ပါအာမြန်ခါကလည်းဘတော့မှကြာတာလည်းမဟုတ်တာကိုတီတီမှာတော့မရမကခေါနေပါတယ်ငင်းဆန်နေတဲ့မြန်ခါနဲ့မရမကခေါနေတဲ့တီတီတို့ကြောင့်လုံးနေနေကပဲကဲပါတီတီရဲ့တို့တွေလည်းနောက်ထပ်ပြီးတော့လာအောင်ပါပဲကိုမြန်ခါနောက်တစ်ခေါက်တော့လိုက်ခဲ့ရမယ်နော်သူမချားကဝင်ပြလိုက်တော့မြန်ခါကစိတ်ချပါအမရဲ့အမားတို့နောက်တစ်ခေါက်လာရင်ညန်ခလိုက်ခဲ့ပါမယ်ဟွန်းပြီးတာပဲပြီးပြီမှာတော့ညန်ခရဲ့ကိုလေးကိုကိုွေးဖတ်လိုက်တဲ့အခါမှာညန်ခမှာတော့ပြုံးလို့နေခဲ့တယ်လုံးနေနေကလည်းထိုနှစ်ယောက်ကိုကြည့်ပြီးတော့ပြုံးလို့နေမိပါတော့တယ်သွားကြတော့တော့အမတို့ညန်ခလည်းရွာကိုပြန်တော့မယ်ပြီးပြီနဲ့လူချင်းခွာတဲ့အချိန်မှာညန်ခမှာစတင်ပြီးတော့နှုတ်ဆက်ပါတယ်ညန်ခကြိုးဆိုင်ပြီးတော့ပြန်အောင်တော့အမားတို့တွေသွားတော့မယ်သွားပြီနော်မြန်ခမြန်ခတို့မျောနေမယ်နော်အမားတို့ရဲ့အကူအညီကိုလုံးနေနေမှာတိတိကိုလက်ဆွဲပြီးခေါ်လာခဲ့လေတဲ့အနှဲငယ်လှမ်းတဲ့အခါမှာမြန်ခမှာသူတို့မကြားတာအောင်အော်ပြီးတော့ပြောတဲ့အခါမှာတော့သူမတို့အနေအောင်နောက်ကိုပြန်လှည့်ကြည့်ပြီးမြန်ခကိုကောင်းချင်းလို့ပြကြပါတယ်ထိုမျက်မကပါလက်တွေပါရန်ခါပြီးတော့နှုတ်ဆက်ခဲ့ကြပါတော့တယ်ရန်ခါပြောသလိုပဲတော်လန်ကလေးကိုခြေလန်းဆယ်လန်းများလှမ်းပြီးတော့လမ်းချိုးလေးအချိုးကွေလေတော့လမ်းမထက်ကိုရောက်လို့လာခဲ့ကြတယ်လမ်းမပြီးမှရှိတဲ့ညောင်ပင်အိုကြီးရဲ့အရှိတ်အောက်မှာထိုင်ရင်းနဲ့လမ်းချုံလိုက်ရမယ်ကားကိုစောင့်လို့နေခဲ့ကြပါတော့တယ်ထို့သို့စောင့်နေရင်ခဏများကြာတဲ့အခါမှာကားဟွန်းတန်အကျည်ကြီးတစ်ခုကိုကြားရပြီးတဲ့နောက်မှာတော့အဖြူရောင်ကားတစ်စီးမှသူမတို့အနီးကိုထိုးပြီးတော့ရှက်လာခဲ့ပါတယ်ထိုကားကိုသူမတို့ချိနေမိတဲ့အချိန်မှာပဲကားပေါ်မှာအသက်30အရွယ်ခန္ဓာကိုယ်ကခတ်တောင်းတော့မျက်နှာမှာကြောက်ပေါက်ရအနှဲငယ်ရှိတဲ့ယောက်ျားတစ်ယောက်ဆင်းလာခဲ့လေတယ်။အဲ့ဒီယောက်ျားမှာသူမတို့အနီးကိုရှောက်လာခဲ့ပါတော့တယ်။ဒီမှာကားကြုံလိုက်ချင်လို့လား။ဟုတ်ပါတယ်။ကျမတို့ကားကြုံလိုက်ဖို့ကားဆောင်နေတာပါ။ဘယ်လိုသွားကြမလို့လဲ။ခန္ဓာမျိုးရဲ့မျိုးမရဲစခန်းကိုပါ။ဟိုးစကားကိုလုံးနေနေကခိုင်ခံဖြေခဲ့ပါတယ်။ထိုလူကတော့သူမအဖေကိုအံ့ဩဟန်ဖြင့်သူမတို့ကိုတစ်ချက်ကြည့်ပါတော့တယ်သူမတို့သည်နှကြဲကြွရဲ့အဝတ်အစားတွေကိုသာဝတ်ဆင်ထားခဲ့ကြသည်မလို့အနှဲငယ်ကြောင်တောင်နိုင်နေကြသည်မှာမလွဲပါဘူးသို့ပါတော့လေထိုလူကအဝတ်အစားတွေကိုကြည့်ရင်းနဲ့သူ့ရဲ့မျက်လုံးတွေကအယောင်တောက်လာတယ်လို့လုံးနေနေရှိမိပါတယ်လမ်းကြောင်ပါတယ်ကျွန်တော်လဲခဏွမ်းမျိုးကပါဟုတ်ကဲ့ဒါဆိုရင်ကားကြောင်လိုက်ပြစီနော်ရပါတယ်ဗျာကဲတက်ထိုသူရဲ့ကားဖြင့်ပဲလမ်းကြုံလိုက်ခွင့်ပေးပါတယ်သူမတို့နှစ်ယောက်တည်းလဲထိုလူရဲ့ကားနောက်ခံမှာလိုက်လာခဲ့ကြတော့တယ်ကားရှိခံမှာမောင်းနှင်လာတဲ့ထိုသူသည်နောက်ကြည့်မှန်မှတဆင့်သူမတို့ကိုမကြာခဏကြည့်တတ်ပါတယ်ထိုသူကြည့်တိုင်းမှာလုံးနေနေနဲ့မျက်နှာချင်းစုံပြီးတော့ထိုသူရဲ့အကြည့်သည်တောင်မြောက်ပြေးပြီးတော့ကတုံကရင်ဖြစ်ကုန်ပါတော့တယ်ထိုလူရဲ့အကြည့်များကိုလုံးနေနေမှာမနှိမ့်မြို့မိပါဘူးသို့ပါတော့လဲသွားလို့တဲ့ခရီးကြောင့်တတိဖြစ်တာနေခဲ့ရပါတယ်။သူမဘေးမှန်ရှိတဲ့တိတိကတော့ကားနောက်မိကိုမိတွေ့ရင်းနဲ့အိပ်ပျော်လို့နေခဲ့တယ်။ဒီလိုဖြစ်မဲ့သူမတို့သည်လူစိမ်းမောင်းနေလာတဲ့ကားလေးဖြင့်ခန်းနှမ်းမြို့မှာရှိတဲ့ရဲစခန်းစီကိုခရီးနှင်လို့လာခဲ့ကြပါတယ်။ကားဟွန်းတန်အရှိကြီးကြောင့်ပဲမိခနဲ့အိပ်ပျော်သွားတဲ့လွန်းနေနီမှာနိုးလို့လာခဲ့တယ်။သူမနိုးလာတဲ့အချိန်မှာကားပရင်းမှမြင်ရတဲ့မြင်ကွင်းကြောင့်ပဲဘေးမှအိပ်နေတဲ့တိတိကိုလက်ဖြင့်ပုတ်ခတ်ပြီးတော့နှိုးလိုက်ပါတော့တယ်။တိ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 ထထတို့တွေခန္ဓာစကန်းကိုရောက်နေပြီ။ဟင်ဟာကားစီရတာလဲညောင်းလိုက်တာ။တိတိမှနိုးလာတော့လဲအပြင်းဆန့်ပြီးတော့ပြောလိုက်ပါတယ်။ကားရှေ့ခန်းမှာလူကတော့ကျွန်တော်အထဲကိုလိုက်ပြီးတော့ပို့အောင်မလား။ရပါတယ်ရှင်။လိုက်ပို့တာကိုကျေးဇူးတင်ပါတယ်။လုံးနေနေမှပြောရင်းနဲ့ကားအပေါ်မှာဆင်းလိုက်ပါတယ်။သူမဆင်းတဲ့ဘက်မှာတိတိလည်းအနောက်မှလိုက်ပြီးတော့ဆင်းလာခဲ့တယ်။ကားပြင်ကိုရောက်တဲ့အခါမှာကားရှေ့ကမ်းမှာလူကိုတော့ကျေးဇူးပါရှင်သွားခွင့်ပြုပါအောင်ဟုတ်ပါပြီနောက်ส่งကြတာပေါ့ကျွန်တော်ကတော့ဒီမျိုးသားမင်းဆန်တင်လို့ခေါ်ပါတယ်ဟုတ်ကဲ့တွေ့ရတာကိုကိုကြီးသာအတွက်ရောဝမ်းသာပါတယ်ရှင်ဟုတ်ဒါဆိုရင်တော့ကျွန်တော်သွားလိုက်အောင်မယ်နော်
ထိုသူရဲ့အမိကမင်းဆန်တင်လို့မိတ်ဆက်ပြစ်ပြီးတဲ့နောက်မှာသူမတို့ကိုနှုတ်ဆက်ပြီးကားကိုမောင်းပြီးတော့ထွက်သွားခဲ့တယ်။သူမတို့နှစ်ယောက်မှာခန့်နှန်းရဲစခန်းအတွင်းကိုဝင်လာတဲ့အချိန်မှာတော့ဘာများအကူအညီပေးရမလဲခင်ဗျာ။စခန်းဂိတ်တကားဆောင်ရဲဘော်တယောက်ကသူမတို့ကိုမေးပါတယ်။အဲ့ဒီအခါမှာတို့နာမည်ကလုံးနေနေပါ။လုံးနေနေထားဆိုမှိုင်းတာမျိုးကပြောင်းလာတဲ့လူကျဲအုပ်အရာရှိလားခင်ဗျာ။ဟုတ်ပါတယ်။သူကတော့ကျမရဲ့လက်ထောက်လူကျဲအုပ်အလုပ်တင်ပြထားတဲ့တိတိပါ။ဟာလေးစားပါတယ်ခင်ဗျာ။လေးစားပါတယ်။ရဲဘော်မှာသူမတို့ကိုကမန်းကတန်းအလေးပြုတ်ပါတယ်။ဆရာမကြီးတို့ကိုကျွန်တော်တို့ကရှာပွင့်နေတာ။ကားနဲ့ပါလာရတဲ့အတိုင်းလမ်းမှာပျောက်ဆုံးနေကြတော့လေ။ကျမတို့လည်းအခက်အခဲကြုံလန်းရလို့ပါ။ဒါနဲ့စကမ်းမိုးရှိသလား။ရှိပါတယ်ခင်ဗျာ။ရဲဘော်မှာသူမတို့ရှေ့မှာသွားပြီးတော့လမ်းပြပေးပါတယ်။စကမ်းမိုးနေတဲ့အခန်းထဲကိုရောက်လာကြတဲ့အချိန်မှာတော့ဘာကိစ္စများလဲရဲဘော်။စကမ်းမိုးမှာရဲဘော်ကိုမရင်နဲ့သူမတို့ကိုအခဲခတ်နေပါတယ်။စကမ်းမိုးဒီရဆရာမကကျွန်တော်တို့စီကိုနေပြောင်းလာတဲ့လူရဲအုပ်လွန်းနေနေပါခင်ဗျာ။ဟေး။စကမ်းမှုကအံ့အားတင့်သွားပါတယ်။လေးစားပါတယ်။သူမတို့မှာစကမ်းမှုကိုအလေးပြုတ်ပါတော့တယ်။လေးစားပါတယ်ထိုင်ကြပါ။စကမ်းမှုဥချော်ထင်ပါ။စကမ်းမှုကနှုတ်ဆက်လိုက်တယ်။သူမတို့နှစ်ယောက်မှာကစကမ်းမှုထိုင်နေတဲ့ဇပွဲအရှိမချထားတဲ့ကလဲထိုင်နှလုံးမှာဝင်ပြီးတော့ထိုင်လိုက်ကြပါတယ်။သူမတို့ကိုလိုက်ပို့သူရဲဘော်တီကတော့နဘေးမှာမတ်တဲ့ရက်လျက်သာရှိနေပါတယ်ဘယ်လိုဖြစ်ကြတာလဲကားသမားတွေကလမ်းခီးမှာခီးဆောင်အိတ်တွေတွေ့တယ်ဆိုပြီးလာအကြလို့ဘသူဘဝဆိုတာသိရတာသိတည်ခြင်းပဲရှာဖွေရေးလုပ်နေကြတာအခုချိန်အထိပဲဟုတ်ကဲ့ဆရာကျမတို့လည်းမထင်မှတ်တာတွေကြုံခဲ့ရတာပါအဖြစ်ကတော့ဒီလိုပါဆရာလုံးနေနေမှာသူမတို့ကြုံတွေ့ခဲ့ရသည်များကိုစကမ်းမှုကိုပြောပြလိုက်တယ်သူမပြောသည်များကိုစကမ်းမှုနဲ့ရဲဘော်တို့ကစိတ်ဝင်တစားနားထောင်နေခဲ့ကြပါတယ်။အားလုံးပြောပြီးတဲ့အချိန်မှာစကမ်းမှုကခေါင်းတညညဖြစ်မှာပဲ။အော်။ဒါဆိုရင်အဲ့ရွာလေးမှာပဲ။ဒဏ်ရာတွေပျောက်တဲ့အထိနေကြရတယ်ပေါ့။ဟုတ်ပါတယ်ဆရာ။ကဲပါ။ခရီးပန်းလာကြမှာပဲ။နားကြအောင်။ရဲပေါ့။သူတို့အတွက်စီစဉ်ပေးထားတဲ့တိုက်ကိုခေါ်သွားလိုက်ပါ။ဟုတ်ကဲ့ပါဆရာ။နားကြအောင်။အဲ့ဒီတိုက်မှာခီးဆောင်အိတ်တွေကိုထားပေးထားပါတယ်။ဟုတ်ကဲ့။ဒါဆိုရင်ခွင့်ပြုပါအောင်ဆရာ။ကောင်းပါပြီ။အော်၊ဒါနဲ့အဲ့ရွာရဲ့နာမည်ကဘာလဲ။ရွာအမည်ကနတ်ရဲရွာပါဆရာ။နတ်ရဲရွာ။နတ်ရဲရွာ။စကမ်းမှုကလွန်းနေနေပြတဲ့ရွာအမည်ကိုတဖွားဖွားရွှတ်နေပါတော့တယ်။သူမတို့နှစ်ယောက်မှာရဲဘော်လိုက်လံပို့ဆောင်ပြီးတဲ့ခန်းနန်းရဲစခန်းအတွင်းမှာရှိတဲ့တထထိုက်ပူလေးထံကိုရောက်ရှိလို့လာခဲ့ကြတယ်။အဲ့ဒီတိုက်ပူလေးအတွင်းမှာရှိတဲ့အခန်းကတင်ပေါ်မှာသူမတို့ရဲ့အဝတ်ထုတ်တွေတွေ့ရှိရပါတော့တယ်။စခန်းကားရှိလားရှိပါတယ်ဗျဆီယမားတို့ဘယ်လိုသွားချင်လို့လဲရေမိုးချုပ်ပြီးရင်ဝယ်ဆရာလေးတွေသွားပြီးတော့ဝယ်ချင်လို့ပါဟုတ်ကဲ့ခင်ဗျာကျွန်တော်ကားအစင်နဲ့ပြင်ထားပေးပါမယ်ကောင်းပြီဒါနဲ့ရှင်းရနာမည်ကကျွန်တော်နာမည်ကရဲဘော်တောင်းစိန်ပါဟုတ်ပြီဟုတ်ပြီကိုတောင်းစိန်ကျမတို့ရေမိုးချုပ်ပြီးရင်လာခဲ့လိုက်ပါမယ်ဟုတ်ကဲ့ဒါဆိုရင်သွားပါအောင်မယ်ရဲဘော်မှာသူမတို့ကိုနှုတ်ဆက်ပြီးတဲ့နောက်တိုက်ထဲမှာထွက်သွားပါတော့တယ်။ကဲတိတိရေချိုးဖို့ပြင်လေအိတ်မနေနဲ့တော့အိတ်တွေကိုလည်းစစ်ကြည့်အောင်မယ်လေစီနီယာသားအရင်ချိုးနေလိုက်တိတိမှာတော့ခီးဆောင်အိတ်ကိုစစ်လို့နေခဲ့ပါတယ်လုံးနေနေရေချိုးကန်းဝင်နေတဲ့အချိန်မှာပဲတော်သေးတဲ့စီနီယာရေအဝေးအိတ်ထဲကဘာမှပျောက်မသွားလို့ထို့တော့တိတိကလမ်းအော်ပြီးတော့ပြောပါတယ်လုံးနေနေရေချိုးပြီးတဲ့နောက်မှာတီတီကရေချိုးခန်းကိုဝင်ခဲ့တယ်။သူမတို့နှစ်ယောက်စလုံးမိမိတို့ကိုယ်ပိုင်အဝတ်အစားတွေကိုလဲလှယ်ဝတ်ဆင်ပြီးတဲ့အခါမှာစက္ကန်းမှာကားပြင်ခနွမ်းမြို့လေးတဲကိုဝဲစရာရှိတာများကိုဝဲဖို့အတွက်ထွက်လာခဲ့ကြပါတယ်။ဖဏတ်နဲ့အတုံးအဆောင်အချို့ကိုသူမတို့ဝဲယူကြတယ်။ထိုပစ္စည်းတွေစုံနေတော့အစားအစာအချို့ကိုပါဝဲယူပြီးတော့ခနွမ်းရဲစက္ကန်းကိုပြန်လာခဲ့ကြပါတော့တယ်။စက္ကန်းအတွင်းသူမတို့ကားလေးဝင်လာတဲ့အချိန်မှာစက္ကန်းအရှိမအဖြူရောင်ကားတစ်စီးထိုးချက်လို့ထားလိုက်တယ်ထိုကားကိုတော့လုံးနေနေစိုက်ပြီးတော့ကြည့်လိုက်ပြီးမိသူဆိုတာသိလိုက်ရပါပြီ။ဒါကြောင့်မလို့ပဲပစ္စည်းတွေကိုကားအပေါ်မှာသာထားခဲ့ပြီးတော့
စကားမှုရှိရာအခန်းကိုဝင်လာခဲ့တော့တယ်။သူမရဲ့အနောက်မှာတော့ဖြင့်တီတီကလိုက်ပါလို့လာခဲ့ပါတယ်။လေးစားပါတယ်။ဟောပြောရင်းနဲ့ပြန်လာကြပြီပဲ။လေးစားပါတယ်ခင်ဗျာ။ထိုင်ကြပါ။စကားမှုမှာတော့သူ့ရှေ့မှာထိုင်နေတဲ့အမျိုးသားတစ်ယောက်နဲ့စကားပြောလို့နေခဲ့ပါတယ်။သူမတို့ဝင်လာတဲ့အခါမှာစကားမှုကအဲ့ဒီအမျိုးသားကိုဝမ်းသာအားရပြောရင်းနဲ့သူမတို့ကိုနှုတ်ဆက်ပါတော့တယ်။ကြောပေးပြီးတော့ထိုင်းနေတဲ့အမျိုးသားမှာသူမတို့ကိုလှည့်ပြီးတော့ကြည့်လိုက်တယ်။လုံးနေနေမှန်းသည့်မှာမှန်ကန်လို့သွားပါတော့တယ်။အဲ့ဒီအမျိုးသားကတော့မင်းဆန်တင်ပဲဖြစ်နေခဲ့ပါတယ်။မင်းဆန်တင်ဆိုသည်မှာသူမတို့ကားကြုံလိုက်ခွင့်ပေးခဲ့တဲ့လူပဲဖြစ်ပါတယ်။ထိုလူကိုလုံးနေနေစိတ်အတွင်းကပဲမကြည်လင်ချင်ပါဘူး။ထိုသူရဲ့မျက်လုံးထိုသူရဲ့စကားတွေကိုမနှိမ့်မြို့မိပါဘူး။အခုလဲစကန်းအရှိမရက်ထားတဲ့ကားကိုမတင်ကားလို့လာခဲ့လိုက်တဲ့အခါမှာထင်ထားတကယ်သူထိုလူရှောင်နေခဲ့ပါတယ်စကမ်းမှုကတော့သူမကိုထိုင်ခိုင်းလေတော့ထိုလူရဲ့ခုံတပေးမှာပင်ဝင်ပြီးတော့ထိုင်လိုက်ပါတော့တယ်တီတီကတော့သူမနှပေးမှာရှိနေခဲ့ပါတယ်မိတ်ဆက်ပြအောင်မယ်ဒါကတော့ကိုမင်းဆန်တယ်တဲ့ဒီခဏမျိုးရဲ့မျက်နှာဖုံးတထေးတယောက်ပေါ့ဟုတ်ကဲ့ဟောဒါတဲ့သူကဒီကိုကားကြုံခေါ်ပေးခဲ့တယ်ဆိုအဲ့ဒါဟုတ်သလားဟုတ်ပါတယ်ဆရာသူလည်းပြောပါတယ်ကိုမင်းဆန်ထင်တို့ရဲ့ဘိုးဘေးတွေကဒီခဏွားမျိုးရဲ့အထင်ကရတထေးတွေပေါ့တထေးတာပြောကြပါတယ်အမေလိုက်ပညာမှလည်းတက်ကျွမ်းတယ်ကျွန်တော်ဆိုရင်လည်းလေကိုမင်းဆန်ထင်နဲ့အပြင်းပြေအမေလိုက်ထွက်လို့ရှိတယ်ဗျဟုတ်ကဲ့ဆရာစကမ်းမှုကမင်းဆန်ထင်ရဲ့အကြောင်းကိုအားပါတရားပြောပြနေခဲ့တယ်အဲ့ဒီအချိန်မှာမင်းဆန်ထင်ကဒါနဲ့ဆရာမပြောတာနဲ့ရဲရွာဆိုတာသိချလားရှင်ဟင်လုံးနေနေမှာအံ့အားတင့်သွားပါတယ်ပီတိကလည်းသူမကဲတော့ပါပဲနဲ့ရဲရွာရဲ့အကြောင်းကိုသူမတို့စကမ်းမှုမှလွဲပြီးတော့မြည်သူကောင်မှမပြောရသေးပါအခုမင်းတန်ထင်ကမင်းနေလို့စကမ်းမှုကကြားကနေပြီးတော့ကိုမင်းဆန်ထင်ကိုကျွန်တော်ပြောပြထားပါတယ်ဒီနေ့အမေကိုသူတို့ကကျွန်တော်တို့ထက်ပို့ပြီးတော့ကြွချင်တယ်လေဒါပေမဲ့လုံးနေနေမှာအလုံးမကျသွားဖြင့်ပြောဖို့ပြင်းနေတဲ့အချိန်မှာပဲ။နာရဲရွာဆိုတာဒီနေ့မြေမှာမရှိဘူး။ဘယ်လို?မင်းဆန်ထင်ကပြောလိုက်တဲ့အခါမှာလုံးနေနေမှာအံ့ဩပြီးတော့အသံထွက်လာပါတယ်။မင်းဆန်ထင်ကဆက်လက်ပြီးတော့ဟုတ်တယ်။ဒီနေ့မြေမှာနာရဲရွာဆိုတာလုံးဝမရှိဘူး။ရှင်မသိတာထင်တယ်နော်။ရွာကမျိုးနယ်ဝေတော့သွားရလာရခတ်တာကြောင့်ရှင်မသိတာဖြစ်မှာပေါ့။တီတီကကြားဝင်ပြီးတော့ပြောလိုက်ပါတော့တယ်။မဟုတ်ဘူး။နဲ့ရဲရွာဆိုတာရှေ့ကမရှိတာ။မင်းဆန်ထင်ကဆက်ပြီးတော့ညင်းနေခဲ့ပြန်တယ်။မဖြစ်နိုင်တာ။ကျမတို့နောက်တစ်ခေါက်ထပ်ပြီးတော့သွားဖို့တော့မှစီစဉ်ထားတာလေ။ဒါဆိုခင်ဗျားတို့သွားရင်ကျွန်တော်လဲလိုက်ခင်မယ်။ဒါကတော့မဖြစ်နိုင်ဘူးရှင့်။ဂျွာကလူစင်းဝင်တာလက်မခံလို့ပါ။လုံးနေနေကညင်းဆန်လိုက်ပါတော့တယ်။ဟိုဒါဆိုရင်အဲ့ဒီရွာကမရှိလို့ပေါ့။မဟုတ်ဘူးလား။ဟာတော်ကြပါတော့ဗျာကဲဆရာမတို့လည်းဒေါသကိုလျှော့ကြပါတင်းမာလာတဲ့အခြေအနေကိုစကမ်းမှုကဝင်ပြီးတော့ထိတ်လိုက်ပါတယ်ကျွန်တော်ဒီနေမြေမှာနေတာကျွန်တော်တသက်ပဲအကူဆရာဒီနေမြေမှာဒီရွာမရှိဘူးဆိုတာသိချတယ်ဒါသူတို့ရဲ့လိမ်ကြီးတစ်ခုပဲထင်ပါရဲ့ဗျာမင်းဆန်ထင်ကခနဲ့တက်တဲ့အတန်ဖြင့်ပြောလာပါတော့တယ်လုံးနေနေရဲ့အကြည့်များသည်မင်းဆန်ထင်ရဲ့ခန္ဓာကိုယ်တစ်ခုလုံးကိုလောင်ချွားလို့သွားစေနိုင်ပါတော့တယ်တော့ပါတော့လေသူမရဲ့နှုတ်မှကောင်းပြီလေကျမတို့နောက်ထပ်3ရက်နေရင်အဲ့ဒီရွာကိုသွားကြတာပေါ့ရှင်လိုက်ခဲ့လေကောင်းပြီဗျကျွန်တော်လည်းလိုက်ခဲ့ပါမယ်မင်းဆန်ထင်ကပြုံးရည်ရင်နဲ့ပြောလိုက်ပါတယ်တခုတော့ပြောမယ်နော်ရှင်ကောင်ထဲမှာပုတ်အပ်အပ်အတွေ့အချို့ရှိနေခဲ့ရင်တော့ရေဖုံးထားပေးပါကျမမသိပါစေနဲ့မင်းဆန်ထင်ကိုစိုက်ကြည့်ရင်နဲ့ပြောလိုက်တဲ့အခါမှာမင်းဆန်ထင်ရဲ့အပြုံးကခက်ရှော့ရှော့ဖြစ်သွားခဲ့ပါတယ်။မင်းဆန်ထင်ရဲ့မျက်နှာအပြောင်းအလဲကြောင့်လုံးနေနေမှာနှာခမ်းကိုတွန်ချိုးခါဖြုံးလိုက်ပါတော့တယ်။အဲ့ဒီနောက်မှာတော့ဆရာသွားလိုက်ပါအောင်ပဲ။စကမ်းမှုကိုနှုတ်ဆက်ပြီးတဲ့နောက်မှာထိုအခန်းထဲမှာသူမတို့နှစ်ယောက်ပြန်ပြီးတော့ထွက်လာခဲ့ကြတော့တယ်။ตาရသောမနက်ခင်းမှာလုံးနေနေတဲ့တီတီတို့စကမ်းမှာကားဖြင့်ခန်းနွမ်းမြို့ရဲကိုသွားကြပါတယ်။ထိုတို့သွားခြင်းမှာနေရဲရွာမှာရှိတဲ့ရွာသူရွာသားတွေအတွက်မုံတွေနဲ့အခြားလိုအပ်ရာပစ္စည်းတွေကိုဝယ်ယူချဖို့ဖြစ်ပါတော့တယ်
ထို့သို့ဝယ်ယူတဲ့အခါမှာလည်းမိမိမှာရှိတဲ့ငွေကြေးများဖြင့်သာလုံးနေနေကဝယ်ယူခြင်းဖြစ်လေတဲ့မြန်ခပေးလိုက်တဲ့ဗရံများနှလုံးကိုပင်သူမသိမ့်ဆဲလို့ထားပါသေးတယ်။စကားမှုကိုဗရံများနဲ့ပတ်သက်တဲ့ကိစ္စများကိုသူမတို့မပြောခဲ့ပါဘူး။သူမတို့တွေ့ကြုံရသည့်တည်းကမှအနှဲငယ်ကိုသာပြောပြထားခြင်းပဲဖြစ်ပါတော့တယ်။အဲ့ဒီအနှဲငယ်ကိုသာပြောပြထားပါတော့လေ။မင်းဆန်တင်ဆိုတဲ့လူကတော့နရဲရွာစီကိုအသေးအတန်လိုက်ဖို့ပြောဆိုနေခြင်းကြောင့်သူမကထိုသူရဲ့အကြောင်းကိုစဉ်းစားမိပါတယ်။သို့ပါတော့လေအဖေကတော့ထွက်လို့မလာခဲ့ပါ။နရဲရွာကလူစိမ့်လက်မခံဘူးဆိုတဲ့မြန်ခါရဲ့စကားကြောင့်ပဲထိုးသူရွာတဲကိုဝင်ကြလိမ့်မည်မဟုတ်ပါဘူးမဝင်ရှာခဲ့လျင်နရဲရွာအတွက်အန်တရယ်ကင်းပြီးတော့သူမတို့အနေနဲ့လည်းစိတ်အနှောက်အယှက်မရှိတော့ပါစီနီယာတီတီကကားပေါ်မှာမစင်သေးပဲထိုင်နေတဲ့လုံးနေနေကိုခေါ်လိုက်ပါတယ်တော့ပါတော့လေလုံးနေနေမကြားသေးပါဘူးစီနီယာစီနီယာစခန်းရောက်ပြီလေ။အော်အင်းအင်း sorry တီတီတို့အတွေ့လုံနေလို့တီတီကထပ်မံပြီးတော့ခေါ်တဲ့အခါမှာပဲလုံးနေနေကအတွေ့တွေကိုရက်တံသွားပြီးတော့ကားတကားဖွင့်ပြီးတော့ဆင်းသွားပါတော့တယ်။ဟာဆရာမတို့ကျွန်တော်ဘာကူညီပေးရအောင်မလဲ။ရဲဘော်ကိုတောင်းစိန်ကသူမတို့စီကိုရှောက်လာခဲ့ပါတယ်။ကိုအောင်မဲ့ကိုတောင်းစိန်ရဲ့ကားတော့ခံပါရွာအတွက်ပစ္စည်းလေးမုံလေးတွေဝဲလာတာအဲ့ဒါတိုက်ကိုတည်ပြီးတော့ပို့ပေးခဲ့ပါအောင်နော်ရတယ်ရတယ်ဆရာမကျွန်တော်တည်ပေးပါမယ်ကိုတောင်းစိန်ကကားနောက်ခံတကားကိုဆွဲပင်ပြီးမုတ်တွေထည့်ထားတဲ့ကြွတ်ကြုတ်အိတ်အဖြူကြီးကိုတည်ယူလို့လာခဲ့ပါတယ်ပစ္စည်းထုတ်တွေကိုတည်ယူလာတဲ့ကိုတောင်းစိန်ရဲ့အနောက်မှာတော့လုံးနေနေတဲ့တီတီကလိုက်ပါလို့လာခဲ့ကြတယ်ထို့သောသူမတို့နေတဲ့တိုက်ခန်းလေးစီကိုရောက်တဲ့အခါမှာကိုတောင်းစိန်ကမုတ်ထုတ်ကိုခုံတန်းလေးပေါ်မှာတင်ထားပေးပါတယ်ဆရာမတို့ဘာတွေလိုအပ်သေးလဲတခုလိုရင်ပြောတော့ကျွန်တော်ကဒီမြို့သားဆိုတော့စိုင်းတွေဘာတွေညှုံးပေးလို့ရတယ်ဟောကိုတောင်းဆိုင်ကဒီမြို့သားလားဟုတ်တယ်ဆရာမရဲ့ကျွန်တော်ကတော့ခန့်နှန်းသားပဲဒါဆိုရင်မင်းဆန်တင်ဆိုတဲ့သူကိုသိမှာပေါ့နော်လုံးနေနေမှာကိုတောင်းဆိုင်ကိုသိလို့တည်းများကိုမေးပါတော့တယ်ဟာပြီးတာပေါ့ဆရာမရဲ့ကိုမင်းဆန်တင်ဆိုတာကလေဒီမြို့ကတထေးပဲလေနောက်ပြီးတော့သူကစက္ကန်းမှုနဲ့ညီအကိုလိုနေကြတာဗျဒါနဲ့ဆရာမကဘာသိချင်လို့တော့ကိုတောင်းဆိုင်ကသူသိသမျှပြောရင်လည်းလုံးနေနေကိုမေးတဲ့အခါမှာတော့ကျမသိချင်တာမင်းဆန်တင်မှာမိသားစုတွေကိုရှိတယ်မလားသူတို့ကဘလို့လူတွေထဲမှာပါလဲဗျာဆရာမပြောတာကျွန်တော်နားမလည်ဘူးကိုတောင်းစိန်မှာခေါင်းကိုကုတ်ပါတော့တယ်ပြီးတော့မှသူ့ရဲ့လက်ပင်းကိုထပ်မံကုတ်ရင်းနဲ့လုံးနေနေအမေကိုသူ့နားမလည်ဘူးဆိုပြီးပြောပြပါတော့တယ်ဒီလိုလေမင်းဆန်တင်တို့အတိုင်းအဝိုင်းကဒီမျိုးကတထီးတွေဆိုတာကျွန်မသိပါတယ်ဒါပေမဲ့သူတို့ရဲ့စိတ်ထားကကြမ်းတမ်းလားသိမ့်မွေ့လားဒါကိုကျွန်မကသိချင်တာဟောဆရာမလေးမိတာကျွန်တော်သိပါပြီမင်းဆန်တင်တို့အတိုင်းအဝိုင်းကမိုးဆိုးတွေများတယ်ဗျဒါပေမဲ့သူတို့ကတထေးတွေဆိုတော့မြို့ကလူတွေကိုသိပ်ပြီးတော့အယောမွင်ကြသလိုမြို့ကလူတွေကလည်းသူတို့ကိုအယောဝင်ဖို့မစင်စားကြဘူးလေစကမ်းမှုနဲ့သာအဲ့လူကရှင်းနေနေတာအဲ့လိုရှင်းနေနေတာကိုကျွန်တော်ဖြင့်အံ့ဩမိတယ်။လုံးနေနေမှာခေါင်းကိုဖြင်းခြင်းစွာညှိတ်လိုက်ပါတော့တယ်။ကျော်ကိုတောင်းစိန်ဒါကိုတောင်းစိန်တို့မိသားစုအတွက်မုန်းတွေဝဲလာတာပါ။တီတီကမုန်းထုတ်တွေထည့်ထားတဲ့လက်ဆွဲအိတ်လေးကိုကိုတောင်းဆိုင်ကိုပေးလိုက်ပါတော့တယ်။ဟာဗျာ။ဆရာမတို့ကရွာအတက်ဝဲထားတာမဟုတ်ဘူးလား။မယူပြစင်နဲ့။ယူသွားပါကိုတောင်းဆိုင်ရဲ့။မုတ်တွေကရွာအတက်လောက်ပါတယ်။ဒါကကိုတောင်းဆိုင်တို့ကိုပေးဖို့အတွက်စီနီယာကတတ်တတ်ဝဲလာတာပါ။ဒီလိုဆိုရင်တော့လေကျွန်တော်ယူပါမယ်။ကျေးဇူးတင်ပါတယ်ဆရာမတို့ရဲ့။ဒါဆိုကျွန်တော်ပြန်အောင်မယ်နော်။ကောင်းပါပြီကိုတောင်းဆိုင်။ကိုတောင်းဆိုင်မှာသူမတို့ကိုနှုတ်ဆက်ပြီးတော့ပြန်သွားပါတော့တယ်။သူမတို့နှစ်ယောက်ကတော့ခုံတန်းလေးမှာထိုင်ပြီးတော့နေရခဲ့ကြတယ်။ထို့သို့နေကြရင်လည်းတီတီတို့တွေစကန်းကနေလက်နဲ့ထောက်အောင်မှာမလား။ဟုတ်တယ်လေစီနီယာ။နေပြောင်းတော့ကဟိုစကန်းမှာအက်ခရရတယ်လေ။ဒီရောက်မှာပြန်ပြီးတော့ထောက်အောင်မှာမလား။อืม။ဒါဆိုလဲသွားပြီးတော့ထောက်ကြမယ်လေ။မနှက်ပြန်အတွက်လက်နဲ့ရှိမှာဖြစ်မှာ။ရှင်။ရှင်မနေနဲ့မတ်တီတီရဲ့။ဒါပါ။စကန်းမိုးစီကိုသွားကြမယ်။
ဒီလိုအပြင်းပဲသူမတို့နှစ်ဦးမှာလက်နက်ထောက်ယူဖို့အတွက်စခန်းမိုးထံကိုသွားကြပါတော့တယ်။နောက်တနေ့နနက်မှာတော့သူမတို့ရဲ့နှစ်ရဲရွာခီးကိုစတင်ရှပါတော့မယ်။ထိုခီးမှာတီတီနဲ့သူမအပြင်မင်းဆန်တင်ဆိုတဲ့လူနဲ့စခန်းမိုးဦးကျော်တင်တို့အတူလိုက်ပါတားခဲ့ကြတယ်။မင်းဆန်တင်နဲ့စခန်းမိုးဦးကျော်တင်တို့မှာရှေကားတစီဖြင့်သွားလိပြီးတော့သူမနဲ့တီတီကတော့နောက်မှစခန်းကကားဖြင့်လိုက်လာခဲ့ကြပါတယ်။မင်းဆန်တင်ကားနဲ့လမ်းကြုံလိုက်ခဲ့တဲ့ညောင်ပင်အိုကြီးရဲ့အောက်မှာသူမတို့ကားလေးကိုထိုးပြီးတော့ရှက်လိုက်တယ်။မင်းဆန်တင်တို့ရဲ့ကားကလည်းသူမတို့နဲ့မလမ်းမကမ်းမှာရှန်သားလိုထားပါတော့တယ်။ကဲဒီနေရာတော့လျှောက်ပြီ။ကျွန်တော်တို့ဘယ်ကိုဆက်ပြီးတော့သွားကြမလဲ။မင်းဆက်တယ်မှာအဝေးကိုခါထောက်ပြီးတော့ကြည်ရင်တဲ့လုံးနေနေကိုမေးပါတော့တယ်လုံးနေနေကဝေးထားတဲ့အနက်ရောင်4000ကျပ်ကျမျက်မှန်ကိုချွတ်လိုက်ပြီးကားကောင်းကန်းထဲမှာထားလိုက်ပါတယ်အဲ့ဒီနောက်မှာသူမမေးစီကိုလက်ဖြင့်ပုတ်တက်ရင်ဖြင့်ဘဲကိုသွားရမယ်လို့ရှင်းတယ်လေသွားတယ်ရင်ဆက်ပြီးတော့သွားလေခဏန်းသားကြီးရဲ့ဘလို့ဆရာမမင်းဆက်တယ်ကိုလုံးနေနေကခက်ရွက်ရွက်စကားကိုဆူလိုက်တဲ့အခါမှာမင်းဆန်ထင်ကဆက်ခနဲ့ဖြစ်သွားတဲ့ကဲတို့အနည်းမှရှိတဲ့စခန်းမိုးဥကျော်ထင်ကလည်းသူမကိုတားဆီးလိုက်ပါတော့တယ်။ဟုတ် sorry ပါဆရာ။ကျမကဒူရဲအုပ်တယောက်ပါ။လမ်းပြတယောက်မဟုတ်ပါဘူး။ပြည်သူကိုတော့လေးစားပါတယ်။ဒါပေမဲ့တထေးကိုလေးစားပါဆိုတဲ့ဂုံပုတ်ကိုတော့ကျမအလွတ်ကြက်မထားမိဘူး။လုံးနေနေမှာစကားကိုအဆက်မပြတ်ပြောပါတော့တယ်။သူမစကားတွေကိုနားထောင်နေတဲ့မင်းဆန်ထင်ကတော့ခမမဲအပြုံးကိုပြုံးနေတကယ်တို့စခန်းမှုဥကျော်ထင်ဒီကတော့မျက်နာပြက်နေပါတော့တယ်ဒီမေဆရာမကျွန်တော်ကဆရာမရဲ့အထက်လူကြီးပါအဲ့တော့ကျွန်တော်စကားကိုလိုက်နာပေးကြပါသွားပါဂျွာကိုရောက်မှဆက်ပြီးတော့အငင်းပွားကြပါဟုတ်ပြီဆရာတခုတော့တတိပေးထားမယ်နော်လုံးနေနေတို့ကမှန်နေထင်ရင်ဂုံဒီရှာဒူးတွေကိုထည့်ပြီးတော့မတွက်တက်ဘူးဆိုတာကိုသိထားပါကျွန်မဆိုလိုတာကအပုံနာနေရင်လည်းအပုတ်ဖြစ်နေမှာစိုးလို့ပါကဲလာတီတီဆက်ပြီးတော့သွားကြမယ်တီတီကိုခေါ်ပြီးတော့ရွာအတွက်မုတ်တုတ်တွေကိုတည်ယူလာကြတယ်သူမတို့ဒီလမ်းကျိုးလေးအတိုင်းလျှောက်လို့လာကြပါတယ်သူမတို့အနောက်မှာမင်းဆန်ထင်တဲ့စခန်းမှုဥကျော်ထင်တို့လိုက်ပါတို့လာကြတော့တယ်သူမတို့မှာတော်လမ်းကျိုးလေးကိုဆယ်လမ်းစာများလှမ်းပြီးချပြီးတဲ့နောက်မှာတော့ဟင်သူမတို့ရဲ့ခြေလမ်းတွေရက်တန်းလို့သွားပါတော့တယ်။သူမတို့ရှေ့မှာရှိနေသည်ကရှိုးမြောင်တစ်ခုဖြစ်ရမှာပါ။သို့ပါတော့လေသူမတို့အရှိမရှိနေသည်ကတော့ကြောက်နေရန်ကြီးတစ်ခုသာဖြစ်နေပါတယ်။အဲ့ဒီကြောက်နေရန်ကြီးနေရာမှာထိုလန်းချိုးလေးကလန်းဆုံးလို့သွားခြင်းပဲဖြစ်ပါတော့တယ်။လုံးနေနေတဲ့တီတီမှနေရာများမှားနေသလားအတွေ့ဖြင့်ဘေးဘက်ညာကိုကြည့်နေကြတဲ့အချိန်မှာပဲ။ဘာဖြစ်လို့လဲ။မင်းဆန်ထင်ကမေးလိုက်ခြင်းဖြစ်ပါတယ်။ဒေရှားကမှန်နေ။ဒါပေမဲ့ရှိနေတဲ့အခြေကမတူဘူးဖြစ်နေတယ်။ဘလို့ဆရာမ။ဟုတ်တယ်ဆရာ။ဒေရှားကတူတယ်။ဒီနေရာမှာရှုံမြောင်တစ်ခုရှိရမှာ။အခုကြောက်နေရကြီးဖြစ်နေတယ်။တီတီကဖြေလိုက်ပါတယ်။လုံးနေနေကလမ်းချိုးလေးကိုကြည့်လိုက်။ကြောက်နေရကြီးကိုကြည့်လိုက်ဖြင့်စဉ်းစားလို့နေပါတော့တယ်။အဲ့ဒီအချိန်မှာပဲ။ဟင်။ဟာ။ကိုမင်းဆန်တယ်။ဘာလုပ်တာလဲ။မင်းဆန်ထင်ကသူ့ခါကြမှာရှိနေတဲ့တနတ်ကိုထုတ်ပြီးတော့ယူလိုက်ပြီးအနီးမှာရှိတဲ့စခန်းမှုဥကျော်တင်ရဲ့နှစ်ဖူးကိုချိန်ထားတဲ့အခါမှာအလုံးမှာအထိတ်တလန့်ဖြစ်ကုန်ကြပါတယ်နေတို့တွေနေရာအမှားကိုခေါ်လာတာမလားပြောစမ်းအဲ့ဒီရွာရှိတဲ့နေရာအမှားကိုမပြောရင်ဒီလူအသေးပဲနော်မင်းဆန်ထင်ရဲ့ပုံကကြမ်းတမ်းပါတယ်စခန်းမှုဥကျော်တင်ရဲ့နှစ်ဖူးကိုတနတ်နဲ့ဖိပြီးတော့ကတ်ထားရင်ချင်းချောက်တဲ့အခါမှာလုံးနေနေမှာသူမရဲ့ကောင်းကိုတစ်ချက်လှုပ်လိုက်ပါတော့တယ်ပြောစမ်းပါဦးရှင်ကဒီနေရဲရွာကိုဘာကြောင့်မလို့အသေးအလဲရှာဖွေးနေတာလဲမင်းဆန်ထင်ကိုမေးတဲ့အခါမှာမင်းဆန်ထင်ကတနတ်ဖြင့်ချိန်ရွယ်နေရင်နဲ့ဟိုကောင်တွေထွက်ခဲ့ကြသန်းဒီကောင်မတွေကိုကြိုးတုတ်ကြသန်းပြန်ပြီးတော့ခုခံပို့တော့မတွေးကြနဲ့တော့မဟုတ်ရင်တော့ဒီလူအသေးပဲနောက်ပြီးတော့မင်းတို့ကိုတတ်လိုက်လို့ငါဘာမှဖြစ်မသွားဘူးဘာလို့လဲသိတာဒါကငါရဲ့နေမြေလေမင်းဆန်ထင်ပြောလိုက်တဲ့အချိန်မှာအနီးမှာရှိတဲ့ခြုံရဲအကြမဗလာတောင်းတောင်းဖြင့်လူဆယ်ယောက်ထွက်လို့လာကြတော့တယ်ထိုလူများသည်လုံးနေနေတဲ့တီရီကိုသူတို့အသင့်ယူလာတဲ့ကျိုးတွေဖြင့်လက်ခြေတွေကိုတုံ့နှောင်ပြီးတော့ကြောက်နေရကြီးအနားမှာထိုင်စီပါတယ်
ဦးကျော်ထင်ကိုလည်းထုံနီးတူစွာပဲတုံထောင်လို့ထားပါတော့တယ်ကဲငါပြောပြမယ်ငါဘာလို့ဒီဘာကိုရှားနေတယ်လဲဆိုတော့ပုံပြင်တပုတ်ကြောင့်ပဲငါငငယ်တုန်းကငါအဖို့ကပုံပြင်ပြောပြဘူးတယ်ဒီတော်ကြီးရဲ့တနေရာမှာလူတွေမမြင်နိုင်တဲ့ရွာကြီးတွေရွာရှိတယ်ဆိုတဲ့အကြောင်းအဲ့ဒီရွာကလူတွေစီမှာဘယ်လိုတန်ဖိုးကြီးရတနာတွေရှိတယ်ဆိုတဲ့အကြောင်းတွေပေါ့ဟမ်ဒါဆိုရင်ရှင့်အဖို့ကနရဲရွာကိုရောက်ဘူးတယ်ပေါ့ဟုတ်လားမင်းဆန့်ထင်ကိုတီတီကမေးလိုက်ချင်းပဲဖြစ်ပါတော့တယ်သိမှန်တာပေါ့သူ့ရဲ့အဖို့ဆိုသူအဲ့ဒီရွာကိုရောက်ဖို့မှာပါဒီမဲ့ကိုမင်းဆန့်ထင်ရှင်တို့ချမ်းသာတာအဲ့ရွာရဲ့ရတနာကိုရှောင်းပြီးမှချမ်းသာလာတာမဟုတ်ဘူးလားဟင်ဟာမင်းဘယ်လိုလုပ်ပြီးတော့သိတာလဲလုံးနေနီရဲ့စကားကြောင့်ပဲမင်းဆန့်ထင်မှာအန်ဩလို့သွားပါတော့တယ်လုံးနေနီကလည်းသိကုန်မှသိတာပေါ့ရှင်တို့ကမုတ်ဆိုးမျိုးရိုးမုတ်ဆိုးမျိုးဖြစ်ပြီးတော့ချမ်းသာတာကတကြောင်ရှင်ရဲ့နရဲရွာအပေါ်မှာစိတ်ဝင်စားမှုကြီးတာကတကြောင်ဒီအကြောင်းတွေကိုဆက်ဆက်လိုက်ရင်ရှင်ရဲ့အဖိုးကကဲဆယ်သူရဲ့ကျေးဇူးကိုမသိပဲနဲ့ကျေးဇူးကမ်းသွားတယ်သူဆိုတာသိပြီးတော့သေချာသွားတာပေါ့ဘာကွာမင်းဘာစကားပြောတာလဲဒီမှာရှင့်အဖိုးကကိုယ့်အသက်ကိုကယ်တဲ့သူရဲ့အသက်ကိုလည်းတတ်တယ်အဲ့ဒါတင်ဘယ်ကမလဲသူတို့ရဲ့အဖိုးတန်ရှရနာဘိုးကခိုးသွားတည်တယ်လေအခုလည်းခိုးချင်လို့စက္ကန်းမှုဥကြော်တင်နားကိုကပ်ပြီးတော့တည်ထဲဆုံဆန်းတာမှတ်လားမသေးခင်ကပုတ်တဲ့လောက်လို့အကောင်သူများအသားစားမှအေးချမ်းတဲ့လောက်လို့အကောင်ဘာကွာကဲကွာစီနီယာဆရာမလုံးနေနေမှာဒေါသဖြင့်စိတ်ထဲမှာပြောလို့တမျှအဆိုင်အခဲကြီးကိုအကြီးဖြိုလိုက်တဲ့အခါမှာအဆိုင်ကိုတန်းပြီးတော့ထိချသွားတဲ့မင်းဆန်ထင်ရဲ့အားပါတဲ့လက်ဝါးမှာတော့လုံးနေနေရဲ့ပါးပြင်အထက်ကိုကြားချောက်လို့သွားပါတော့တယ်။တီတီနဲ့စကံမှုဥကျော်ထင်တို့ကစိုးရိမ်တကြီးအော်ကြပါတော့လေလုံးနေနေတယောက်ကတော့နှကမ်းမှာကြလာတဲ့သွေးတွေကိုရှာဖြင့်ဆွဲပြီးတော့ဆုပ်လိုက်ပါတယ်။ထွေလို့ပြန်ပြီးတော့ထွေးထုတ်လိုက်ကမင်းဆန်ထင်ကိုစိုက်ပြီးတော့ကြည့်နေပါတော့တယ်ဟဲကောင်တွေအနီးနားမှာလိုက်ပြီးတော့ရှာကြည့်ကြစမ်းဒီကောင်မတွေပြောတယ်ရှို့မြောင်ဆိုတာကိုတွေ့အောင်ရှာကြမင်းဆန်ထင်မှာသူ့ရဲ့တပည့်များကိုအမိန်ပေးလိုက်ပါတော့တယ်ဂျိုးတွေဖြင့်တုံ့နှောင်ခံထားရတဲ့လုံးနေနေတီတီနဲ့စကမ်းမိုးဥထင်ကျော်တို့ရဲ့အနီးမှာတော့တပည့်နှစ်ယောက်သာကြံရှိလို့နေပါတော့တယ်မင်းဆန်ထင်မှာတနတ်ကိုခါးချားကိုထိုးကညှက်လိုက်ပြီးတော့ဗရေပိကိုခါးထောက်ပြီးတော့ကြည့်နေတဲ့အချိန်မှာပဲကိုမင်းခမည်းပါတွေရှောက်ပြီးတော့လုံနေတာလေစကားမှုဥထင်ကျော်ကပြောလိုက်ပါတယ်အဲ့ဒီအခါမှာမင်းဆက်ထဲမှာဥထင်ကျော်ဘက်ကိုစိုက်ပြီးတော့ကြည့်ပါတော့တယ်ပြီးတဲ့အခါမှာတလန်းချင်းရှောက်လာပြီးတော့စကားမှုဥထင်ကျော်ရဲ့အနာကိုရောက်ရှိလို့လာခဲ့တော့တယ်ရောက်လာတဲ့အချိန်မှာတော့ခါးကိုညှို့လိုက်ပြီးတော့စကားမှုဥထင်ကျော်နဲ့ညနေချင်းဆိုင်ပြီးတော့ကြည့်ပါတော့တယ်ဒီကိစ္စကကျုံငငယ်လေးတဲ့ကစိတ်ဝင်စားကြရတဲ့ကိစ္စပဲဒီကိစ္စကိုအကောင်အထည်ဖော်ဖို့ပြောရရင်အဲ့ဒီရွာကိုရှာဖို့ကြောက်ရှောက်မဲ့လမ်းမှာလာပြီးတော့နှောက်ရက်တဲ့ဟာတွေကိုကျုပ်ကရှင်းပြဖို့ဝင်မလဲဘူးနော်အဲ့အထည်မှာခမားလဲပါတယ်ဦးကျော်တဲ့ဒီအချိန်မှာခမားပတ်ဆက်ကိုပိတ်နေတာပိုကောင်းမယ်နော်ဟမ်ကိုမဲခမားဗျာစကမ်းမှုဦးကျော်ထင်မှာတော့စိတ်ပြက်လက်ပြက်ညင်းညူပါတော့တယ်ဆရာဆရာပြောတဲ့ရှုံမြောင်ဆိုတာကျွန်တော်တို့တွေနေရာအနှံ့ရှာပေးပြီဆရာဒါပေမဲ့ကျွန်တော်တို့ရှုံမြောင်နဲ့တူတဲ့အရာအခုမှကိုမတွေ့ခဲ့ဘူးဆရာကွာတပည့်ဖြစ်သူရဲ့စကားကြောင့်ပဲမင်းဆန်ထင်တယောက်မှာဒေါသတကြီးခြေထောက်ကိုလွှဲပြီးတော့မြေကြီးကိုအားပပကန့်ချောင်းရင်နဲ့အော်ခစ်လိုက်ပါတော့တယ်ပြီးတဲ့အခါမှာခါးချမတနတ်ကိုဆွဲထုတ်ပြီးတော့တီတီထံကိုဒေါသတကြီးဖြင့်ပဲပြောစားဘယ်ပါလဲအဲ့ဒီရွာပြောပြောရင်ဒီကောင်မသိမဲသာမှတ်ပြီးတော့အာတီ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 ရဲ့စပင်ကိုမင်းဆက်ထဲမှာသူ့ရဲ့လက်ဖြင့်စောင့်ပြီးတော့ဆွဲထားပြီးကျန်တဲ့လက်တစ်ပတ်မှာကင်ထားတဲ့တနတ်ကိုတီတီရဲ့နှပူတက်မှာပြေးထားပါတော့တယ်ဒီမှာရှင်တီတီကိုမထိနဲ့တော့ကိုမင်းခမရမလုပ်ပါနဲ့ဗျာလှုပ်ပေးလိုက်ပါလုံးနေနေနဲ့စကမ်းမိုးဦးထင်ကျော်တို့ကတားဆီးကြပါတယ်သို့ပါတော့လေပဲကွာအမလေးအဲ့ဒီတနတ်တံမှာမင်းဆန့်ထင်ရဲ့တနတ်မှာထွက်ပေါ်လာခြင်းဖြစ်ပါတယ်သို့ပါတော့လေမိုးပေါ့ကိုထောင်ပြီးတော့ပြစ်ဖောက်လိုက်ခြင်းပဲဖြစ်ပါတော့တယ်နောက်တစ်ချက်က
ီကောင်းကိုပွင့်သွားမယ်ဆိုတာသိထားပြောဘယ်မလဲအဲ့ဒီပါကျမတို့မသိပါဘူးရှင်တကယ်ပါကျမတို့မျက်စိလဲနေတာဖြစ်နိုင်တယ်ကွာကဲကွာဟာတီတီမင်းစံထင်ရဲ့အမေကိုတီတီကဖြေလိုက်ပါတယ်သို့ပါတော့လေမင်းစံထင်ရဲ့တနတ်ထင်မှာတော့တီတီရဲ့နဖူးဘက်ကိုထုတ်ချလိုက်တဲ့အခါမှာတီတီခင်ဗျာမှာနှာကျင်မှုကြောင့်လဲချလို့သွားပါတော့တယ်လဲချသွားတဲ့တီတီကိုလုံးနနီဘေးမှာအောခုံရင်နဲ့သူမကိုတုံ့နှောင်ထားတဲ့ဂျိုးတွေကိုရုံးကန်လို့နေခဲ့ပါတော့တယ်ရုံးစားဒီကောင်မကိုသိစေချင်တာလားဟမ်ရှင်ရှင်တော်တော်အောက်တန်းကြပါလားလုံးနနီမှာဒေါသတကြီးဖြင့်မင်းစံထဲကိုနေသီးသောစကားတွေကိုနှုတ်မှပြောပါတော့တယ်အေးငါကအောက်တန်းကြတယ်ဒါပေမဲ့ငါအိမ်မကငါဘဝကိုပြောင်းလဲပြစ်နိုင်တယ်နင်းသိလားအဲ့ဒါအဲ့အိမ်မကငါ့အဖိုးပြောပြတာ။အေးဒါပေမဲ့နင်ပြောသလိုအဲ့ရွာကငါ့အဖိုးကရှာတွေးခဲ့တာမဟုတ်ဘူး။အဲ့ဒါနင်သိလား။ဘယ်လို?ရှင့်အဖိုးမဟုတ်ဘူး။ဒါဆိုအဲ့ဒီရွာကဘသူကရှာတွေးခဲ့တာလဲ။အေးအဲ့ဒီရွာကရှာတွေးခဲ့တာကငါတို့ရဲ့ဘီကရှာတွေးခဲ့တာပဲ။သူ့ရဲ့ရှာတွေးမှုကသားစဉ်မြေဆက်ပြောလာခဲ့တဲ့ပုံမြင်တစ်ခုပဲ။အဲ့ဒါကြောင့်ပဲငါအမြဲကြားလာတဲ့ပုံမြင်လား။တကယ်ရှိတာလားမသိတဲ့အဲ့ဒီရွာကငါရှာနေခဲ့တာပဲ။ဟဲ့ရှင့်ရဲ့ပြီဘိုးဘေးပြီပင်ဒါဆိုအေးဟုတ်တယ်အဲ့ဒီအဖြစ်ကလွန်ခဲ့တဲ့နှစ်ပေါင်း200လောက်ကပဲအဲ့ဒါကိုငါရှားနေတာအဲ့ဒီရွာကိုငါဖြတ်စည်းကျင်တာငါဖြတ်စည်းကျင်တာအဲ့ဒါနင်းသိလားမင်းစားထဲမှာအန်ကိုချိတ်ပြီးတော့ပြောချပါတယ်လွန်နေနေမှာခေါင်းတစ်ခုလုံးထူပူလို့နေပါပြီမင်းစားထင်ပြောတဲ့အကြောင်းအရာတွေကိုနားထောင်ရင်တဲ့အတွေ့တွေကနရဲရွာကိုရောက်လို့လာခဲ့ပါတော့တယ်နေစမ်းပါဦး။နေကနဲ့ရဲရွာကိုဘာတွေနာချိနေတာလဲ။အဲ့ဒီရွာကကျိန်စာရွာပဲ။ငါတို့မျိုးဆက်တိုင်းကိုကျိန်စာတွေနဲ့ပဲတတ်ပြင်နေတာ။ဟာ?ဘာတွေလဲ?ဘာတွေပြောနေတာလဲ။မယုံကြည်နိုင်တဲ့စိတ်တွေကလုံးနေနေထံကိုဝင်လျှောက်လို့နေပါတော့တယ်။ဘေးမှာရှိတဲ့မင်းစံထင်းရဲ့တပည့်တွေစခန်းမှုဥကြော်ထင်းတို့ကတော့နားထောင်လို့နေကြတော့တယ်။တီတိကတော့မေးမျောလို့နေရှာပါတယ်။အဲ့ဒီရွာကငါရဲ့ပြီကိုချိန်စာတစ်ခုပေးလိုက်တယ်။အဲ့ဒီချိန်စာကတော့ငါတို့မျိုးဆက်ကယောက်ျားသားတိုင်းတစ်ခုမဟုတ်တစ်ခုဘေးတွေ့ရတာပဲ။ဘေးတွေ့ပြီးတော့သေရတာပဲ။အဲ့ဒီလိုသေရတာကအသက်55နှစ်ပြည့်တိုင်းပဲ။ငါရဲ့ပြီဆိုရင်အဲ့ရွာကနေထွက်လာပြီးတော့နောက်တနေ့မှဆုံးခဲ့ရတာ။ငါရဲ့အဖေ၊ငါရဲ့အဖိုး၊ငါရဲ့အဖေသူတို့အားလုံးကြုံတွေ့ခဲ့ကြရတာ။ငါအဲ့ဒီရွာကိုရှာနေတာ။ငါလက်စားချေဖို့ပဲ။ငါလက်စားချေခြင်းလို့အဲ့ဒါမင်းသိလားလက်စားချေဖို့ဟာတရားလိုက်တာတရားလိုက်တာတိတ်ကုန်မှာတရားတာပဲလုံးနေနေမှာမင်းဆန်ထင်ရဲ့စကားဆုံးတော့အားရပါကြရှီမောင်းရင်နဲ့ပြောလိုက်ပါတော့တယ်ဘာကိုတရားတာလဲနင်အခုပြောတော့အဲ့ဒီရွာဘာမှလဲနေမားနေမင်းဆန်ထင်နေတို့ကြုံရတာကလေနင်းရဲ့ပြီးရအဲ့ရွာရဲ့ယတနာကိုယူယုံမကပဲကိုယ့်ရဲ့ကျေးဇူးရှင်ကိုပါတတ်ခဲ့လို့နေတော့အခုတို့လေကြုံတွေ့နေရတာအဲ့ဒါနင်းသိရလားမဆိုင်လိုက်တာဟာဒီမှာငါရဲ့ပြီးတတ်တာတယောက်တည်းပါအဲ့ဒီရွာကကျိန်သာကလေလူလေးယောက်ကိုအချိန်တူနှစ်တူတူမှာကိုတတ်ပစ်ခဲ့တာအဲ့ဒါကြနင်ဘာပြောမလဲဒါဆိုရင်အခုကနင်းအလက်ပေါ့ဟုတ်လားအေးငါအလက်ဒါကြောင့်မလို့ငါအဲ့ဒီရွာကိုရှားနေတာနင်းသိထားမှာကအဲ့ရွာကိုလမ်းပြမပေးရင်နေတော့၃ယောက်ဒီနေရာမှာပဲသေရမယ်ဆိုတာပဲရှားတယ်လေသွားလိုက်စမ်းပါဂျေဇူးရှင်ကိုဂျေဇူးကန်းနဲ့အထဲမှာတော့ငါမပဘူးခဲ့နင်ငါတို့ကိုတိုက်ရင်လဲလေနင်လဲအဲ့ဒီချိန်စာနဲ့ပေးရမှာပဲဟွန်းဘာကြောက်စရာရှိလို့လဲဟာဖဲ့ကွာဆရာမကိုမင်းမလုပ်ပါနဲ့ဗျာကျွန်တော်တောင်းပန်ပါတယ်ဗျမင်းစံထင်ရဲ့လက်ပွားဒီလုံးနေနေရဲ့ပါပြင်အထက်ကိုကြောက်အောင်လာတော့လဲလုံးနေနေမှာမအော်မိပါထို့တော့အခြေအနေမှာပဲအမဟဲ့မြန်းခနားအတွင်းကိုဝင်လာတဲ့အတန်တစ်ခုကြောင့်ပဲလုံးနေနေမှာဘေးပီကိုကြည့်နေပြီတယ်သို့ပါတော့လဲမြန်းခကိုမတွေ့ရပါသို့ပါတော့လဲသူမကြောက်နေရန်ဘက်ကိုလှည့်ပြီးတော့အကြည့်မှာတော့ဟဲ့ဘယ်လိုဖြစ်သူမနောက်မှာရှိနေတဲ့ကြောက်နေရန်မှာရွှေမြောင်ကြီးဖြစ်လို့နေပါတော့တယ်ထိုးမြမကသေးပါအဲ့ဒီရွှေမြောင်အတွင်းမှာသူမကိုခေါ်နေတဲ့မြန်းခကိုသူမတွေ့လိုက်ရပါတယ်အဲ့ဒီခါမှာသူမကမြန်းခါကို
ไซပြီးတော့จิနေမိခဲ့ပါတယ်ဘာတွေ့လို့လဲအဲ့ဒီနေရာအနောက်မှာဘာတွေ့တာလဲပြောစမ်းငါကိုပြောစမ်းဆိုမင်းစားထဲမှာလုံးနေနေရဲ့အပြုတ်အမှုကြောင့်လုံးနေနေရဲ့ပခုံးကိုလက်ပြန်ကတ်ချမ်းချမ်းဆုပ်ပြီးတော့ကင်မာတော့တယ်အဲ့ဒီအခါမှာလုံးနေနေကနားလေလိုက်ပါပြီထိုးရှိုးမြောင်ကိုရောမြန်းခါဖို့ပါသူမတယောက်ပဲမြင်းနေရချင်းဆိုတာပဲဖြစ်ပါတယ်အမသူတို့ကိုကြောက်နေရန်ကိုတူးခိုင်းလိုက်ဟင်လုံးနေနေခေါင်းကိုခါမိတယ်သူ့ပါတော့လဲမြန်းခါကသူမကိုပြုံးပြီးတော့ကြိလိုက်ပါတယ်တူးခိုင်းလိုက်ပါမမြန်းခါပြောသလိုပဲလှောက်ခိုင်းလိုက်ပါမကြုံကြည်သလိုစိုးရိမ်စိတ်များကြောင့်မြန်းခါကိုကြိနေမိတော့လဲမြန်းခါကသူမပြောသလိုပဲလှောက်ခိုင်းလို့နေခဲ့ပါတယ်စိတ်ချပါအမရဲ့မြန်းခါကိုရှုံပါမြန်းခါရဲ့နောက်ဆုံးစကားကြောင့်လုံးနေနေမှာခေါင်းကိုနှိပ်လိုက်မိတယ်။သူမကိုလှုပ်ခါပြီးမေးနေတဲ့မင်းဆန်ထင်ကိုတစ်ချက်ကြည့်လိုက်ပြီးတော့ကြောက်နေရံကိုတူးလိုက်ပါ။အဲ့ဒါဆိုရင်နှရဲရွာကိုရောက်လိုက်မယ်။ဘလို့ဟုတ်တယ်။နှရဲရွာကိုသွားဖို့အတွက်ဒီကြောက်နေရံကိုတူးရလိုက်မယ်မင်းဆန်ထင်။လုံးနေနေပြောတာကိုမင်းဆန်ထင်မှာတွေ့ဝေလို့သွားပါတယ်။ကြောက်နေရံကိုကြည့်ရင်လည်းအထွေးတွေကများနေတော့တယ်။ခဏကြာတဲ့အခါမှာတော့ဟဲ့ကောင်တွေနေချမ်းကိုတူးကြဆန်ကွာတူးကြဆန်ဆရာကျွန်တော်တို့ကဘာနဲ့တူးအောင်မလဲကျွန်တော်တို့မှတူးစရာမှမပါတာဟာဒါဆိုလဲတူးစရာသွားပြီးတော့ရှာကြလေကွာနေရောကိုတောင်းကောင်သွားပြီးတော့ယူကျင်တဲ့လူတွေဒီမှာနေခဲ့ကြဟုတ်ကဲ့ပါဆရာမင်းဆန်ထင်ရဲ့တပည့်အုံယောက်ပါခန္ဓာအမျိုးကိုပြန်သွားပြီးတော့ကြောက်နေရံကိုတူးဖို့အတွက်ပစ္စည်းတွေကိုသွားပြီးတော့ယူကြပါတယ်မင်းဆန်ထင်နဲ့သူ့ရဲ့တပည့်တွေကတော့နေချမ်းနဲ့ခတ်ဝေဝေးမှာထိုင်လို့နေကြတယ်လုံးနေနေကတော့မြန်းခါကိုကြည့်နေတဲ့အခါမှာမြန်းခါမှာရှိုးမြောင်အတွင်းမှာသူမအနီကိုရှောက်လို့လာခဲ့ပါတယ်။သူမအနာကိုရောက်တော့ငုတ်ထုတ်ကလေးထိုင်လိုက်ရင်နဲ့အမတို့ညီမတို့ရွာကြောင်ပင်ပန်းနေကြပြီထင်တယ်။လုံးနေနေမှာခေါင်းကိုခါပြပါတယ်။လုံးနေနေရဲ့မြန်ဝန်းမှာမျက်ရည်ဇက်တွေကကြာဆင်းလို့နေရှာတယ်။သူမသိလိုက်တဲ့အမှန်တရားတစ်ခုသူမတိတ်ကုန်မှသိကျင်နေတဲ့အမှန်တရားတစ်ခုကြောင့်သူမဝမ်းနေလို့နေမိပါတော့တယ်။အဲ့ဒီအရာဒီသူမတို့နဲ့မြန်းခါတို့မှာဘဝမတူကြတဲ့သူတွေဖြစ်နေကြခြင်းကြောင့်ပဲဖြစ်ပါတော့တယ်။ဝမ်းမနေပါနဲ့အမရဲ့။မြန်းခါအမဝမ်းနေတော့ဘယ်စိတ်ကောင်းပါ့မလဲ။မြန်းခါမှာသူမပခုံးကိုမှီရင်းနဲ့ထိုက်ပါတယ်။လုံးနေနေမှာမြန်းခါမှီထားတဲ့အခါမှာမေ့မျောနေတဲ့တီတိကိုကြည့်ရင်းဖြင့်မျက်နှာကိုငုံပြီးတော့ရှိုင်ကိုလို့နေမိပါတယ်။သူမတို့ဒီဘဝချားကြတော့လေတန်ရောစင်ကမချာနာကြပါဘူးလုံးနေနေမှာငိုးနေမိပါတယ်စခန်းဘူးဦးကျော်ထင်ကသူမတို့ကိုစိတ်မကောင်းတဲ့မျက်နှာထားဖြင့်လှမ်းပြီးတော့ကြည့်နေရှာတယ်ဖိုတို့အချိန်ဒီအတော့ကုန်မှကြာသွားခဲ့တဲ့အခါမှာငိုးရှိုက်နေတဲ့လုံးနေနေငိုးနေရင်လည်းအိပ်ပျော်လို့သွားခဲ့တယ်လုံးနေနေအိပ်ပျော်သွားတဲ့အချိန်မှာခန္ဓာကိုပြန်လာတဲ့မင်းဆန်ထင်ရဲ့ကပဲ့တွေပြန်ပြီးတော့ရောက်လာကြပါတယ်ဆရာဒီမှာပစ္စည်းတွေအစုံပါလာပြီထိုအတန်ကိုကြားတော့မှလုံးနေနေမှာအိပ်ပျော်သွားရမှာနိုးလာခဲ့တော့တယ်။သူမဘေးကိုကြည့်တော့တီတိမှာတော့မေမျောလို့နေစေပါ။သို့ပါတော့လေကျန်တဲ့ဘက်မှာရှိတဲ့မြန်းခါကတော့မရှိတော့ပါဘူး။သူမကြည့်မိတဲ့အခါမှာမြန်းခါမရှိတော့တကယ်တော့အရင်ရှုံမြောင်ကြီးတည်လေပျောက်ဆုံးလို့သွားပြန်ပါတယ်။အေးပစ္စည်းတွေဆိုရင်စကြကွာ။အဲ့နေရန်ကိုရောက်ဖောက်ကြ။မင်းဆန်ထင်မှာသူ့ရဲ့တပည့်တွေကိုခိုင်းစေခဲ့လေတဲ့ထိုတို့ကြောက်နေရန်ကိုတူးပေါက်ဖို့အတွက်သူမတို့၃ယောက်ကိုနေရာရွှေ့ပေးချပါတယ်။သူမနဲ့ဦးကျော်တင်ကိုခြေထောက်မှာတုံအောင်ထားတဲ့ကျိုးတွေကိုဖြီးပေးချပြီးတော့နေရာရွှေ့စေတော့လေမင်းမျောနေတဲ့တီတိကိုတော့မားလို့ပင်ရွှေ့လိုက်ချပါတော့တယ်။ကြောက်နေရန်ကိုစတင်ပြီးတော့ဖြိုးဖျက်ချတယ်။လုံးနေနေမှာသူတို့လောက်ကင်သမျှကိုကြည့်ရင်းနဲ့ထိုသူတို့ရဲ့အလစ်မှာတော့စခန်းမှုဦးကျော်တင်နဲ့ကြောပေးကထိုင်လိုက်ပါတော့တယ်။တူးကြစမှာကွာ။မင်းတို့ဗလာကြီးတွေနဲ့ဆိုခဏနဲ့ပြုတ်မှာကွာတူးကြဆန်အားလေးစိုက်ပြီးတော့တူးမင်းစားထဲမှာအားမလို့အာမရပြောဆုံနေတယ်အဲ့ဒီအချိန်မှာတော့စခန်းမှုဥကျော်ထင်းနဲ့လုံးနေနေတို့နှစ်ယောက်မှာလက်ပြန်တုတ်ခံထားတဲ့ကြိုးတွေကိုတယောက်ချင်းစီကြောပင်းရင်နဲ့ဖြီးပေးနေကြသည်ကိုမင်းစံထင်းတို့တတိမထမီချက်ပါဦးဆရာငကြံကအထူကြီးထင်တယ်နော်မင်းစံထင်းရဲ့တပည့်တယောက်မှပြောလိုက်ချင်းပဲဖြစ်ပါတယ်အရာဆိုမိုင်းနဲ့ဖြိုးချလိုက်တော့ငါအချိန်ကိုစောင့်မနေခြင်းဘူးကွာ
တပည့်ဖြစ်သူတွေကိုပြောတဲ့အခါမှာမင်းဆန်ထင်ရဲ့တပည့်များသည်မိုင်းတွေကိုယူဆောင်လို့လာခဲ့ကြတယ်။မင်းဆန်ထင်တို့မှာလက်နက်တွေရှိနေခြင်းကတော့ခန့်နွမ်းကနေဆက်ဒေတာတစ်ခုပဲမလို့မှောင်ခိုလက်နက်များပေါများစွာရရှိကြပါတယ်။ဒါကြောင့်မလို့မင်းဆန်ထင်တို့မှာအဲ့ဒီအရာများရှိနေသည်ကမထူးဆန်းလှပါဘူး။ပေါက်ကွဲတံအကျယ်ကြီးထွက်ပေါ်လာခြင်းတဲ့အတူမြေကြီးတွေတုံခါလို့နေခဲ့ပြီးတော့ပေါ်ဝန်းကျင်တစ်ခုလုံးမှာခုံမုံတွေကတတော်တော်ထသွားပါတော့တယ်။ဖုန်တွေကြောင့်ပဲလုံးနေနေတို့ပင်ခေါင်းတွေငုံရှိုးနေချာပြီးတော့သူမတို့ရဲ့ကိုမအဝဲအစားတွေပင်ဖုန်တွေကအလူးလူးဖြစ်လို့နေခဲ့ပါပြီ။အချိန်အတော်ကြာသည့်အထိဖုန်တွေကငြိမ်သက်သွားတဲ့အချိန်ကိုဆောင်းစားလို့နေချာရပါတယ်။ထိုမှသာပတ်ဝန်းကျင်ကိုတေချာရှင်းလင်းစွာငင်းချရပြီမယ်။ခဏကြာတဲ့အခါမှာတော့ပတ်ဝန်းကျင်ကတဆတဆကြည်ရင်လို့လာခဲ့ပါတယ်။ဖုန်တွေလင့်မြန်သွားလိမ့်မှာအားလုံးမြင်ချရသည်မှာမိုင်းခွဲမှုကြောင့်အခေါင်းပေါက်ကြီးတစ်ခုဖြစ်နေတဲ့ကျောင်းနယံကြီးပဲဖြစ်ပါတော့တယ်။နယံကြီးမှာအပေါက်ကြီးတစ်ပေါက်ဖြစ်နေတဲ့အခါမှာတော့မင်းဆန်ထင်ပါအဲ့နေရာကိုသွားပြီးတော့ကြည့်လိုက်တယ်။သူမြင်လိုက်ရသည့်ကြောင့်မင်းဆန်ထင်ပါမျက်လုံးအပြူသာဟနေတဲ့ဗစက်ကိုပင်အံ့ဩမှုကြောင့်ပြန်ပြီးတော့မစိနိုင်ရှာတော့ပါဘူး။ဟာ!ရှို့မြောင်ကြီးပဲ။လမ်းလည်းရှိတာပဲကွာ။ဟာ!တွေ့ပြီဟဲ့။တွေ့ချပြီပေါ့ကွာ။မင်းဆန်ထင်ပါဝမ်းသာအားရအော်ဟစ်လိုက်ပါတယ်။ပြီးတဲ့နောက်မှာခြေနဲ့အပြုံးတွေဖြင့်တပည့်တွေဘက်ကိုလှည့်လိုက်ပါတယ်ဖဲကောင်တွေရနှက်တွေအကုန်လုံးကိုယူခဲ့ကြငါတို့အဲ့ရွာကိုဆက်ပြီးတော့သွားကြမယ်ကိုလူနဲ့လဲနေတဲ့တယောက်ကိုထားခဲ့လိုက်ကွာကြံတယောက်ကိုတော့ခေါ်လာခဲ့ကြမင်းဆန်ထင်မှာလုံးနေနေကိုခေါ်စီတယ်လုံးနေနေနဲ့စခန်းမှုဥထင်ကျော်တို့ကျိုးတွေပင်မပြေကြသေးပါဘူးလုံးနေနေမှာဖြေလက်စာကျိုးကိုမင်းဆန်ထင်တို့မသိစေဖို့ဟန်မပြတ်လိုက်ပါလို့လာခဲ့ပါတော့တယ်လာစမ်းပါလုံးနေနေကိုလှမ်းဆွဲပြီးတော့ခေါ်ပါတယ်။မင်းဆန်ထင်ကအရှိမလုံးနေနေကိုတော့သူ့တပည့်ကခေါ်လာခဲ့တယ်။ဖောက်ခွဲခံလိုက်ရတဲ့ကြောက်နေရန်ကြီးကရှိုးမြောင်ကြီးကိုပေါ်ပေါက်လို့လာစေခဲ့ပါတယ်။မြန်ခါမှလည်းမတွေ့မိတော့တာကြောင့်လုံးနေနေနဲ့ရဲရွာလေးအတွက်စိုးချိန်ထိတ်လန့်သွားမိတယ်။ထို့သူတွေသာနဲ့ရဲရွာစီကိုရောက်သွားကြလျင်ရွာကတော့ပျက်စီးပါတော့မယ်။ထို့သူအတွေ့တွေကြောင့်သူမရဲ့ခြေလန်းတွေပင်ထုံချီလို့နေခဲ့ပါတယ်။မြန်ခါဘယ်မှာလဲမြန်ခါရဲ့သူမနှုတ်မှရှေ့ထုတ်လိုက်တယ်ရှိုးမြောင်အတွင်းကိုမင်းဆန်ထင်ရှေ့မှာလျှောက်လန်းလို့လာခဲ့ပါတော့တယ်တပည့်ဖြစ်သူနှစ်ယောက်ကတော့အတွင်းပိုင်းကိုလျှောက်လာတော့တတိပြင်းသွားမိစေဖို့လက်နေထမီများကိုခွင့်ချပါတော့တယ်ရှိုးမြောင်ရဲ့အတွင်းပိုင်းကိုတပြေးပြေးနဲ့တိုးပြီးတော့ဝင်လာကြတယ်သို့ပါတော့လဲတစ်ဖက်မှာရှိတဲ့ရှိုးမြောင်အပေါက်ကိုမတွေ့မိကြသေးပါဘူးအမရှေ့ကိုဆက်ပြီးတော့မလိုက်လာခဲ့ပါနဲ့ဟင်သူမအာယုံအတွင်းမှာလာလေသလားအနီးမှပင်တိုးကပ်ပြီးတော့ပြောလိုက်လေသလားမသိတဲ့မြန်ခါရဲ့အတန်ကိုသူမနားနဲ့ဆက်ဆက်ကြားလိုက်ရပါတယ်။သို့ပါတော့လေသူမဆက်ပြီးတော့မလိုက်လျင်မင်းဆန်ထင်တို့ကရှိမ့်မိသွားနိုင်တယ်။ဒါကြောင့်မလို့မြန်ခါမိတို့စီစဉ်ထားသည်မသိချာတဲ့ရှေ့ကိုသူမဆက်ပြီးတော့လိုက်လာခဲ့ပါတယ်။မြန်ခါအမကိုထည့်ပြီးတော့မတွက်နဲ့ရွာကိုသာကောက်ွယ်ပါ။သူမစိတ်အတွင်းမှာပြောလိုက်ပါတော့တယ်။ဟာဟာဘာရီလေဟာဟာဝေးဝေးရေဟာအမလေးရုတ်တရက်ဆိုသလိုရှိုးမြောင်ရဲ့အတွင်းနေရများအထက်မှာမွေတွေပြုတ်ကျလာတဲ့အခါမှာမင်းဆန်ထင်တို့အုပ်စုမှာအလတ်တကြဖြစ်ကုန်ကြတယ်ကြာလာတဲ့မွေတွေကလည်းတချို့ချို့တချဲချဲဖြင့်ဗပြင်းကြီးတွေခွက်ပြီးတော့မင်းဆန်ထင်ရဲ့တပည့်တွေကိုရံမူချပါတော့တယ်ထို့လူများသည်အထိတ်တလန့်ဖြစ်ပြီးတော့တနတ်ထွေဖြင့်မွေတွေကိုပြက်ခန့်ပြရတဲ့အခါမှာမွေတွေကိုမထိမှန်ပဲအချင်းချင်းသာပြက်ခန့်မိကြပါတယ်လုံးနေကတော့တနတ်တွေပြက်ခန့်နေတာကြောင့်ကြီးမထိစေဖို့မြေအပေါ်မှာဝမ်းရှားမှောက်လို့လှဲချလိုက်တယ်။မင်းဆန်ထင်တယောက်မှတော့ရုတ်တရက်ကြောက်လာတဲ့စပယ်ကြီးမွေကြီးရဲ့ရစ်ပတ်ခြင်းကိုခံရပါတော့တယ်။ဖုံမွေကြီးရဲ့ရစ်ပတ်မှုကိုသူ့တနတ်ဖြင့်ပြက်ခတ်ပြီးတော့ရုံးကန်ပါတော့လေ။မွေကြီးမှမင်းဆန်ထင်ရဲ့အယိုးတွေကိုသူ့ရဲ့ကိုယ်ဖြင့်ရစ်ပတ်ပြီးတော့ကျိုးချေလို့သွားစေခဲ့တယ်။မွေကြီးရဲ့ညှက်တမှုကြောင့်မင်းဆန်ထင်တယောက်မှအသက်မဲ့လို့သွားပါပြီ။သူ့ရဲ့တပည့်တွေသည်လည်းမွေတွေရဲ့ရံပြူမှုအချင်းချင်းပြက်တတ်မှုတွေကြောင့်သူ့ကိုမကူညီနိုင်ပဲသေပွဲဝင်လို့သွားကြရပါတယ်။ပြီးတဲ့နောက်မှာမွေကြီးကအသက်မဲ့နေတဲ့မင်းဆန်ထင်ကိုခေါင်းမှာဆက်တင်ပြီးမျိုးချလို့နှိမ့်လိုက်တယ်။တရွေ့ရွေ့မျိုးချလို့အပြီးမှာတော့သူ့ရဲ့လာရလမ်းစီကိုတလိမ့်လိမ့်ဖြင့်ပြန်သွားပါတော့တယ်။အစောပိုင်းကရုံရင်းဆန်ကဆူညံနေတဲ့ရှိုးမြောင်ကြီးအတွင်မှာတော့ဖိတ်ဆိတ်မှုတွေကကြီးစိုးလို့လာခဲ့တယ်။ဝမ်းရမှောက်ပြီးတော့လဲနေတဲ့လုံးနေနေတယောက်ကမထနိုင်သေးပါမထနိုင်သေးကတော့
သူမအနီမှာမွေတွေတရွေ့ရွေ့သွားနေခြင်းကြောင့်ပဲဖြစ်ပါတော့တယ်။ထိုမွေများသည့်သူမရဲ့ခြေထောက်အပေါ်မှာကျော်ဖြတ်ပြီးသွားလာလို့နေကြတယ်။မွေတွေကိုကြောက်တော့လေသူမမှာမလှူရှားမိပါဘူး။လှူရှားမိပါကသူမသည်လည်းရှေ့မှလူတွေနေသူမွေတို့ရဲ့ပေါက်တက်ခြင်းကိုခံရပါမယ်။ဒီလိုဖြစ်ပေအချိန်မီမျှကြအောင်သူမငြိမ်သက်နေမိသည်မသိတော့ပါဘူး။အမထပါဦး။ဟမ်သူမကိုခေါ်တဲ့အတန်နဲ့အတူလှုပ်ပြီးတော့နှိုးလိုက်တာကြောင့်သူမနိုးလို့လာခဲ့တယ်။သူမနိုးလာတဲ့အခါမှာသူပထမဆုံးမြင်ရသည်ကမြန်းခါကိုပဲဖြစ်ပါတယ်။မြန်းခါကသူမကိုနှိမ့်လို့ပေါ်ရအပြုံးဖြင့်ကြည့်နေခဲ့ပါတော့တယ်။မြန်းခါဟုတ်ပါတယ်နော်။သူမမယုံကြည်နိုင်စွာမေးလိုက်ခြင်းပါ။မြန်းခါကိုမေးနေမိတဲ့အချိန်မှာပဲသူမရှောင်နေသည်ကနေရဲချွာရဲ့ချောင်းဆက်လေးမှဖြစ်နေတာကြောင့်ပိုပြီးတော့အံ့ဩမိပါတော့တယ်။မြန်းခါပါအမရဲ့ကိုခိုးလူတွေကတော့နောက်ပြီးတော့ဒီကိုဘလို့ဖြစ်ပြီးတော့ပြန်ပြီးတော့ရောက်လာတာလေဓာတွေကိုမြန်းခါစီတင်လိုက်တာပါအမတို့ကဈားတဲ့ကိုညှက်သွားခဲ့ရတယ်ဘလို့မြန်းခါပြောပြမယ်မြန်းခါတို့ရွာအတွက်ကာကွယ်ဖို့မြန်းခါမှာတာဝန်ရှိတယ်လေနောက်ပြီးတော့အခုဆိုရင်ရွာရဲ့ကိစ္စတစ်ခုကိုအောင်မြင်လိုက်ပြီအမရဲ့အဲ့ဒါကတော့ဘွားမတီးရဲ့ရန်သူတွေကိုတတ်လိုက်ရတာပဲလေအမနားမလဲတာတွေအပြေပဲမြန်းခါရဲ့သူမပြောတဲ့စကားကိုမြန်းခါမှာပြုံးပြန်ပါတယ်သူမသည်မြန်းခါရဲ့မျက်ဝန်းထဲမှာအဖြေတွေကိုရှာဖွေလို့နေမိနေတော့တယ်မြန်းခါပြောပြမယ်ဒီတော့အုပ်ရဲ့အနောက်မှာဖုန်ကြီးချောင်းလေးတစ်ချောင်းရှိပါတယ်အမပြန်ရောက်ရင်အဲ့ဒီကိုသွားပါအမသိချင်တဲ့အဖြေတွေအဲ့စီမှာသိရပါလိမ့်မယ်မြန်းခါရဲ့အမလေအမရှိမိတယ်ဆိုတာမြန်းခါသိပါတယ်မြန်းခါတို့ရွာကလေးကတတိတတန်ရက်တည်နေရတဲ့ရွာကလေးပါမတမာသူတွေရဲ့လက်ထဲကိုမပါစေဖို့ရွာရဲ့ရတနာတွေကိုကောက်ွယ်ဖို့ကမြန်းခါတို့ရဲ့တာဝန်ပါအမရဲ့အဲဒါဆိုအမတို့ကိုပေးထားတဲ့ရတနာတွေကရောမြန်းခါအဲ့ဒါတွေကဘာအထွက်လဲအဲ့ဒါတွေကိုထုခွဲရောင်းချပြီးတော့အမတို့သွားတဲ့ဖုန်ကြီးချောင်းလေးမှာပဲလှူဒန်းပေးပါအဲ့ဒါကတော့မြန်းခါတို့အတွက်အမတို့ကူညီပေးနိုင်တဲ့အရာပါဆေးချပါမြန်ခါအမတို့စီစဉ်ပေးပါမယ်အမလေမြန်ခါတို့ရွာလေးကိုတန်ရောစင်တွဲနေမိပြီဆူတောင်းတွေသာပြည့်မယ်ဆိုရင်လေမြန်ခါတို့နဲ့ဘုံဘဝတွေတူညီပြရစီလို့အမကဆူတောင်းမိမှာပါကွယ်ဩအမရဲ့လုံးနေနေမှာသူမရဲ့လက်များသည်မြန်ခါကိုပွေဖတ်ထားတဲ့ကဲ့သို့မြန်ခါကလည်းသူမကိုပြန်လဲပြီးတော့ပွေဖတ်လို့ထားပါတယ်ထို့သို့ပွေဖတ်လို့ထားရင်းနဲ့ပဲအမရဲ့ဘုံဘဝတွေသာခြားပေမဲ့မြန်းခါတို့ရဲ့ချစ်ချင်းမြတ်တာတွေကတော့ခြားမသွားပါဘူးအမားတို့ရဲ့ဘုံမှာရှင်တန်နေသည်၍မြန်းခါတို့ဘုံမှာရှင်တန်နေသည်၍ချစ်ချင်းမြတ်တာတွေကဆက်လက်ပြီးတော့ရှင်တန်နေအောင်မှာပါဒါကိုတော့မြန်းခါသေချာပေါက်ပြောနိုင်ပါတယ်မြန်းခါစကားကြောင့်ပဲသူမမှာငိုကြွေးမိပြန်ပါတယ်မြန်းခါရဲ့အမားတို့လည်းလေအသက်တွေရှင်တန်နေသည်၍ဒီရွာလေးကိုအောင်းမေ့နေမိပါပါကွယ်ဒီတော့ပြောရင်းနဲ့သူမရဲ့ပါပြင်အထက်မှာကြာဆင်းနေတဲ့မျက်ရည်ပေါက်တွေထို့သောမျက်ဝန်းအတွင်မှာကြာဆင်းနေတဲ့မျက်ရည်တွေကြောင့်သူမရဲ့မျက်လုံးတွေပဲမဖွင့်နိုင်တော့ပါဘူးစီနီယာစီနီယာတတိထပါအောင်စီနီယာတီတီကိုမထားခဲ့ပါနဲ့ကြောက်နေရန်ကိုအမီပြုတ်ပြီးတော့လဲရောက်နေတဲ့လုံးနေနေကိုတီတီမှာစိုးရင်တကြီးအော်ပြီးတော့ခေါင်းနေခဲ့ပါတယ်သူမတတိပြန်ပြီးတော့လဲလာတဲ့အချိန်မှာစခန်းမှုဥကြော့ထင်မှလွဲပြီးသူမအနီမှာမြည်သူမမရှိတော့ပါဦးကျော်ထင်ကိုမေးတဲ့အခါမှာရှုံမြောင်အတွင်းကိုဝင်သွားကြတယ်လို့ပြောတဲ့အခါမှာတော့တုံအောင်ထားတဲ့ကျိုးတွေကိုအသေးအတန်ဖြီးခဲ့ပြီးရှုံမြောင်အတွင်းကိုလိုက်လာခဲ့ကြပါတယ်ထို့သို့လိုက်ရရင်လည်းလူသေးအလောင်းတွေကိုတွေ့ကြလို့လုံးလင်းနေအတွက်စိုးရိမ်စိတ်ကတီတိရှင်ကိုပူလောင်စေခဲ့တယ်ဒီလိုဖြစ်ပေရှားဖွေရင်နဲ့နောက်ဆုံးမှာတော့ရှုံမြောင်ရဲ့နှစ်ပေးမှာလဲကြနေတဲ့လုံးလင်းနေကိုတွေ့သွားကြပါတယ်လဲကြနေတဲ့လုံးလင်းနေကိုနှစ်ယောက်သာတွဲကူပြီးတော့ခေါ်လာခဲ့ကြပြီးလူသေးတွေအချားမှာဖြတ်ကျော်ပြီးတော့ရှိုးမြောင်အပြင်ကိုထွက်ခဲ့ကြပါတော့တယ်ဟင်တိတိစီနီယာလုံးနေနေမှာတတိပြန်လဲခြင်းငိုးနေတဲ့တိတိကြောင့်ပဲဘာဖြစ်တာလဲတိတိမြန်းခရောရင်တိတိမှာသူ့ရဲ့မျက်ရည်တွေနှက်တွေကိုလက်ဖြင့်ပုတ်တက်ပြီးတော့ဖယ်ရှားပါတယ်မြန်းခဘာမှလဲစီနီယာရဲ့မြန်းခရောရှိနေတာလားတိတိဖြင့်လေအခုထိမတွေ့မိသေးဘူးမဟုတ်ဘူးလေ
မြန်းခါခါ哦တီရီကိုသူမညှင်းဆန်ပိုးပြင်လိုက်တဲ့အချိန်မှာရုတ်တရက်အာယုံအတွင်းကိုဝင်လာတဲ့အသည့်တစ်ခုကြောင့်ပဲသူမစကားတွေကိုအော်တလုံးဖြင့်သာရက်တန့်သွားစေခဲ့ပါတယ်လုံးနှစ်နေပေါင်းနဲ့လာတဲ့ကားကလေးတီနေရာတစ်ခုမှာထိုးပြီးတော့ရက်လို့သွားခဲ့တယ်သူမတို့အခုရောက်ရှိနေသည်ကတော့ရွှေသိမ့်တော်လို့ကပီးထိုးထားတဲ့ကျောင်းတော်တစ်ခုပါအဲ့ဒီကျောင်းတော်ဒီခနာမျိုးနဲ့အနှဲငယ်အလန်းဝေးပါတယ်ထိုးကျောင်းတော်ကသူမတို့ရောက်ပိုးခဲ့တဲ့မြန်းခါတို့ရဲ့တော့အနောက်မှာပဲတည်ရှိပေးတယ်။သူမတို့ကျောင်းတော်စီကိုရောက်လာတဲ့အချိန်မှာစီးလာခဲ့ကြတဲ့ဖဏတ်တွေကိုပဲကားနားမှာချုပ်လို့ထားခဲ့ကြတယ်။သူမတို့ဆိုဒီမှာတော့လုံးနေနေတည်တည်နဲ့စခန်းမိုးဦးထင်ကျော်တို့ပဲဖြစ်ကြပါတယ်။ကျောင်းအတွင်းကိုဝင်လာတဲ့သူမတို့ကိုတပြက်စီးလဲနေတဲ့ဦးစင်းကြီးနဲ့ရေခတ်နေတဲ့ကိုရင်လေးတွေကကြည့်နေခဲ့ကြတယ်။ဦးစင်းကြီးရဲ့အနေကိုရောက်တဲ့အခါမှာတော့တကယ်မလေးတို့ဘာအကြောင်းကိစ္စများရှိလို့လဲ။တင်ပါဦးစင်းဖေဟာတပည့်တော်တို့ကြောင်းတိုင်ဆရာတော်ကိုဖူးတွေ့ခြင်းလို့ပါဖေဟာဆရာတော်ဖေဟာကြောင်းပေါ်မှာရှိတယ်ကွယ်တက္ကမလေးရဲ့လာပါဦးစင်းလိုက်ပြီးတော့ပို့ပေးပါမယ်ဦးစင်းကြီးကရှေးမှာဦးဆောင်ပြီးကြောင်းဆောင်ဘက်ကိုခေါ်သွားလိုက်တယ်သူမတို့ကတော့ဦးစင်းကြီးရဲ့နောက်ပါမှာလိုက်ပါလာခဲ့ကြတယ်ကြောင်းပေါ်ကိုရောက်တဲ့အခါမှာသက်ပဲလာတဲ့ဖေဟာစင်းတူတော်ကြီးနဲ့စာကြီးစပွဲမှာထိုင်းနေတဲ့ဆရာတော်ဖေဟာကိုတွေ့ကြရရှပါတယ်ဆရာတော်ဖေဟာဒီဦးစင်းကြီးနဲ့အတူပါလာတဲ့သူမတို့ကိုတစ်ချက်ကြည့်ပြီးတော့စာကြီးစပွဲအနီးမှာနေရာရွှေ့ပြီးတော့ထိုင်ပါတော့တယ်။ဖုံဖုံဖေဟာဧည့်သည်တွေကိုခေါ်လာပါတယ်ဖေဟာ။အင်းထိုင်ကြပါကွယ်။ဦးစင်းကြီးဧည့်သည်တွေတီးခင်းရအောင်ကိုရင်တွေကိုမုတ်ပဲတည်သာသွားပြီးတော့ယူခိုင်းလိုက်ပါအောင်ကွယ်။တင်ပါဖေဟာ။ဦးစင်းကြီးကဆရာတော်ဖေဟာကိုလက်အုပ်ချီကရှောက်တင်ရင်နဲ့ကျောင်းဆောင်အပေါ်မှာဆင်းသွားလိမ့်တယ်။လုံးနေနီတို့၃ယောက်သာမှာတော့ဆရာတော်ဖျားကိုဦးချပြီးကတော့ကြပါတယ်ထို့သို့ကတော့ပြီးတဲ့အခါမှာတက္ကမလေးတို့ဘာအကြောင်းများရှိလို့တော့ကွတင်ပါဖျားတပည့်တော်တို့သိကျင်တာလေးတွေရှိလို့ပါဖျားဆရာတော်ဖျားရဲ့အမေကိုလုံးနေနေကဖြေးလိုက်ပါတယ်ထို့သို့ဖြေးလို့အပြီးမှာပဲဘာအကြောင်းတွေများသိကျင်တာလဲကွတက္ကမလေးရဲ့တင်ပါဖျားသိကျင်တဲ့အရာကတော့တပည့်တော်တို့ကိုယ်တိုင်ကြုံတွေ့ခဲ့ရတဲ့နတ်ရဲရွာဆိုတဲ့ရွာလေးအကြောင်းပါဗျာဘလို့ကွယ်နတ်ရဲရွာဟုတ်လားတက္ကမလေးတင်ပါဗျာဖုံဖုံဖြစ်တော့ဒီရွာရဲ့အမိကိုတခါမှမကြောက်ဘူးပါဘူးတက္ကမလေးရဲ့နတ်ရဲရွာကဖုံဖုံတို့ချောင်းရဲ့အရှိတ်တော်အုပ်ထဲမှာတည်ရှိပါတယ်ဗျာတပည့်တော်ကြုံတွေ့ခဲ့ရတဲ့အကြောင်းတွေကိုပြောပြရင်ဖြင့်ဆရာတော်ဖျားသိလောက်မယ်ထင်ပါတယ်ဗျာပြောပြပါတက္ကမလေးဖုံဖုံစဉ်းစားကြည့်ပါမယ်ကွယ်ဆရာတော်ဖျားကိုလုံးနေနေကသူမတို့စတင်ပြီးတော့ကြုံတွေ့ခဲ့ရတဲ့လမ်းခီးတွေအကြောင်းထုံမကြားတဲ့ကောင်ကြောင့်ရေစီးကျန်းတဲ့ချောင်းအတွင်မျောပါသွားခဲ့ရပြီးတော့နတ်ရဲကျွာသို့ရောက်လာခဲ့တဲ့ပုံတွေသူမတတိပြန်ပြီးတော့ရလာတဲ့အချိန်မှာစပြီးနတ်ရဲကျွာမှာတွေ့ကြုံခဲ့ရသည့်တွေအားလုံးကိုဆရာတော်ဖျားကိုရှောက်တင်ပါတယ်ဆရာတော်ဖျားကလည်းသူမရဲ့အဖြစ်အပျက်များကိုတေးချာစွာနားထောင်လို့နေခဲ့တယ်အားလုံးကိုတေးချာရှောက်တင်ပြီးတဲ့အချိန်မှာတီတီငှဲ့ပေးထားတဲ့ရင်ရွေးချမ်းကိုလုံးနေနေအမောပြေယူပြီးတော့တောက်လိုက်ပါတော့တယ်။သူမစကားရက်သွားတဲ့အချိန်မှာတော့ငကမာလေးပြောတယ်နတ်ရဲရွာဆိုတာအဒီအရှိတော်အုံမှာနေထိုင်ကြတယ်။မမြင်အပ်တဲ့ပုံကိုယ်တွေရဲ့နေရက်ပဲကွ။ဒီရွာရဲ့အမိကိုတော့ဆရာတော်မသိဘူးတက္ကမာလေးရဲ့။သို့တော်လဲဒီတော်စီကတခါတည်းရင်ဘုံတန်တွေလူတန်တွေကိုဆရာတော်မချာခဏကြားတယ်။ဟောခိုးကကုန်းမြင့်လေးမှာပေါက်နေတဲ့ဗန္ဒာပင်လေးကိုတွေ့ကြတယ်မလား။တင်ပါဖြေပါတယ်ဖေ။ဆရာတော်ညွှန်ပြတဲ့ကျောင်းနဲ့မလန်မကန်းကကုန်းမြင့်လေးကိုသူမတို့လှမ်းပြီးတော့ကြည့်လိုက်ကြတယ်။အဲ့ဒီကုန်းမြင့်လေးရဲ့အရှိမှာတော့ဒေါအုပ်တစ်ခုရှိပါတယ်။အဲ့ဒီကုန်းမြင့်လေးမှာဆရာတော်ဖေ။တရားမှတ်လေးရှိတယ်ကွ။တရားမှတ်ယူရင်လည်းမကြာခဏဆိုသလိုဒေါအုပ်ဘက်မှာလူသံတွေကြားရလေးရှိတယ်။အစကတော့ဒေါထဲဝင်ပြီးတော့မြစ်ချိုးထင်းကုတ်တဲ့လူတွေလို့ဆရာတော်ကထင်ခဲ့တာပေါ့။ဒါပေမဲ့နောက်ပိုင်းကြာလာတော့ဒီအတန်တွေဟာတောထဲကမမြင်ရတဲ့ပုံကိုယ်တွေစီခါဆိုတာဆရာတော်သဘောပေါက်လာခဲ့တယ်။အဲဒါကြောင့်မလို့ပဲဆရာတော်ကမမြင်အပ်တဲ့ပုံကိုယ်တွေအတွက်ရည်စိုးပြီးတော့အမျှအတန်ပေးဝေလာခဲ့တာအခုချိန်အထိပါပဲတက္ကမလေးရဲ့။တင်ပါဗျာ။တပည့်တော်တို့သိကျင်တာသိရပြီးရင်တပည့်တော်တို့ကလည်းနတ်ရဲချွာကဆရာတော်ကြောင့်အတွက်လောက်ခိုင်းတာလေးရှိပါတယ်ဗျာ။ဘာများလဲကွ။ဆရာတော်ကမေးတဲ့အခါမှာလုံးနေနေမှာစခန်းမိုးဦးထင်ကျော်ကို
တစ်ချက်လှမ်းပြီးတော့ကြည့်လိုက်တယ်။အဲ့ဒီအခါမှာစကံမှုဦးထင်ကျော်ကသူ့ယူဆောင်လာတဲ့အိတ်ထုပ်ကြီးကိုဆရာတော်ဘုရားအရှိကိုယူသေးစွာချလိုက်ပါတော့တယ်။ဓာရီကဘာများလဲတခမလေးရဲ့အလိုပတ်စံတွေပါလားဆရာတော်ဘုရားအရှိမှချလိုက်တဲ့အိတ်ထုပ်ကိုဖြီးပြီးတော့ကြည့်တဲ့အခါမှာမရေတွက်နိုင်တဲ့ဝေဆက်ကူတွေကြောင့်အံ့ဩလို့သွားကြပါတယ်။အဲ့ဒီငွေများသည်လုံးနေတို့ကိုနှရဲကြွားမှမြန်ခပေးလိုက်တဲ့ဗရံများနှလုံးကိုရှောင်းချရမှာရရှိလာခြင်းပဲဖြစ်ပါတယ်။ဖုံငွေများကိုလည်းနှရဲကြွားသူရွာသားတွေအတွက်ရည်စူးပြီးတော့လှူဒန်းဖို့အတွက်ဆရာတော်ဘုရားကိုဝေးအပ်ခြင်းဖြစ်လေတယ်။ဒါတွေကနှရဲကြွားရဲ့ရွာသူရွာသားတွေအလှပါဖျားဆရာတော်ဘုရားအလိုရှိရာတောင်းပါဖျားလုံးနေဒီကရှောက်တင်တဲ့အခါမှာဆရာတော်ဘုရားမှာလက်ကိုကပြပါတယ်ဆရာတော်လက်ထဲတော်မယူပြစီနဲ့တက္ကမလေးရဲ့တက္ကမလေးတို့အလိုရှိရင်လေကျောင်းအတွက်ထမင်းစားဆောင်နဲ့လုံးမဲကြကြကိုကိုတိုင်ဥဆောင်လှူဒန်းပေးဖို့ပဲဆရာတော်ကတိုက်တွန်းချင်ပါတယ်ကွယ်ဆရာတော်ကငွေဆက်ကူများကိုလက်ခံပေးဖို့ညှင်းဆန်ပါတယ်အဲ့ဒီအခါမှာတော့ကျင်ပါဗျာဆရာတော်ဆန္ဒအတိုင်းဖြစ်စီရပါမယ်ဖေဟာဖို့တို့လုံးနေနေကရှောက်တင်လိုက်ပါတော့တယ်လာပေါင်းများစွာကြားလာတဲ့အခါမှာရွှေသိန်းတော်ကျောင်းဝန်အပြင်မှာတော့အသေးဆက်ဆက်ထမင်းစားဆောင်ကြီးနဲ့ခြေတွင်ရေကန်တွေအဲ့ဒီအပြင်ကျောင်းတစ်ခုလုံးတည်လဲတောက်ပြောင်လို့နေခဲ့ပါတယ်အသေးဆက်ဆက်ကျောင်းဆောင်ကြီးရဲ့အလှူရှင်ကပီးမှာရေးထိုးထားတဲ့ဆက်လုံးကြီးတွေကတော့နယ်ရဲရွာမှာရှိတဲ့ရွာသူရွာသားတွေကောင်းမှုလို့ပဲဖြစ်ပါတော့တယ်ဆရာတော်ဖျားသည်ကုန်းမြင့်လေးပေါ်ကိုတရွေ့ရွေ့ရှောက်လာခဲ့တယ်အဲ့ဒီကုန်းမြင့်လေးမှာတရားအားထုတ်လို့ပြီးတဲ့အချိန်မှာတော့မမြင်အပ်မြင်အပ်တဲ့ပုံကိုယ်တွေအားလုံးကျမ်းပါပါစေချမ်းသာကြပါစေအားလုံးပဲကြကြသမျှအမျှအမျှအမျှယူတော်မူကြပါကုန်တော်သာဓုသာဓုသာဓုထိုကဲ့သို့အစဉ်အမြဲအမျှပေးဝေလို့နေခဲ့ပါတော့တယ်စီနီယာတီတီအလုပ်စပွဲမှာခိုင်ထွဲတွေကြည့်နေတဲ့လုံးနေနီကိုခေါ်လိုက်ပါတယ်လုံးနေနီတီတီကိုပြောဆိုတဲ့အနေဖြင့်မျက်လုံးပင့်ပြီးတော့တစ်ချက်ကြည့်လိုက်ပြီးတဲ့နောက်မှာစီလာစာဖိုင်များကိုပြန်ပြီးတော့ကြည့်နေခဲ့ပါတော့တယ်ဒီလိုလေတီတီတို့လုပ်ပေးတဲ့ကောင်းမှုကုသိုလ်တွေမြန်ခါတို့ရရလာဆိုတာသိချင်လို့တီတီစကားကြောင့်လုံးနေနေမှာဖိုင်တွေကိုမကြည့်တော့ပါအဲ့ဒီဖိုင်တွေကိုလက်မှာချလိုက်ပြီးထိုင်းနေတဲ့ခုံမှာထပြီးတော့မလမ်းမကမ်းမှာရှိတဲ့ဘရင်ပေါက်စီကိုရှောက်လို့လာခဲ့ပါတယ်သူမကဲ့သို့ပဲတီတီမှလည်းအနောက်မှလိုက်လာခဲ့တယ်ဘရင်ပေါက်မှတစ်ဆင့်မြင်းနေကြတဲ့အလှပန်းအိုးတွေနဲ့အပြင်လမ်းမထမရှိတဲ့လှုပ်ရှားမှုတွေကိုငေးပြီးတော့ကြည့်လိုက်ပါတော့တယ်ဒိုးတော်တေးချောက်ကူမှာရှုံနေတိတိရဲ့ဒိုးတွေလှုပ်ပြီးတဲ့အမျှအတန်းတွေကုသိုလ်တွေကိုလေဉာဏ်ခါတို့အလုံးရှားကြမယ်ဆိုတာကိုပေါ့အင်းတော့အခုဆိုရင်တိတိတို့နယ်ရဲရွာစီကိုဘလို့မှထပ်ပြီးတော့မသွားနိုင်တော့ဘူးပေါ့ဒါပေါ့တိတိရဲ့တသက်မှာတစ်ခါသာရောက်ခဲ့ဘူးကပြင်မယ်တို့လေဉာဏ်ခါကိုရောဘွားမတိကိုရောအစစအကြကြဘေးကနေကုညီပေးခဲ့တဲ့မားဆိုတဲ့အမျိုးသမီးကြီးကိုရောတတိယမိတယ်ကွယ်ဟုတ်ပါစီနီယာရဲ့ထို့တို့ဆိုပြီးတော့သူမတို့နှစ်ယောက်ဒီလမ်းမထက်ကိုသာငေးမောလို့နေချပါတော့တယ်ဟုတ်ကဲ့ပါခင်ဗျာစာရေးသူရှင်ဘင်းကံပလူရှင်းသားထားတဲ့နတ်ရဲရွာဆိုတဲ့ပရလောကဇာလံလေးကတော့ဒီနေရာမှာတင်ပေးဆုံးလို့သွားပါပြီခင်ဗျာဇာလံလေးကိုဆုံးအောင်နားထောင်ပြည့်အတွက်အားလုံးကိုကျေးဇူးတင်ပါတယ်စီစဉ်တင်ဆက်သူကတော့ကျွန်တော်ထပ်အောင်ပဲဖြစ်ပါတယ်ခင်ဗျာ